အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာကော့စတိုရီ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော် channel ကနေအခုတင်ဆက်ပေးခြင်းတဲ့ဇာလန်းလေးကတော့စာရေးဆရာအကဆော်ရေးသားထားတဲ့ဖျက်ပြန်ဥအောင်ရှိန်နှင့်ဝစိန်တောင်မွေးဆိုတဲ့ဇာလန်းလေးပဲဖြစ်ပါတယ်ခင်ဗျာဒီဇာလန်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါစေခင်ဗျာကျွန်တော်ရဲဘော်တွေပုံအောင်နေကြတဲ့ချွေးညောင်ပင်ကျောင်းနယ်ကိုလည်းဂျပန်တွေကဝိုင်းလိုက်ပြီဗျမီးတုပ်တွေဓာမီးလင်းရောက်နေရလဲထိန်လင်းနေတာပဲဆရာတော်တွေကလည်းရုပ်တည်းတည်းဖြစ်ကုန်တာပေါ့အဲဒါကတော့တာတင်းရဲ့လက်ချက်လို့ပဲထင်တာပဲပြောင်းရှင်းဒါခမရဲ့လက်ချက်မလားခမကျုပ်တို့နောက်ကိုလိုက်လာမယ်ဆိုကြတဲ့ဟာကျုပ်တတိထားမိခဲ့တာအခုတော့လေခမကြောင့်ကျုပ်တို့အလုံးအဖမ်းခံထိတော်မယ်ဟာမြောက်ကောင်မင်းထင်နေတာတွေတခုမှမဟုတ်ဘူးကွမင်းစွတ်စဲတာတွေကလည်းတခုမှမဟန်ဘူးငါကဖြူစင်နေငါဖြူစင်ချောင်းကိုလည်းတက်သိပြနေအတော်စမ်းပါဗျာခမရပါဇက်ကနေအပူတွေပြောမနေနဲ့တော့ခမရကိုကျုပ်တို့မကျင့်နေဘူးဗျာရဲဘော်တွေအကုန်လုံးကလည်းဒေါသထွက်လာတာပေါ့ဗလာကြီးကလည်းထားလာပြီးတော့ကျုပ်ကလည်းဗလာကြီးကိုအတင်းဝင်လုံးလိုက်ရဲဘော်လေး၅ယောက်လောက်ဖမ်းချုပ်တော့မှဗလာကြီးကလည်းမလုပ်တော့ဘူးလေဟာတက်စာပေါက်တွေကိုတက်ပြက်ကွာရဲဘော်တွေကလည်းအော်ဟစ်ပြီးတော့ရဲဘော်တယောက်ကလည်းတထောင်လောက်ရှိတဲ့ဓားကိုယူလာတယ်ဗျပြီးတော့လည်းပြောင်းရှင်းရဲ့ရှေ့မှာမတ်တက်ရက်လိုက်ခမရကြောင်ဗျဓားတွေအားလုံးဖြည့်ရတာခမရကြောင်ကျုပ်တို့အကုန်လုံးဖမ်းခံရတဲ့ဆိုရင်တော့မှတစ္ဆာပေါက်ဖြစ်တဲ့ခမရကိုအရင်ဆုံးသိစေရရဲဘော်နှစ်ယောက်ကလည်းပြောင်ရှင်းကောင်းကိုတေချာချုပ်ကင်ပြီးတော့ခေါင်းမော့လိုက်တယ်ဗျပြောင်ရှင်းရတော့မဟုတ်ဘူးလို့အကြီးကျယ်ညင်းတာပေါ့ကြံတဲ့ရဲဘော်တယောက်ကလည်းဓားနဲ့လေပြောင်ရှင်းရဲ့လေဘင်းကိုဖျက်ဖို့လုပ်တယ်အဲ့ဒီအချိန်မှာပဲကရုံးကလည်းမတ်တက်ရက်တာပေါ့ဟာခမရတို့အလုံးမားနေပြီဗျခမရတို့လုံနေတာတွေကိုရက်လိုက်ကြပါတော့ကရုံးကလည်းအလုံးကလည်းစိုက်ကြည့်ကြတာပေါ့ကရုံးကလည်းခေါင်းကိုငုံပြီးတော့ကိုပြောင်ရှင်းမှာလေဘာပြစ်မှာမရှိပါဘူးဟာဟက်ကရန်သူကိုတရင်ပေးတာအပြစ်မရှိဘူးတဲ့လားကြုံမေးလိုက်တော့လေကရုံးကလည်းခေါင်းခါတယ်ရန်သူကိုတရင်ပေးတာအပြစ်ရှိပါတယ်ဒါပေမဲ့ကိုပြောင်ရှင်းကတရင်ပေးတဲ့သူမဟုတ်ဘူးဗျတရင်ပေးတဲ့လူကကြုတ်ပေးကြုတ်တော့မှမျက်လုံးတွေပြုတ်ထွက်သွားတာပေါ့ဘာကွာမင်းဘာပြောတယ်ကရုံးဟုတ်ပါလေကြုတ်တရင်ပေးတာပွဲရုံကိုရောက်တော့လေကျုပ်ကမိသားစုနဲ့တွေ့ကျင်တာနဲ့ကိုပြောင်ရှင်းကိုခွင်တောင်းပြီးတော့လေအိမ်ကိုပြန်ခဲ့ဒါပေမဲ့လည်းကျုပ်အိမ်ကိုပြန်ရောက်တော့ရက်ွက်လူကြီးတွေကတွေ့သွားပြီးတော့ဂျပန်တွေကိုသတင်းသွားပြီးတယ်လေကျုပ်ကလည်းအိမ်ရောက်တော့မိမနဲ့ကလေးကိုကြည့်ပြီးတော့မှားစရာရှိတာမှားနေတော့ဂျပန်တွေကလည်းကျုပ်တို့အိမ်ကိုဝိုင်းပြီးတော့ကျုပ်ကိုဖမ်းလိုက်ကြတယ်ဟာမင်းကွာပြီးတော့လေကျုပ်သားဂျန်နဲ့ရဲဘော်တွေရှိတဲ့နေရာကိုပြောပြမယ်ဆိုရင်ကျုပ်ကိုမဖမ်းတဲ့အပြင်လွှတ်ပေးမယ်လို့ပြောတယ်ဗျဟာကရုံးသူတို့ခိုင်းနေမင်းလှုပ်เสียလားကွာမလှုပ်လို့လည်းမရဘူးကိုမြောက်ကောင်ဒီကောင်ကြီးကကျုံမိသားစုတွေကိုတစားကန်လှုပ်ထားတာတကယ်လို့ရဲဘော်တွေကိုမဖမ်းမမိဘူးဆိုရင်လေကျုံမိသားစုကိုတပ်ပြစ်မယ်လို့ချင်းချောက်ထားတယ်ဗျဒါနဲ့ပဲကျုပ်ကလည်းပွဲယုံရဲ့နေရာကိုညွှန်ပြလိုက်တာပဲဒါပေမဲ့ဂျပန်ကြီးကလည်းပွဲယုံကိုဝင်ရှာပေမဲ့ခမရတို့ကိုမတွေ့ခဲ့ဘူးအဲ့ဒါကြောင့်လေကျုပ်ကိုထပ်ပြီးတော့နှိပ်စက်အကြက်ကင်ခမရတို့သာဒီညလွတ်သွားခဲ့ရင်နောက်တနေ့မနက်မှာကျုံမိသားစုအကုန်လုံးကိုလည်းတပ်ပြစ်မယ်ဆိုပြီးတော့လည်းချင်းချောက်တာပေါ့ဒါနဲ့ကျုပ်ကလည်းပွဲယုံကိုပြန်လာတော့ကိုပြောင်ရှင်းနဲ့တွေ့ကိုပြောင်ရှင်းကလည်းကျုပ်ကိုစစ်ပြီးတော့ကျုပ်ကလည်းအဖြစ်မှန်အားလုံးကိုဖွင့်ပြောတာပေါ့ဟာဒါနဲ့များဗျာဒီကောင်တစ္ဆာပုံမှန်သိတာတောင်မှကျုပ်တို့စီကိုခေါ်လာသေးလားပြောင်ရှင်းရဒီလိုကကတော့ကလည်းတစ္ဆာဖောက်ချင်လို့တမင်တက်တက်လောက်တာမှမဟုတ်တာသူ့ကိုအကြက်ကင်လို့လည်းမလောက်ချင်မနဲ့လောက်ရတာလေကွာအာဘာပဲပြောပြောအခုကျုပ်တို့ကိုဂျပန်ကြီးကဝိုင်းထားပြီလေအေးဒါပေမဲ့မပူပါနဲ့ကွာအခုအကြက်တည်းကနေငါတို့ဘလို့ထွက်ပြေးကြရမလဲဆိုရတာပို့ပြီးတော့ရေးကြီးတယ်မလားကျုပ်ကလည်းမကျေနပ်သေးတာနဲ့ဂရုံးဘက်ကိုလှည့်ကြည့်ဒါနဲ့ဂရုံးမင်းကဘာနေသားလဲကွာဂရုံးကလည်းကျုပ်ကိုတန်းအတော်နဲ့ကြည့်တာပေါ့ကျုပ်ကတောက်ကြသားပါနာမည်ရင်းကတိန်ထွန်းပါကျုပ်ကလည်းကိုနှစ်ဖူးကိုလက်ဝါးနဲ့ရိုက်မိတာပေါ့ဟာသွားပြီသွားပြီငါမသွားပြီဗဇက်ကလည်းရေယွင်းနှန်းနဲ့ကျုပ်ရဲ့လက်တွေခြေတွေကလည်းတဆက်ဆက်နဲ့တုံရင်လာခဲ့တာပေါ့ကျုပ်ကလည်းဆရာတော်ပြောတဲ့ဘေးရင်တစ်ခုတည်းနဲ့တောက်ကြသားကိုတာရင်တယောက်တည်းရှိတယ်ထင်ပြီးတော့တာရင်ကိုအထင်လွဲခဲ့မိတာအထင်လွဲုံတွေမကဘဲနဲ့တပ်ဖို့ထီလဲကြံခဲ့တယ်သိရမလားကျုပ်ကလည်းတာရင်ရှိမှချက်ချင်းပဲဒူးထောက်ထိုင်းတာပေါ့ကျုံမားပါလေကျုံမားပါလေဗျာကျုပ်ခမရကိုအထင်အမြင်တစ်ခုတည်းနဲ့မဟုတ်တန်းတရားတွေကိုတွေးတော့ပြီးတော့လဲဆွဆွဲခဲ့မိကျုပ်ကိုခွင်းတော့ပါပြောင်ရှင်းရပြောင်ရှင်းရလဲကျုပ်ရဲ့လက်နှစ်ဖက်ကိုဆွဲပြီးတော့ကျုပ်ကလည်းမတ်တက်ရက်ခိုင်းတာပေါ့ငါမင်းကိုအပြစ်မမြင်ပါဘူးမြောက်ကောင်းရ
没事，天下来不露皮你的塑料屋里，俺哪来玩的？俺在美女阿妈宿营里，第六没露铺路，表路没有我们了。走妈妈那边，走阿妈姨妈那边，他那边的苗高呀，阿妈我阿妈们弟弟，当面拿那点，俺接那把呗。给，可到来俺屋里地上的窗户都粘上没挂。也把这高楼来收拾来家了不？走路不露窗那边，这边的呀，这么的裤子老古差不多嘞，走路弯一下。 走路穿皮嘞，流浪了没面目。大人要来都过度来尿臭皮哦，他来什么过？没弄阿龙爸妈们平时要乌龙，阿妈看的，阿妈见喜的过。结果阿龙要走过要找到你身份啥多少不？他说来表扬我们，不露见的。第一件咯，各种爸妈也没过。第六个，这边的要来各种啊，等人背的时候，地查的么了。阿拉叫么路来各种啊来阿路盘口多的，帮着呢盘口，比这边的那个阿开没过。 比如来，今天夜班里要来出皮多的路表开来没？我这里路表了哟，提高你胸毛的那边，俺表了，手往哪上上嘛？我，哎，提高你没用嘞，将来我问下家嘛不？俺这个美女话嘞，将来龙江那地方嘛，帮俺你呀没？我龙江那地方呀，陪你呀，偏来那边。夜班里要来身上了不？俺这起码就业高那嘛嘞，对啥的苦包了给，俺那边就过来差皮了，好好比比，就这样比。 第六遍，这边的时候嘞，彭云江也第三部，等于哪来嘛？没铺。第一江嘞，西航彭云江是罗嘞，明天接宝马嘞，彭上路考嘞，他考嘞的苦嘞，爸嘞。阿里他考嘞，我帮你嘞，这边的下对面路没听木呀。把路来说了，彭上西面西有，这边的对面没听木。好，苗光宇，明表嘞，这样来讲嘞过。当那边走路阿龙话嘞，江某打开家来表，彭上说嘞，彭云江也宝贝，明天接宝马，我去了。 第六那位彭上把阿龙带，就那不拉一二了，讲给他不？大人要来走路几笔着？啊，黑工，没弄来这笔着，绑架你过。不拉一二来讲过人了呢？啊，就到这来呢，彭上明天就过来，表家里没变。阿里着就不没这着不变。就过来，大人有几笔着？给表兄，看明天要拍盘看来，这边的要修嘛毛铺。阿里着就给我盘笔着，扩大变。啊。 俺把咱俺所有地要拆不拢的呢，六百来个，没弄包着七百么了。我不要，就着得啥收啥家的路不？等来走路对家么？现来走路现家么？不要，就表来着来，大人要来，就过年夜晚里的，年晚里的几笔着来，搞你那不？不拉一来，给郭表兄，就来就也过龙一年，帮路来么？也买走路，就过我扩大边。咱那老孙那来，就着东阳石龙湖盘口到我多住着不？ 这边你要来彭云江问的，我七千了，没问也得有。那不要来，叫着的嘛，人家爸妈把我来没弟弟了嘞，这钱没问题呗呢，少你了不？啊，可对你的开开哦，提着可累啊，偏心被你累没了，乌鲁你啊，表来说了，一个那提江的乌鲁你啊，就对你啊，命了。就过来乌鲁你别个的，我是张梅里的厂里来了，不跟你干一个了不？提着呢，叫着来要彭云江问的，你出开的。彭云江问了嘛，小老罗来这边是哪里的，米山里来。 叫住屋里边的土茶了，叫住面食的进来的，这边在几里库弄来，叫住在那里呢土钱，各种来面来路偏门天嘛的，叫住来在那里没别别呢，亲友们亲他了。阿龙们来来吃家吧，这个边来熬表了不？大人来来那排骨没我汤边的，叫住来要天嘛来来那是路把的库嘛没包，叫过来当门里的厂务干啥来嘛了？这边是真的，前来当里在了，过来要着来，叫住来也来着不？ 啊！你前一般是不话嘞，面试比着，就着拿我笑了嘞。都来天嘛嘞，平时都在那里有干啥呢呢？就着偷钱查了不？比如嘞，这边不话嘞，就拿嘛，这个边屋嘞，这边都故意过呢，不要来。哎，马上也不要嘞，看明了努力讲脱开家嘞。啊，你看嘛，各种话嘞，现在多比着。哦，第六里啊，够嘛呗？结果里啊，前后这呀，特别比着，啊，苦讲嘛嘞，第六里边讲个了。这个边嘞，各种也是搞。 这边不意思哟，把他变回来着嘞。这边不话嘞，用不没有。他那边都那个是大的，有的苦苦熬表着，是大要那谁老过来将来退伍别多了不？没有表了的，我马上找伊也没有目过。这个老将来嘛，只要要对上呢，没有的功劳特别。这边嘞，帮上帮忙帮你家嘞，也保留嘞。这边的下面对吧是那路呗，手掌里没了不？这边不话嘞，就给等那那偷钱比着熬嘞。这个边嘞，哪有了不？ 看明把的用的啊来的，看明不是给我背茶路表的，哈，
周皮鸭子用你的路看面也不吹我了变表来三遍。周表来到了这个面来找到了谁都多了天马的。当那边这半部变表来找这半部来你那个个表呢。比较来这半路变表了不。哎 ,Master 也表了不好的老美奶奶没有皮鸭把老酸酸我也记着我们当然也没有的。这个来还不被套起了不比较来这半部来没通着地面的边设计来的。看面没用别急来三马边。就表来到这个边来不有边比较表来边。这边不要面拿来多大差别了你也你了不拿着来就给我记比较哦好的。这个来没交代帮着呢就给我别说比较先过比了不。这边不要来就给我随意站出来比较等等的别来打呗。打呗没出生拿来这边不干啥的便是多来记着没出牌呢。这叫叫你别等你了不拿着肚子那个对下记比较来毛你把的事他比较别的。都不老外比别肚子那个来记着没出牌表。这帮不好嘞，奶奶罗平多朋友嘞。当年呗，都那个谁家里来我比着没背，谁家里工人嘞，就都等那来偷钱比着嘞，别家了不？哎，大妹妹嘞，都都也是着这这龙王嘞，等那几个嘞没吃普遍，就个嘞任务搞比着，这哈哈呢，一来着不？哈哈哈哈哈哈！没有等那的啊，都收着呗个，等那搞那里没包了。就一年中，这帮谁家里啊嘞，对别你的面那里有面了不？比着那水根嘞，等那都都搞个嘛。比如林龙一只龙王来问来了，这帮谁打的下来？阿里林龙有几笔了嘞？俺哦，免得你了不？打的下来就给我六个笔了。给，他钱高没？别家做哈。这个嘞，阿里龙嘛，第一问笔了，他比我低嘞。打的话嘞，没有干你们好多嘞，白笔也蛮没得撇掉不？打那边这个无伤笔了，走路累了，别出开家嘞。走路江宝娃呢，神仙梦也怪可留撇笔了，十笔了不？那着嘞，没有嘞，只有要。这帮你下来走路那个来了的啦，没来了的啦着，走路过来没得了哩。好这老水呢多老比过。大人表达嘛为就如我来比你的亲人的有些大伯。如我来毛板那么表达呢。大人来都一个车啊这边为啥鼓励有各种事有偷背来的。要各种啊真是的来过。没人没打住为你是有变比较来真的也嘛帮奥你了过。各种话来高年比较不算你有烂有了不比较就如老师比较来没有来真的要比出多少了。就过来大人有积累的。给就如要库巴塞楼家嘛。石坎我变价嘛，大人来讲话比着，石坎变路着嘛撇掉过，地摊生意来苦闷的嘛点，这帮人也没稳没出给丢，被比着来死死的。阿里着，俺都苦嘛被石坎变来没变老嘛，都都盼恼特比着看奶奶过。我大生意不露露讲嘞，俺都地泥那嘛被林阿爷老崩溃的比着，石坎变木请你少几家了不？大人表着来叫过来，这苦的地也多米的变，好，好比变。大人们叫做要大路压了呗叫做要地样的所以对吗威武。大人要来面貌就比了。啊这帮人要蓝背比了谁赢哟哦呀都多的蓝背背影背路压没你过的背路没压吧我。第六那边就业无上目呢叫做东要你是一条有生意了不。我那你出来请家了来叫做东要你打你贴啊送生意的另一类的库伯嘛来要你。我那给你们一样来西北到南部啊你这批评的出来了呢。水花用林南里来骗着你了不？不拉伊个来就业倒霉了，但着我呢干净。好，公庙公爷提倒霉了，多多出生那边边。哎，不过提倒霉了嘞，奶奶爷爷嘛没好打过。为啥一天要过来我有来上班个嘞？倒霉了。就到这边来干的老了嘞，提倒霉了，走路嘞表露牙嘞。对嘞，俺王家公那边公庙公爷，大人了把妈妈表白呢，你别拿你比着嘞，修给你有几年的本牙嘞。地龙嘞，焦土也压根比那啊，再当面的师傅嘞，里头该看比着嘞。焦土东要压根嘞，我打开了不？比如说买都没洗着嘞，焦土也压根嘞，地南边的啊，草堆比着，面地也来倒塌你了。焦也压根嘞，是为嘞，这下都嘞，六月的家路天马嘞，好浪骗你家嘞。这下着看看看看着，心里提了不？该表心意不乐意，没道理，俺也真难道理啊！你就是我的瓜，哈！过天呢，个人水难收入不过。地带里啊嘞，俺都是看啊，带台的，不搞那八卦。大人也来表了不？焦土里啊嘞，哪有来家来哩？带里呢，没那么干嘛嘞？人家洗给屋的，阴天里啊嘞，啊，苦着嘞，阴边里边洗着了。大那边娘里跟要着嘞，焦土啊嘞，要来不急不？谁过来的？哎，刚帮你帮比着嘞，有的撇来着，焦土没明白多嘞，看啥啥呗？要来不阴呢？哎，焦土阴秀要着嘞，蔷薇呢嘛，也敢看你的当家。焦哥嘞，蔷薇嘛也来比着，没。妹，就变了比哩。
เจ้าก็เลยขัดดูดูยืนอยู่เลยดอตอนนี้เนี่ยเปล่าอีอะไรเจ้ากูเดียวทุกภาษีสวยไปอ่ะเดี๋ยวขอจ่ายหามีก็สิเลยมาบ้างไม่รู้สามอะไรกว่างารู้ว่าวิญญาณยี่รีเนาะเขาบอกเลยกูมีก้อนยี่ดีใช่ไหมพี่ต้นน่ะมาพิจารณาก้อนสมัยเจ้าอยากใส่เสื้อแต่งสวยเนาะอีเนี่ยพี่มันไปอ่ะมีเนี่ยด้วยจริงทำไมไม่เลี้ยงคนอีอะไรมาตีเนาะเลี้ยงชั่วเลยรับบ่ชั่วเลยอู้สะดวกจะลุกสู้เลยกูต้องเดียวไปสิ ดังนั้นเจ้าก็เลยกูต้องยังเอ็งลากันรับบ่กูต้องยังเอ็งอะไรไปอีบอย่างเอ็งสูรอเอ็งใช่ไหมจะไล่เด็กข้ามาเจ้าเพียงเลยไปอีบอย่างตีบีรอตรียามีรับไปอยู่อยู่เอ็งเชื่อเอ็งเชื่อขอไล่ต่อเลยกูต้องเดียวทัวร์อะไรเปล่าแล้วเทมาเลยใช่ดอกจีเนี่ยอยู่ฉันเอาแต่พักก็เลยปองเลยแล้วก็นี่เปียทัวร์นี่ละกูต้องเลยเจ้าดูตีชาจีบีรอเลยอู้ประตูเรื่องไม่ดีอู้เจ้าก็เลยกูต้องน้าก็เลยบีรอกูต้องเจ้าบ้าเปล่าอังเชื่อมา กองบ่าวพี่พี่อะไรดอมากูต้องอะไรไม่มีตัวบ่งยาบีดอมยังหลงนี่พิวตัวฮะอังเชื่อมิอ๋อชอบยังตัวอะไรดอกว่างามันเนี้ยกูยกแผ่นอยู่อะไรกว่ากูต้องยิ่งเอ็งพี่มาสกับพี่ลุงมากองมุ่งยาอะไรดอมากูต้องอะไรตีวันบีดอ๋ออีลาลาลาเอ็งเนี้ยวันเก๋จุดอ่านว่าเลยเอ็งเนี้ยวันบีดอกูต้องอะไรเช่นนักเอาไปกันแล้วทุ่งชาลาบ่บีดอเลยจุดอ่านกูไล่ลาเลยกูต้องเอ็งอะไรทุ่งทุ่งนั้นได้สิเนี่ยเลย ยังสู้กูต้องโน่ยี่กูเลยตัวไม่มาเลยเนี่ยกลีดีเนี่ยสีกาบีดอเลยเชื่อแค่นี้เลยเอียอะคุณรอเลยชอบกับกับอยู่เจ้าตัวเลยเอียเอาเท่ากับสีกันเนี่ยมาทันชาเลยกูต้องท่านเนี่ยเอียบลูพี่ตาเลยไปดูมาเลยไม่ใช่วะล่ะเอียเราไม่มีเนี่ยทำไมเหี้ยถ้าสู้กูต้องยังกูเรียนยี่เดียวกูต้องยังไม่มาเนี่ยกลีดีอยู่อย่างกูต้องอะไรจะไม่กันลงลีดีเดียวยืนหนึ่งให้ปีนั่นเนี่ย เมื่อไปทุยอ่ะตัวกูสู้เลยกว่าตัวจะทุยได้ด้วยลูโลโลสวยยามีตัวจะทั้วบันจีสูบีดอเลยงวยเก่าเลยสบายดีไปเลยอยู่เลยเนี่ยจะเป็นเนี่ยปองบีดอชัวอูทำยังไงนี่ล่ะตอนนี้ยัวลุยอะไรเจ้าเนี่ยบีดอหูไปตองจัวไปก็ตอรี่ตองนี่เลยมาสวยมิวตาจีนี่สูบีดอหนีจ้าเลยไปเอาเจ้าตัวเดรสรัวรอหาเลยมาเบียวเบียจีนี่กว่ากูต้องอะไรจะไม่กันลงนี่เลยวูเจ้าดูเลยสีชาบีดอปเจ้าดูอะไรยิงอะไรลูกเก่าต่อบีดอเลยยิงนี่จ้าเนี่ยเลย
ก็ต้องเลยบ้ามาเบียวไปเนี่ยเอ็งเบียดเนี่ยเอาจีนี่ละบ่ มาเบียวเบียสิเนี่ยเอาเสียงเบียวลูกเลยก้าวเนี่ยยาริมั่วผู้ท่านเนี่ยไม่อยากจะเอาบาลาลูกด่าเลยกูต้องมีกูมาบาลาเลยเบียดีว่าเจ้าเย่ยาริเบียเจ้ามีบาสีเย่ยาเจ้าอยากเอาเจ้าเบียนาระบาลาลูกด่าเลยละไม่อยากบาบีเบียงาไม่จะเบียวละบากว่าแต่ชาวกิสามาชิวส่วนนั่นเลยไม่ดีว่าเนี่ยมีอันส่งทัดตัวละก้าวเลยฮะเจ้าทัดตัวมาบาเบียแต่ไปไม่อเมียวรอแต่ข้าลูกตัวจริงดี กูต้องอะไรเมียน่าเปียตัวเราปะจุ้ยมันนี่วันนี้เราก็ฮะพาไปเลยเปียเจ้าอเมียวจุ้ยจงลงมาลุเลดีที่เยสส์บีโดลาเกียร์ละขมยาตีย์ละกูต้องอ๋อเมียเลยกว่าจุ้ยมันนี่วันนี้เราสู้ฮะพาไปเลยด่าเลยเจ้าดีว่าอยากบีมาอเมียวมาจุ้ยยังบลูนี่มันเลยนี่วันกูต้องยังกูต้องยังสกาวเลยจำอยู่ไปมาจุ้ยวันนี้เราสู้อเมียอเมียพามยาพี่ลุเลยเปีย เจ้าไม่รอกูต้องอะไรไม่ยี่ดีซีจ้าอะไรเปล่ากูต้องเจ้าไม่เนี่ยเลยอเมียบาปีลุเลยกูต้องว่ากางข้าพี่อะไรเจ้ายินดีเลยปุ่นเลยจ้าท่านนี้ไปกูต้องสิ่งท้าตัวไปรอกูต้องยังเล็ดอยู่สวยเลยกูต้องแต่ชาวกิสเอาไม่เบี้ยวเจนี่บาปีอเมียเจ้าหน่อยเจ้ากูเบี้ยวได้ไหมอเมียอเมียอเมียบาปีลุเลยเปล่าเจ้าก็เลยต้องเลิกกับเราเจ้าหน้ามันไม่เนี่ยเบี้ยวหรอมากูต้องอะไรไม่ยี่จ้าเลยแล้วพะมูเนี่ยโตไปรอเอาสิไม่ ไม่ไม่ตัวลงอ่ะส่งตัวไปกว่าเปล่าเจ้าก็เลยตั้งใจเนี่ยอะไรไม่รับบ่กูต้องยังสกาวเลยเจ้าหน้าลงดาวฐานเนี่ยส่งทุเรศลูกขันซ่าเจ้าพี่เลยกูต้องเปล่าเลยสกาวเลยไม่ยอมให้ดูบ่ฮะไม่รู้กูต้องกูต้องยังเปล่าหนิล่ะกูต้องเปล่าหรอไม่พี่หนิมอ่ะคือว่าเลยคุณน่ะพี่ตัวเองเนี่ยอเมริกันขัดแต่จ้าเลยอะไรอีมาอเมริกาเลยไปรอใช้ยังกันขัดแต่ลูกมาไม่ใช่หรอเปล่าพยายามไปจ้าไปว่ากว่า อาเมียวมาเลยมาอุ้งเชียงยี่เมียเมียโดนลงยี่เล่โดนลงอ่ะตีก็ผีกว่าอ๋อไม่รู้จักขมยันยานี่ละ
Kamiya you ni lah, beku dong ya. Kamiya cukup mana ni? Kamiya cukup you malu bane biya. Cukup le mati sabi do, oh ihe je lodo, tarian le cukup tak suir. Cukupin le amidi le jalo le pi mesenai mubo. Tane be adangon hebi do ongu. Amid bajang dia le surau le, teh si si wui biasa lo malu bau biya. Ada le hului jang. Ubo si surai luyau mai jang ni ma bau biya. Cukup maji ubiya. Cukup di luyau tan.จ้าคุณตัวเต็มเหรอจ้าลูกยาชนยานี่กูเต็มสับปีกเลยจ้าลันลี่ยารอซาเอเซียอากาศจะยีตาทาร์เรพยาบิ้งอู่อังเชนเน่ว่าจะยิ่งต้องมุ่ยสุดเลยจ้าลันลี่ไปพิบาร์เลยครับเนี่ยซาเอเซียอากาศจะยีตาทาร์เรพยาบิ้งอู่อังเชนเน่ในยังต้นจริงสุดเลยจ้าลันลี่ไปพิบาร์เลยครับเนี่ยไม่ยาบลูพิจารณ์เลยกูตรงเนี่ยจ้ากูพิจารณ์มาไอ้ที่รู้กว่าไม่ช่วยได้เท่าบ่าวตัวบิดอไม่มีทอลงเดียวกว่าเลยไม่ใช่เนี่ยไม่ไอ้ไหนมาสอนไอ้พ
အိမ်မောကဆင်းမယ်ဆိုပြီးတော့အလုပ်မင်းမထွေးရလဲပြီးမယ်ဆင်းမူနောက်တော့လဲမင်းမထွေးရမင်းအမေကိုအမျိုးမျိုးနှိပ်စက်ပါလေရောကွာ၃-၄ရက်လောက်ကြာတော့လဲမင်းအမေတေးပြီဆိုပြီးတော့တကြီးကိုအကြောင်းကြားပြီးတော့အတူပါချတော့တာပဲဗျာအဒီလူကြီးကဘလို့များလှုပ်လိုက်လေမှမသိဘူးဗျာဘလို့လုံးအောင်မလဲကွာမင်းအမေတေးတော့လဲအခောင်းကိုလုံးဝဖွင့်ကြည့်ခွင့်မပေးဘူးကွာဒါနဲ့ပဲမြေမြုပ်ခန်းကြီးမှာပဲငါလဲကာလာသားတွေကိုပတ်စံပေးပြီးတော့ဖွင့်ခိုင်းတော့မင်းအမေတယောက်ဗိုက်ကြီးပူတင်းနေပြီးတော့တကူလုံးကလည်းအညုံမဲတွေစွဲပြီးတော့သေးနေတာဗဇက်ကလည်းဟောင်းလောင်းကြီးပွင့်နေတာပေါ့ကွာအရှိသွားတွေဆိုလဲကျိုးနေပြီးတော့ဟောင်းလောင်းကြီးဖြစ်နေတာကျုပ်ကလည်းကြမ်းပြင်းကိုလက်သီးနဲ့ထိုးလိုက်မိတာပေါ့ဟာဒီလူဗျာကျုပ်အမေကိုလှုပ်ရက်တယ်ကျုပ်လက်စားသွားချိန်မေးဗျကျုပ်မတ်တရက်ဖို့လှုပ်တော့လဲကိုသွန်းကလည်းကျုပ်လက်ကိုလှမ်းဆွဲတယ်ပြီးတော့လဲကျုပ်ကိုခေါင်းခါပြတယ်လေမလှုပ်ပါနဲ့ကွာမတော်ပါနဲ့ငါမင်းအတွက်ပြောတာကွာအာကျုပ်ကိုမတားနဲ့ဗျာကျုပ်အမေကိုလှုပ်တဲ့လူကိုကျုပ်ပြန်တတ်မယ်ဟဲ့ကောင်အောင်ရှိရမင်းသေသွားလိမ့်မယ်ကွာအခုငါချက်တော့ဒီလိုဖြစ်ရတာဘာတို့ကြောင့်လို့မင်းထင်လဲကျုပ်ကလည်းမျက်လုံးအပြူးသားနဲ့ကိုသွန်းကိုကြည့်လိုက်တယ်လေဘာဗျဒါဆိုရင်ကိုသွန်းကိုရောအဲ့ဒီလူကြီးကလှုပ်လိုက်တာလားကိုသွန်းကလည်းမျက်ရည်လေးရွေးနဲ့ခေါင်းညိတ်ပြီးတော့လေဟုတ်တယ်အောင်ရှိမင်းအမေကိုသူနှိပ်စက်ပြီးတော့တေမန်းတီးတော့လဲငါတို့ဆွေမျိုးတွေကမကြင်မနဲ့ဖြစ်ကြတယ်အစိုးဆုံးကတော့ငါပေါ့ကွာဒါနဲ့ပဲငါကလည်းအဲ့ဒီလူကြီးကိုတေးမှတ်ထားပြီးတော့တညတော့လဲမင်းတို့အိမ်နောက်ဖက်ဝရုံတော်နာကနေစောင့်နေခဲ့ငါလည်းထဲမှာလည်းဓာတ်ကင်လို့ပေါ့မင်းမထွေအဲ့ဒီလူအိမ်နာကိုဆင်းတဲ့ခါမှာစောင့်ခုံမယ်ဆိုပြီးတော့စောင့်နေခဲ့ဒါပေမဲ့အဲ့ဒီလူကြီးမှလည်းစေးကောင်းဝါကောင်းနေရှိသလားတော့မသိဘူးကွာငါစောင့်နေတာကိုဒင်းကသိတယ်လေနောက်တော့လဲငါစီကိုလှမ်းလာပြီးတော့သူ့ကိုဓာတ်နဲ့ခုတ်ခိုင်းတယ်ငါလည်းအားရပါရခုတ်ပြီမယ်အဲ့ဒီလူကလည်းဓာပီးနေတာကွာသူ့ကငါဘလို့ပဲခုတ်လို့မရဘူးကျုပ်ကလည်းနားလည်လိုက်ပါတယ်ဘာလို့လဲဆိုတော့ကျုပ်ကိုယ်တိုင်လည်းဥဖိုးစီကိုလှန်နဲ့ထိုးဘူးတယ်လေဗျမာကျော်လှပါတယ်ဆိုတော့လှန်တန်တောင်မှပဲခွေကျသွားသေးတယ်မလားဒါပေမဲ့လည်းကျုပ်ကလည်းဗာအီးပြုံးတေးရတာဥဖိုးစီလောက်တယ်ဆိုတော့ကိုတုံတို့ကလည်းပြောမထားဘူးဗျကိုတုံကလည်းဥဖိုးစီကိုရန်ညိုးသွားဖွဲ့မှာစိုးလို့ပေါ့အဲ့ဒါကြောင့်လည်းဗာအီးပြုံးတေးတာကိုမတော်တဆဖြစ်တယ်လို့ပဲအားလုံးသိထားကြကျုပ်ကလွှဲရင်ပေါ့ဗျာဘလာကြီးကလည်းတိကျင်လို့ကိုသွန်းကိုဆက်မိတာပေါ့ဒါနဲ့ဘာဆက်ဖြစ်သွားလဲဗျဘာဖြစ်ရမလဲကွာငါကလည်းသူ့ကိုခုတ်မရတော့အဲဒီလူကလည်းငါ့လက်ထက်ကဓာတ်ကိုယူပြီးတော့ငါ့ကိုလှမ်းခုတ်တာအခုမင်းတို့မြင်တဲ့အတိုင်းပေါ့ကွာငါပေါင်တူဖြစ်သွားတာပေါ့ကျုပ်ကလည်းကိုသွန်းဖြစ်ကိုကြတော့စိတ်မကောင်းဘူးပေါ့ဗျတကယ်တော့လဲဓာတ်ရီအလုံးကလည်းကျုပ်ပြစ်တယ်လေကျုပ်ကလည်းခေါင်းငှက်ဆိုင်ချပြီးတော့ဘာလို့မှမသိတွေးနေတာအဲ့ဒီချိန်တာရီကလည်းကိုသွန်းကိုကြည့်ခင်ဗျားတို့ရွာကိုကြည့်ရတာရွာကြီးသားပဲဗျဒါပေမဲ့လူနေတာနည်းတယ်လို့ပဲအဲ့ဒါလည်းဥဖိုးစီဆိုတဲ့လူနှိပ်ဆက်လို့ရွာလူတွေကလည်းစွန့်ခွာပြီးတော့ပြေးကြတယ်လို့ပြောပြီးသားပဲဗျအခုဆိုလည်းရွာမှာလည်းလူကတဝက်တောင်မရှိတော့ဘူးဗျအိုကြီးအိုမတွေနဲ့ကျုပ်တို့လိုဒုက္ခိတတွေမတန်မဆွမ်းနေပဲကြံခဲ့ပြီးတော့လည်းလူတွေကလည်းစစ်တော်မယ်ဆိုတော့လားပြောတော့ပြောနေကြတာပဲအဲ့ဒါတကယ်ပဲလားဗျဩစစ်ကတော့ဖြစ်နေတာကြားပါပြီအခုဆိုလဲမဟာမိတ်တပ်တွေကလည်းအိန္ဒိယဘက်ကနေစစ်မျက်နှာဖွင့်မှုလုပ်နေကြတရုတ်တပ်နဲ့အမေရိကန်တပ်တွေကလည်းကချင်ပြည်နယ်နယ်စပ်ကိုရောက်နေပြီဒီတိုင်းဆိုရင်တော့မကြောက်ခင်မှာဂျပန်နေနဲ့စစ်ပွဲအကြီးကျယ်ဖြစ်တော်မှာပဲဗျကိုသွန်ကလည်းတာရီရန်စကားကိုနားထောင်ပြီးတော့တော်တော်အံ့ဩနေတာပေါ့ဟုတ်ကဲ့ဗျခင်ဗျားတို့စစ်အကြောင်းတွေကိုလည်းခဏထားလိုက်တော့ကျုပ်ကတော့ဖြင့်ဒီစစ်ထဲမှာအရေးကြီးတဲ့စစ်တစ်ခုဖြစ်เสียဖြစ်သေးတယ်ဗျအဘလေးဥပိုးစီနဲ့ဖြစ်မလို့လားဗျตาเรียนပြောတော့လဲကျုပ်ကလဲခေါင်းညိနေလေကိုသွန်းကလဲကျုပ်ကိုတားတယ်ဗျตาเรียนကလဲကျုပ်ပခုံးကိုပုတ်ပြီးတော့အေးမြောက်ကောင်းမင်းရဲ့အပူကိုငါနားနေပါတယ်ကွာဒါပေမဲ့လဲတိတ်ပြီးတော့အလော30မလုံနဲ့ကွာ
Aku ala mochuk ni bisu lo, ngaruh di dinya lo, di mawe telai jamai. Mana pun jama balu mesu lo, kau ini ni di cah dua biru log dini. Tadi jora ala nilan jara jamu lo le cuka le kau ni lay dabo. Cudu ala kudo ini mawe teku bu log lay. Kudo ala cuyo lara mulu biang ni bung yale biu. Cudu ala kudo ini masih lari u cep biu biru satu lay jabi jale. Nyasa dosis ini mimo biru aja. Aja suwe me cuka lo aja biu. จ้าสิเทมาเลยอุโบสถอยู่ข้างเพียงลงลงไอ้ลูกดอกมาเบี้ยวหัวอุบยาเนี่ยก็ไม่ไอ้มาเบี้ยวมาละข้ามีอะไรเจ้าเนี่ยมาส่วนข้ามีอะไรไอ้เบี้ยวหัวมาละบยาไอ้บอกว่าไม่เห็นข้าน่าจะกูงาน่าเลยไปไม่เบี้ยวหรอมางาเลยงาไม่อยู่งาล้วนละบีกว่างาเลยพัดสู้สู้รอไม่เนี่ยนี่เกี่ยอะไรกว่าฮะเจ้าก็ปูดองสู้ดีละบอกบยาเจ้าไม่คู่ลูกพี่อะไรแต่แกเรนว่าเจ้าจ้องบยา เจ้าก็เลยตาเรียงว่าเจ้าพี่เปียเขยเลยพี่เปียดีเปียเปียละบ่ตาเรียงเลยน่าท้องพี่รู้ตั้งยิ่งชัดเจ้าพี่เปียส่งนิ้วตีเอาหม้อเนี่ยเปียดีรู้พี่ดีพี่ยามไม่สู้ละเลยเจ้ารู้ยัวเลยส่งนิ้วจังมันละอันนี้ส่งนิ้วมีอะไรยัวมาไม่ใช่เกี่ยวส่วนเลยดีรู้พี่มีอะไรพี่ละเสียจังไม่ใช่เจ้าพี่เลยตีเสียมาลุดลุดเจ้าก็เลยดีอุโบสถสู้เลยเอาแรงกองอยู่เอี่ยมเอาข้อละมีมาเลยไม่พูดเปียดีรู้ดาวเสียใจมาไม่เอากองยาดาวเ
ตัวเนี่ยเสียรอสุดาอ่ะรอดีใจยินดีลูกรอเปรียบเทียบมาเลยงาเทียนอ่ะไม่อะไรลูกอยู่แล้วต้องเปลี่ยนเต้นเลยลูกเทียนเนี่ยกว่าโอ้ทำไมไม่จบมาพับยิ่งยามมาสีดำมาไม่เข้าตาโอ้กว่ายิ่งยามมาสีเป็นแบบยี่สิบกองกองสีดำมาละโอ้กว่าว่าต้องมือเลี้ยเลยหัวเนี่ยงาดูอารมณ์จะมันเนี่ยเล็กกันนี่เกลี้ยงในเนี่ยมาละเจ้าก็เลยต้องมือจีเลยพี่รอดีอ่ะตัวละปอพี่รอเลยเสียรอพี่รอเลยสกัดอยู่เปลี่ยนพี่รอจ้าอย่างนี้มี คุณจงด้วยนี่อะไรแค่เขาต้องมือเนี่ยพี่เสียงไม่สู้ละอีกอันนั้นจะเป็นนี่ลาวัยเนี่ยกี่สาวพี่บ่มีอยู่ปารุเลสุรอะไรนัวจะเป็นนี่อะไรเจ้าวัยมาไม่เบียดตีละแต่ก็รออุลุนี่อะไรอุโบสถเย็บเจ้าหน้าพี่เจ้าหน้าพี่เลยจู่ก็เลยอะไรรู้มาจะบอกตัวละปอแม่พันจ้าเองเมนตุสิงคอยกว่าบ้ามาบุญเนี่ยงารุเรื่อยสิโดนเลยที่สาสุราจัตุลุตีเมสุเลตุลุตีจ้าละปอตอนนี้จะก้าวหน้าทางพี่เลยจู่ก็ตัวอาชีตัวเลยเปล่า ทางนี้ไปเจ้าก็เลยใส่ชาเลยชาไอ้เลยมีอะไรบ่เฮ้ยก่อนนี่เฮ้ยก่อนนี่ทางนี้ไปเจ้าก็เลยไอ้นี่นั่นเนี่ยแต่ไม่รู้เว้ยไม่อยากดีเลยเอ็นเสียนี่สุญญานี่จ้าเราไปเราเลยกูต้องโน้ตเช่นนั้นก็เลยแต่วันนี้ทุนนี่เลยแต่นี่บ่เจ้าตัวก็นั่นเลยเอาคะแนนทางไปเราเลยเขาเนี่ยใส่เลยอะไรเช่นกูต้องอะไรเจ้าตัวไอ้เด็กอินบอร์ดกูเลยลีบไปทบีเจ้าละบ่กูต้องไปเราเลยเปล่าอ๋อไปเปล่าไม่เลยกว่าไม่ไปทุยอ
င်မမလည်းဓာရီလှန်နေကင်ထားတဲ့လူတွေကလည်းစုဝေးနေတာသူတို့ရှေ့မှာတော့တိုက်ပုံအနေကြီးဝေးထားတဲ့ဥဖိုးစီကလည်းခါထောက်လျက်ကြီးဗျဟေးမောင်းတော့မင်းတို့အိမ်မှာဧည့်သည်တွေရောက်နေတာငါသိတယ်ကွာအခုထွက်ခဲ့စမ်းအေးမင်းမထွက်လာရင်တော့ငါတို့ဝင်လာခဲ့မယ်နော်ဥဖိုးစီကပြောပြီးတော့လဲဂလန်ထိုးပြီးခတ်ထားတဲ့ကိုတုံးရဲ့ခြံနှကားကိုလက်ညှိုးနဲ့ထိုးလိုက်တာကိုတုံးတို့ခြံနှကားမှာခတ်ထားတဲ့ဂလန်ကလည်းဖြောင်းကနေအသက်မြည်ပြီးတော့ထပ်ပိုင်းကျိုးသွားတာပေါ့ပြီးတော့လဲခြံနှကားကလည်းသူ့တို့လိုပွင့်ကိုတုံးကလည်းအိမ်မောကနေပြေးဆင်းသွားတာပေါ့ကျုပ်တို့ကလည်းပုံအောင်နေရတယ်ဟောဥဖိုးစီပါလားဗျဟိုဘာကိစ္စများရှိလို့လဲဗျမောင်းတုံးငါခေါင်းနေတာကြပြီမင်းကမကြောက်ဘူးလားကွာဟိုဟိုကျုပ်ကဒုက္ခတာမဲဥဖိုးစီတည့်ရတာနဲ့ဗျဥဖိုးစီကလည်းခေါင်းညိတ်ပြီးတော့ကဲဒါဆိုရင်မင်းအိမ်ကိုရောက်နေတဲ့ဧည့်သည်တွေကိုခေါ်ထုတ်လိုက်အောင်ကွာကိုတော်ကလည်းပြပြသလင်းနေပဲပေါ့ဟာမဟုတ်တာပဲဥဖိုးစီကဟိုကျုပ်အိမ်မှာကျုပ်တယောက်ထဲနေတာတရွာလုံးအသိပါပဲဘယ်ကဧည့်သည်ရှိရမှာလဲဥဖိုးစီကလည်းကိုတုံးနာကိုတိုးခဲ့သွားပြီးတော့ကိုတုံးရဲ့အင်းကြီးလဲဘင်းကိုလည်းသူ့ရဲ့ညာဘက်လက်နဲ့ဆွဲလိုက်ဒီမှာမောင်းတော့မင်းကငါ့ကိုဘာမှမသိဘူးလို့ထင်နေရလားမင်းတို့အိမ်မှာအောင်ရှင်ရောက်နေတာငါသိပြီးတော့နဖူးပြောင်ပြောင်နဲ့လူတယောက်ရေထောင်ထောင်မောင်းမောင်းလူတယောက်ရေရောက်နေတာငါအကုန်သိပြီးပြီကွာကိုတော့လည်းတုံလှုပ်သွားတာပေါ့ဟုဘလို့လုပ်ပြီးတော့တိသွားရလဲဥဖိုးစီရဥဖိုးစီရလည်းကိုတော့တုံလှမ်းလိုက်တာပေါ့ခြေထောက်တွေလည်းလဲကျသွားပြီးတော့ကိုတော့လည်းမြေပေါ်ကိုလဲသွားတယ်ဥဖိုးစီရလည်းရီလိုက်တာပေါ့ဟာငါရောငါပိုင်နေပါကွာဘယ်နေရာမှာဘသူရောက်နေတယ်ဘယ်ချင်းကရောက်နေတယ်လဲဆိုတာငါအားလုံးသိနေရာတိုင်းမှာငါရဲ့မျက်စိတွေနားတွေရှိတယ်ကွာဟဲ့ကောင်အောင်ရှင်မင်းထွက်လာခဲ့တော့လေကွာတရေဘောကြောင့်ပြီးတော့ကြွတ်တီလိုမျိုးတွင်းထဲမှာပုံမနေနဲ့ခုထွက်ခဲ့စမ်းကိုတုံးကလည်းအိမ်ဘက်ကိုတစ်ချက်လှည့်ကြည့်ပြီးတော့အတန်ကြီးနဲ့အော်လာပေါ့ဟာ
别老昂心人，哎，哪怕讲你身边了，别老过。哦嘛，没啊没啊，哦啊对的，对真过。过冬也因为我来乌坡西啊，碰到你上报的不？就讲来么你那弄啥呢？你讲因为长沙的活动没有就比了来，因要过别生的。过冬只要讲来乌坡西啊，碰到的我路来看了不？嘿，路，看咩路你了不？一来生。就我比别说到乌坡西啊来，过冬碰到你报的一来的。比如来就过来么出么钱，人家呢记得不？哈，大，昂心，没变了味不？好了。要变了，咱们家瓜，哥阿皮哎嘛，哥爹不，都看看了，都咩哎嘛，爹子啊啦。乌波子啊来照顾，没看见我正面表面照地吧嘞，他们没来照顾来找到他们呢。呸！看咩也照顾大路，没靠往那路，不能靠表嘛。看咩嘛，阿妈爹子没修那边。哦，哎哇瓜，该哪路嘞？提高我盼来家瓜。当然了，那得跟他的路里进来着嘞，走路越大的没铺边。路旁你要嘞，没干干白白瘦瘦瘦着嘞。地缸你要嘞，乌坡西那段没查的路买的便宜嘛。他一走你要嘞，南红你了不？路买是要了过来走起屋，那那点的别问哪家的。姑娘讲，走哪一边？不拉伊要嘞，离开我呢，别生了不？路买的要嘞，不拉伊对着安安多比着近呢。不拉伊要嘞，南跟他的路买掉是有别多比着，阿里路买也面恼，那点呢这些变出来着不？不拉伊勒地不拉边的来输赢嘞，阿里另外一个嘞，雷波秒的，比如嘞，脑壳冷冷，表姐多了，比如不是这样的，多的就比如嘞，对的，安出来了不？另外的嘞，阿里如果就比如奶奶里头平多不压的，脑着嘞不拉伊是有另外的变稳了家的，大概他嘞另外掉个嘞不拉伊有他那变笨，不拉伊嘞能够个嘛，半途半息得比他输了嘞，大概他嘞六月那个，阿大里盘水来打不？比如嘞阿里六月那个冷秋，他后来水又来的哩。阿里请李刚爷嘛，见你这大人样嘞，不拉伊，来了没那个？都说俺罗得钱没没，俺罗啊留在他妈的毛铺呢。这下吧，够表现呀！第六的哦，脑袋嘛，手嘛嘛也硬没，老硬嘛呗。不拉伊啊嘞，电脑呢，刘妈也挨了一个头胎来打啵，刘妈看伢嘞刚目标来加多嘞，脑着刘妈第二个嘞，奶奶别问了哇哩哟，不拉伊啊电话这头，奶奶被偷查来着，不拉伊啊嘞面来着呗。哥，阿达等比着钱我瞄来着，烂多来钱我没提，不拉伊也钱家了，问多嘞，不拉伊来烂单我钱家的你查来着不？路买个来烂单我变随便买随路没有骗你了，哈哈哈哈！没有没有，我烂那偷钱的了不？好了，不拉伊啊，叫我来比着烂干查的路也堵在过来，都也吃到那十块钱干菜来着，免来着不？烂干查的路也堵了嘞，那个叫比着嘞，吃到的酒家多了不？比着嘞烂单那嘞阿里路也那天的我他蒙蒙的热的。头看嘛，我眼中跟他的刘爹过来，不拉伊的交工，我眼中的毕业，不拉伊交工，我眼中提着来飘个那等些一米了不？不拉伊来帮忙着么撇铺边，我眼中跟他的刘麦哥边来几米了嘞？阿里刘爷那朋友嘞，都也老话几年飘个那也吃来的，不拉伊啊来边子那么没那表，一看嘞刘叔嘞，先有三家装着把土多了，拿着嘞都拿我老话呢，欧比着米包嘛刘来你了不？乌波西也刘麦的工龙奶奶的干比着，拿过来这两件事收多少嘿，老三嘛过，别讲老嘛。本来伊阿来都也垃圾丢的，皮皮米样臭皮着，是有这两件这多。本来伊周多的哩，路买地阿来，脑骨瘦哩哩不？脑瘦那路买地阿来，乌波西脑变要多家的。本来伊阿来路买地叫买地多了呢，别个呢等于呢他我来着。路买地后面来，人家地别吃皮着，吃乌的也脱皮了不？本来伊阿来脱皮多嘞，路买地有几皮着进来的。哈哈哈哈哈哈！后面路里阿来叫这样我呀。乌波西也免那伊阿来小买多了不？比如嘞，不拉伊有人牛来偷的，阿里起码大人阿来偷的，不拉伊变来了个，不拉伊阿来大人是有变来了不？这个啥？都罗你要家干啥个？俺罗呢爸妈没生么？大人表了嘛呗，就个来是有得开的哩，就个来乌波西有人牛来偷来的。好的，乌波西，这个啥？就那看面来家里干啥？就路里呢爸妈没生么？高米哩昂水，没阿里罗爬楼钱。爬楼我们来边，看伢脚没有打来点么啦？看伢一脚没有内侧比着打来点么啦边？乌波西阿来过冬，十几天了不？昂是，没过去都伢表达的哟，兄弟都没拉过。哈，阿拉都伢没胡边，就阿牛。哈哈哈哈哈！昂是昂是，没那水牛的哟咯，俺冷牛巴的过，没那牛的阿来刚马的尼阿嘛，那样么西昂刚马的溜的。那个咯，妹妹阿来，弟妹阿来，比萨巴盖路，高马盖了，米拉瓜，
黑路一看面子高神经标准的。明白应该别忘了高马比着我恩阳的年目见给了。闹着来我得的看给了们了。过冬的要过来面容比多了不比着来就过几来无波是有几来呢。昂西昂西都把你表你了。好的过冬。这个过冬谁生意嘛收了过冬我表给了吧。这个老白一边我拿回来了但慢慢到的杀的苦没铺过冬。而他来好的也无波是也来吃呗。古董啊来到的些靠比着电差不漏大包。好亏公义可没有交代没可没有交代没表。古董啊来讲一道过靠比着差不阿有大包。闹着来讲一道阿内没得也来的。因天家来嘛偷他的他的那个水比着无波是一起有开门面多。无波是啊来古董来扭出来的古董偷他的讲一道过来。像我那就比着古董调过来没有我也都没有的来家多大包。无波是啊来古董今年呢但那今年哦一来的。哈哈哈哈哈哈毛豆毛豆没来没陪路呗对比着高马那边过阿拉将来没哭路帮着把别比着嘞都可以打屁啊他让妈妈的位呢哭高马比着我有名都欧嘛的没吃到的派别昂把猪漏打来说了没你比了古董阿来昂我比着没有了地里呢托你了不就过来乌夫西有鸡来的嘿路易看你就没有把路来的来说了就地见看你就没有漏开的路看你就没有变比了漏没变。哦一把昂神呀没有嘞谁里面的小山马过没有没有哭嘛对地保护过。这个来安我多了不变。没有嘛对地有的了。我沟通交流没有找阿都把差来比数。没有没有人能对给的哭嘛对肉昂神呀。看你把这个比我来变。没有没有信任来找一马一目给啥的不就漏嘛嘞。没没得比着多一马来没没没西路没亚没阿路地给。阿拉那边阿路来没没有阿得点比对他比的呗苏阿路过。好、啊。看你没单家的没表呢。乌波西亚来前世有把骨来几比着来。该蛮容易。你打你有最近路的哈。阿里起码原来两马一的小来亏无的你呢苏年你了不。比着来七两里里一年小来的但我来家。七三年来的婆婆呢不表。比如来过冬也前来我来留地要烂完了。就烂起来着来娃娃布布呢就阿妹骗你了不。阿妹阿妹就靠来着来阿妹来就过表叫你的面容你的记得着。阿妹又过来找到帮家兵马机骗你比。把一定数来旁边着来地数来没地人不不你的人就旁干你的。那个个的呀嘛娃娃拍拍呢阿妹来哭着来里头有记录旁边有不你了不。阿妹把骗你了来吧。乌波西亚来阿妹把过来来比着。蛮容易阿拉念到昂神婆。阿妹阿来就过妈妈咪的路没有对对应的记你了。就过来阿妹拿我逼多了婆。阿妹就过妈妈咪有了阿妹诶。阿妹面拿来把母鸭妈妈西边呢张导明的面拿得一片你了。就过来乌波西有来几笔咯。看见就没有把路查了一遍。哦都得到比了都也过来我普遍太查了吧。他们因为把这种来了没丢过。没有没有把乌马古慢慢迷着的路呗。哈看你找到小马的路呗。这个来乌波西有别比臭不别拿不别。乌波西来叫人把古老王呢装来着嘞。这个来那个唯一有论比着嘞你我不要加多了。昂西我没有单腰在西路把马路被六叉了我没有路把这都忘你罢了过。一把位别我没有抵抗给罢了。找我没有阿后慢你。一哭着没有大米你要是楼我来呢不要没过。乌波西亚表来比着来就是有应有的呢烂别大包。应有谁抓的来了对大表的有有本人楼应你睡他的。而且啊就一马来东林阿哥对不对的。而且应有的来里的要多那要米过容易的屁股表。就是有来真的慢慢变回来了不。就过来把马路变不了那边呢你记你米了。他们没来出生那着应有的就是有变了比没就过没体会呢。就也是这张老瓜你以为我来表家的我不是要来表来的不哦嘛昂生意没有来提的卡别人的扣了了我瓜哎他为没提高了我有那一码没铺瓜都要把我收入门来就过来没提过我不是要来闹着就是我来只有提老师的龙区表里头别查的而且龙里要来没人提的收入呢龙里那样的没公会的穿了比较皮皮公益的撇多了不叔叔帮来我讲到细的表本来一路沟通的话呢阿里高音就安安定比着来纪念了。
กูต้องเย็บกูต้องอะไรไปซะฮ้องลงเนี่ยบ่ขะขะเมียตีเย่ดิมวยถ่าละเว้ยอุโบสถีกูต้องอะไรต้องโน้ยเนี่ยเปล่าเลยดอกอุโบสถีอะไรไม่เปล่าเปล่าเลยโพสีดูว่าตีเย่เราดอกมวยมันเอวเฮ้ยฮอร์อะไรตีเย่แท้จีเดทบัดดีกว่าแต่กองเล่นเนี่ยป้องตีเอาเราตัดดันสีเดทบัดดีกูต้องส่วนเล่มีบ่มาตัวยาวตัวบีดอกนักกูพี่พี่จีนสุดตัวเลยทบัดจีดีเอ๋ลูกอะไรเจ้าเสียกองเลยรับจ้ะนายอยู่พับพับอีดีเนี่ยกองอีดีป้าดลู แต่ชาวกองนี่อะไรสิ่งลูกน้ำมันชื้นชื้นเนี่ยเปล่าแต่ว่าจีดีอะไรเจ้าเสียตอนนี้ไปเจ้ารู้สิ่งอื่นละเจ้ากันเลยอะไรเช่นยามาเจ้าเย่ตองมวยอยู่เลยตีอะไรตัวละปะฮะว่าตองมวยง่ายตองมวยเจ้าตีชาจีเลยตองมวยอะไรคู่น่ะไม่เยี่ยสีน้ำมาจ้าเนี่ยเจ้ากันเลยเจ้ายามีอะไรเนี่ยตองมวยสิ่งอื่นเล่นเล่นอะไรมีละปะสิ่งที่อันนี้เลยตองมวยตองมวยง่ายสิ่งละเก๋ง่ายสิ่งละเก๋ เจ้าสิเทมาเยี่ยยุนิยมเอชีดีเลยเปล่าตองมวยอะไรมีบ่จอดได้ละบีดอมือบ่เปลี่ยนเจ้าเลยเที่ยวยาวละรับบ่เปล่าเจ้าก็เลยอ้อนลงบีดอกูกูดอมยุนันชินิมีตองมวยยาวดานเนี่ยเจ้าหน้ากะลาเร่ทบจีดกองเลยตองมวยเนี่ยแหลมบีดอใหญ่เลยทบจีอะไรน่าจีอ้อบีดอเลยน่ากูสุดตัวละบ่เจ้าก็เลยละเที่ยวตองมวยอยู่จีบีดอแล้วซาตาดอกทีตองมวยอ่ะเนี่ยยังไม่พูดเลยอีบ่เลยไว้จะอุลุนี่อ่ะงานเนี่ยไทยแดนลูซูบีปีกันเลยตองมวย อาตัวสิ่งนั้นเนี่ยที่ตองมวยอยู่สมบิเขมีละอาตีมาละเว้ยอนาคตอะไรทบจีดีอยู่เลยตองมวยเนี่ยรวยใหญ่ดับบ่อะไรตองมวยอะไรตีเยอะสิเดียวนายเนี่ยที่มาเยอะเปล่าทบจีดีส่วนเลยกองนี้จีบีเม่ตองมวยเนี่ยที่ร้านเนี่ยน่ารู้อะไรจ้าละพี่อมนี่เนี่ยน้าบีโร่เลยตองมวยที่เรียนนี่เอาเลยเล่นเนี่ยปุ๊บอ๋อจ้าละบ่ตองเลยจะย้ายบีโร่เลยทบจีดีอะไรสิ่งอุตมะละเยอะอุโบสถอะไรโดดดัดช่างช่างทุนนี่ละบ่ฮะเฮ้ยกองนี่ เมนูอ่ะทบจีพี่บีโร่พามาหมูเต๋อโต๊ะคลิ้วเจ้าเดรีละกว่าเชื่อใจจ้าจันที่กองเล่นเนี่ยพันสูบีโร่ยูเร่จูจีอ่ะช่วยจ้าจันอุโบสถไม่เบบีเม่ทบจีดีอะไรสิ่งอุตัฟูเล่โมเว่ไม่เย่เบียเฮ้ยกองนี่เมนูเชื่อมาใจเมนูงานเงี้ยไหมกว่าบีโร่เมนูตีมาใจน่าจีอ่ะรู้ไหมเนาะตู้บลูเว่เบียบีโร่ทบจีอะไรสิ่งอุตัฟูเบียทางนี้เว่อุโบสถอะไรตู้ละพัวอู่ภาษาชิมาท่าพารีแม่หม่องมาเลยไม่ได้บอกเบียแม่หม่องตัวรับ ทบจีดีอะไรนานลงหนูมีเบี้ยมาลูเล่นบีโร่แต่เบี้ยดีเนี่ยโอ้จ้าตีจ้าจังกว่าไม่นาขันเนี่ยกองเนี่ยตีจ้าทบจีดีเขมีอะไรเจ้าสิ่งอุตมะลายเย็บเนี่ยมีเบี้ยมาลูเล่นบีโร่เลยขันอะไรบ่เจ้าก็เลยทบจีดีนายอยู่ตัวบีโร่แกทบจีไม่ขันซานี่อะไรเวทนาเลยกองเจ้าสิอะไรลูกเบี้ยบีโร่เลยทบจีดีกองตรงเนี่ยที่ไรดอกเจ้าตรงเนี่ยที่ไรเดทบจีอะไรถ้าบีโร่ท่ายน้าบ่อ๋อร้องอ๋อร้องบ่อะไรเชียงมาตาเรียนเลยเจ้าก
င်းရင်လိုက်ပြီးတော့ကဲခမရတို့ချုံအောင်ထားတဲ့အနောင်ဖွဲ့တွေအစီရင်နေကျိုးပေါက်ပြက်စီးပြီးတော့ခမရတို့လွတ်စီဗျာအဲ့ဒီလိုအမိန်ပေးပြီးတော့ဒုံးနဲ့ထိလိုက်တော့လေတပတ်ကြီးတွေကလည်းထခုံပြီးတော့ပျော့သွားကြတာပေါ့ဥဖိုးစီရုပ်ကတော့တော်တော်လေးပြက်နေတာဗျို့ဟာမဖြစ်ဘူးမဖြစ်နိုင်ဘူးငါစီရင်နေဘယ်နည်းနဲ့မှမပြက်ဘူးလေဥဖိုးစီကပြောရင်းနဲ့သူ့ရဲ့ညာဘက်လက်ကလက်ညှိုးကလည်းအရင်ကနေတုံးကနေပြက်ကြသွားတာဗျအဲ့ဒီတော့မှကျုပ်ကလည်းနားလေသွားတယ်လက်ဆသက်တော့ဥဖိုးစီကလည်းသူ့ရဲ့လက်ငါးချောင်းနဲ့တပတ်ကြီးငါးကောင်နဲ့ချိတ်ဆက်ထားတဲ့အစီရင်နေနှောင်ဖွဲ့ထားတာ ਊ သူခိုင်းလို့ရတယ်ကိုလက်နဲ့မမ်းမှုတ်တပတ်ကြီးတွေကိုခိုင်းစီနေတယ်ထင်ပါရဲ့ဒါနဲ့ပဲကျုပ်ကလည်းနောက်ထပ်တပတ်ကြီးတကောင်ကိုတောင်မွေးနဲ့ထောက်အစီရင်နေကနေလှုပ်ပေးလိုက်အဲ့ဒီခါမှလည်းတပတ်ကြီးကလွတ်သွားတော့ဥဖိုးစီရဲ့လက်တန်းကလည်းတိကနေပြက်ကြသွားတာအဲ့ဒီတော့မှဥဖိုးစီကလည်းလေးတန်းပြောင်းသွားတယ်လीဟောမလုတ်ပါနဲ့တော့အောက်ရှင်ရာမင်းဆက်ပြီးတော့မလုတ်ပါနဲ့တော့ကွာဟေးကောင်လေးမင်းတို့ငါ့စီကိုပြန်လာခဲ့ကြတော့ကွာတပတ်တရားလည်းဥဖိုးစီစီကိုပြူးကြောင်ကြည့်ပြီးတော့လည်းကျုပ်စီကိုတဖြည်းဖြည်းလျှောက်လာတယ်ဗျကျုပ်ထင်တော့သူတို့ကလည်းဥဖိုးစီစီကိုပြန်သွားခြင်းမုံမရဘဲနဲ့ကျုပ်စီကနေလွတ်လပ်မှုကိုလိုချင်မုံရတယ်ထင်ပါရဲ့သူတို့ကြည်နန်းနဲ့လည်းကျုပ်လည်းတနာလာတာပေါ့ဒါနဲ့ပဲကြံတဲ့တပတ်၃កောင်ကိုလည်းဒုံးနဲ့ထိလိုက်တော့နှောင်ချိုးတွေကိုဖြုတ်ပေးလိုက်တာပေါ့တပတ်၅កောင်ကလည်းပျော်ရွှင်ပြီးတော့ခုံပေါက်နေကြတယ်ကျုပ်ကလည်းတပတ်တွေကိုကြည့်လိုက်ပြီးတော့ကဲခမရတို့လွတ်သွားပြီခုချင်းအားစားပြီးတော့ခမရတို့သွားခြင်းတဲ့နေရာသွားလို့ရပြီဒါပေမဲ့ခမရတို့မသွားခင်မှာကျုပ်ကိုတစ်ခုလောက်တော့ကူညီခဲ့ပါအောင်ကျုပ်ကလည်းဥဖိုးစီကိုတောင်မွေးနဲ့ချိန်ရွယ်ပြလိုက်တယ်တပတ်ကြီးတွေကလည်းကျုပ်ပြောတာကိုနားလည်တယ်ထင်ပါရဲ့ဥဖိုးစီစီကိုပြေးသွားကြတာပေါ့ဥဖိုးစီကလည်းညာဘက်လက်မှာလည်းလက်ချောင်းတွေမရှိဘဲနဲ့ဒုံးတီဖြစ်သွားပြီလေတပတ်ကြီးတွေပြေးလာတော့လေဥဖိုးစီကအန်ကျိရင်းနဲ့အော်မမင်းတို့ကောင်တွေကဖိုးစီကိုဘာကောင်များမှတ်နေလဲကွာလာခဲ့စမ်းလာခဲ့ကြစမ်းတပတ်ကြီးတွေကလည်းဥဖိုးစီကိုပြေးဝင်သွားပြီးတော့လေဥဖိုးစီကိုလက်သီးတွေနဲ့ထုကြနှက်ကြတယ်ဒါပေမဲ့လည်းဥဖိုးစီကဘာမှကိုမဖြစ်ဘူးပြီးတော့ဥဖိုးစီတယောက်လည်းမျက်လုံးနဲ့ညည်းလာပြီးတော့နှာတွေမှုတ်တာပေါ့မိုးပေါ်ကိုလည်းခေါင်းပေါ်ပြီးတော့နွားအော်သလိုတစ်ချက်အော်လိုက်ကျုပ်တို့အကုန်လုံးကလည်းလန့်သွားတာပေါ့အော်ပြီးတော့လည်းဥဖိုးစီရဲ့ခေါင်းမှလည်းဂျိုကြီးတွေထွက်လာတယ်
Lep ye maa le, jwa ta yi de pute la biro, chetau diya le, nwari lu kwa yi di ne, pshet wala. Lu gong jire bala yi dao maa dodo li jau le ni na po, ubo si ya le, lu rupayin, nwara payin, pshet wala piyo. Biro le, tu ye yinba gu, le di ne tu biro, ore. Taba jire suwen le, jau le lu bie gong na po. Ha, ta, ta ba pshet ale. Eh, ara na yain mo, tuen ta la ten ne kwa. Ta rin ya le, jau bina yau la bi piyo la po. Balu, na yain mo de la. Tuzane au lemo bina jinsen de kubo kwa. Au lemo au in le dobi dabi de kaya de ti bide po. Bido noari wu si kainai ne suan le si de kwa. Ta rin ya zaka wu natang bido le joga le tapo bau lai bi. Ara jang le ari lu yi wu le pa yi biong wu natu ne tai bido takhe da ma la. U jo ba lu amane. Noari sura dobi lan ni dhari wu ma jau bi me ne na no jau de ma la. Min la te ma wadong mui sura le ari dogu miya tu jau ma la be kwa. อุโบสถเนี่ยห่วยบ่ปี้วนน่ะล่ะบ่เจ้าก็เลยละแท้อ่ะหนีนั่นเนี่ยอุโบสถเนี่ยข้องโหย้ายถิไล่ตาองค์เนี่ยตะอีเนี่ยดูอุโบสถเดียวก็เลยเอานอกโหลื่นถั่วตัวเลยเปียเอ้ตุกูตัวก็เลยไม่ยอมไหนเนี่ยปုံเมบ่ฮะบะรู้ผิดอะไรไม่รู้เจ้าก็เลยยีไล่ตาบ่ฮ่าๆๆๆนัวอีฮะนัวสรว่าหนีนั่นจောက်เต็มล่ะฮ่อราก็เลยขะเหมี่ยวย้ายแม่หนีนั่นขะเหมี่ยวหมองแม่หนีนั่นเปียเจ้าก็เลยอุโบสถสิโหปี้วนพี่รอวาตอง
ကိုခံနေရရှာတာပေါ့ဗျာမသိရင်ကလေးတယောက်ကိုဂျောင်းပိတ်ပြီးတော့လှိမ့်ရိုက်နေသလိုပဲဥပိုးစီကလည်းလူလဲခံနေနေနဲ့ဟောကြောက်ပါပြီကွာအောက်ရှင်ရမင်းကကြောက်ပါပြီကွာတော်ပါတော့ကွာငေါ့မရိပ်ပါနဲ့တော့ကွာကောင်းပြီလေဒါဆိုရင်ခမရကြီးတတ်ထားတဲ့ပညာတွေအကုန်လုံးစွန့်လွတ်ပါဒါဆိုရင်ခမရကိုကြုံမတတ်ဘူးဟာဒါတော့မဖြစ်ဘူးကွာဟိုမဖြစ်လို့ကအောင်ရှင်ရငါတောင်းမှန်ပါလေကွာငါမင်းပေါ်လှုပ်ခဲ့တာတွေကိုလည်းငါတောင်းမှန်ပါမင်းငါ့ကိုခွင့်လွှတ်ပေးပါကွာခမရကြုံကိုလှုပ်ချင်တိုင်းလှုပ်ပြီးတော့အခုမှတောင်းမှန်ရုံနဲ့ရမလားဗျခမရကြောင့်ကြုံဘလောက်နာကျင်ခဲ့ရတယ်ဆိုတာခမရသိလားအေးမရဘူးခမရကိုကြုံခွင့်မလွှတ်ဘူးဗျကျုပ်ကလည်းတောင်မင်းနဲ့ဥဖိုးစီရဲ့ဥကောင်းကိုထောက်ပြီးတော့ခမရမှာရှိနေတဲ့မကောင်းတဲ့အတတ်ပညာတွေအကုန်လုံးမေ့ပျောက်ပြီးတော့လဲပျောက်ွယ်သွားစမ်းဟာမလုံးနဲ့ဥဖိုးစီရဲ့အတန်တကြီးနဲ့អော်တာပေါ့ဗျာအဲ့ဒီအချိန်မှာလဲဥဖိုးစီရဲ့ငယ်လေးကနေရှုကနေအတန်ကြီးမြည်ပြီးနီနီအလုံးနေပြပြအလုံးနေမိုးဘော်ကိုပြန်တက်သွားတယ်ဥဖိုးစီကလည်းမျက်ရည်တွေကျပြီးတော့ခွေခွေလေးလဲကျသွားတာပေါ့ပြီးရနဲ့သူ့တကူလုံးကလည်းတဖြည်းဖြည်းကြီးထွားလာတယ်လက်တွေဆိုရင်လဲနွားလက်ခြေောက်တွေဆိုရင်လဲနွားခြေောက်တွေဖြစ်သွားပြီးတော့လူစင်စေးကနေနွားကြီးတကောင်ဖြစ်သွားတာပေါ့ကျုပ်ဖြင့်လဲအံ့ဩလို့ငိတ်ကြည့်နေမိတယ်။တာရင်ကလည်းကျုပ်အနားကိုရောက်လာပြီးတော့ဒါကလည်းသူ့စီရင်နဲ့သူသွားတာပါပဲကွာ။ဘလာကြီးကလည်းပြေးလာတာပေါ့။ဘလို့ဖြစ်ရတာလဲကိုပြောင်ရှင်းရ။အေးငါထင်တော့သူ့မှာပညာတွေမရှိတော့တဲ့အခါမှာသူ့အတွင်းထားတဲ့နယိုင်းမော်ကလည်းစီးဖောက်ပြီးတော့လဲလူစင်စေးကနေနွားဖြစ်သွားတယ်ထင်မှရဲ့ကွာ။ကျုပ်ကလည်းအံ့ဩနေမိတာပေါ့။ကိုသွန်ကလည်းမြေပေါ်မှာကျနေတဲ့ဓာတ်ကိုကောက်ကျုပ်တို့စီကိုဒီရုတ်တိုက်ဆွဲပြီးတော့လာတာ။နွားကြီးခမရကျုပ်ဖေကိုတတ်ခဲ့တယ်။ခမရကိုကျုပ်ခုတတ်မယ်။ခမရကိုပေါ်ပြီးတော့ခမရရဲ့အသားကိုကျုပ်ချက်စားပြင်မယ်ဗျ။ကျုပ်ကလည်းကိုသုံးကိုဆွဲရတာပေါ့။ဟာထားလိုက်ပါကိုသုံးရာကိုသုံး။သူ့အကုသူကနီးကိုရဲ့အကုသူမဖြစ်ပါစေနဲ့ဗျ။ကျုပ်ကလည်းကိုသုံးကိုတောင်းရင်တိုင်းနဲ့လက်ထဲကတောင်းမင်းနဲ့နွားကြီးကိုရိုက်လိုက်တော့နွားကြီးကလည်းအော်ဟစ်ပြီးတော့ရွာလေလန်းတိုင်းပြေးထွက်သွားတာပေါ့။ဖုံတထောင်းထောင်းနဲ့ပြေးနေတဲ့နွားကြီးကိုကြည့်ပြီးကျုပ်နဲ့တာရင်နဲ့ကလည်းတပြင်းကြိုင်တို့ချလိုက်မိတယ်။နောက်ဆုံးတော့ချမ်းဝါနားမှာအမေပဲကြံတော့တာလေ။ကျုပ်ကလည်းအမေစီကိုတွားလိုက်တယ်။အမေကျုပ်ကိုမမတ်မိတော့ဘူးလားဗျ။အမေကလည်းပြူးကြောင်နေတဲ့မျက်လုံးလေးနဲ့ကျုပ်ကိုကြည့်တာပေါ့။တာအတန်လုံးလုံးကြီးနဲ့တခွန်းနဲ့ပဲပြောတယ်ဗျ။အမေမျက်ဝန်းတွေကနေမျက်ရည်တွေကျတယ်ဗျ။ကျုပ်ကလည်းအမေရဲ့လက်ကိုကင်ပြီးတော့အမေအမေလွတ်လပ်သွားပါပြီအမေရဲ့။အမေတွားကျင်တဲ့နေရာကိုတွားပါတော့အမေရဲ့။တောက်ကိုစိတ်မပူပါနဲ့တော့။အမေရဲ့လက်ကိုလည်းကျုပ်ကတစ်ချက်နမ်းလိုက်တဲ့အချိန်မှာပဲအမေရဲ့လက်ကလည်းလေလျှော့တယ်ဘူပေါင်းကြီးလိုပဲတရှူရှူဖြစ်လာတာပေါ့ပြီးတော့နဲ့အမေကလည်းအယုတ်ကျိုးပြက်လဲကျသွားခဲ့တယ်ပူပေါင်းနေတဲ့အမေရဲ့လက်တွေကလည်းအကုန်လုံးယော့ပါလာပြီးတော့နောက်ဆုံးတော့အယိုးတွေနဲ့အေးကုန်ကြီးပဲကျန်တော့တာကျုပ်ကလည်းအမေရှိမှထိုင်ပြီးတော့ငုံနေတာပေါ့ဗျာတာရင်နဲ့ဗလာကြီးကလည်းဆောင်းတထဲယူပြီးတော့အမေရဲ့အေးကုန်နဲ့အယိုးစုတွေကိုကောက်ထည့်ပေးကြတယ်ကျုပ်ကလည်းအဲ့ဒီဆောင်းလုပ်ကြီးကိုပိုက်ပြီးတော့ညလုံးပုံနီးပါငုံနေမိတာပေါ့တညလုံးငုံနေနေနဲ့နေထွက်လာတော့မှကျုပ်ကလည်းအငိုရက်တော့တယ်တာရင်ကလည်းကျုပ်နားကိုကတ်လာပြီးတော့ကဲမြောက်ကောင်းရင်မင်းအမေကိုငါတို့တွေကောင်းကောင်းမွန်မွန်မြှုပ်ပေးလိုက်ကြအောင်ကွာကျုပ်ကလည်းခေါင်းညှိလိုက်တာပေါ့ကိုသွန်ကတော့အိမ်နိုင်လေးကိုမိပြီးတော့ငိုနေတာကျုပ်တို့ကလည်းကိုသွန်ကိုနှုတ်ဆက်ပြီးတော့ရွာလန်းအတိုင်းထွက်ခဲ့တယ်ကျုပ်ကတော့ဆောင်းထုတ်ကြီးကိုထမ်းလို့ပေါ့
Jual lelai dah show lain nene jodoh insi u jodoh chane malay susu ni ni dah ni jad. Ada ubo si ye mengingat dia ada bob ya. Hodo, ini u bea nawi jauh ni ale mesti bau. Oh, ama ye nawi ini ugan tapi lo kui ni ale lu. Ya ya sasa, heno heno, tuasen tuasen. Mengingat ni awak le nawi mau coba me ubo si tapi le nawi aro. Ini mabe pika biro ni rabia. Tangan be nawi do ohi ni jara bo. Ya kalau ye hari mana nawi kong ini jauh ni lu. Betul nawi le laku jawa hundo. Oh, betul nuari bari lomri mana mama ya? Dalam pekat dan nuau tata temari lete abiro, posalai dama kau mati. Ubo si ada berjuang le nuaiu ini ane sweat hujara bo, nuaiu le kau libas selongkang abiro le pekat ni. Lumai dia le nuau le tarin le kau dorin le jabiro, nuaiu le tuh ling ling le. Lumai dia sweat hujau bawa dora bo. Jodoh na apa dora le nuaiu mielu ne ma mieli di si jani le tuh lagi. Jodoh le tapi encah abiro ensi ane terkai dabo. Tautan kong a phe ye mi bong bina ma mi jen tu bido le ame yo miyok bila ite. Ame ye. A phe bima ne bido. E si si li. Anayu aro ame ya. Mi bong te cha miyong na be bido joga le ame mi bong bong ma ngone mi da po. Nau do le bala yin ye ta riyan le jow ye la ma wo te yot pasi la soe le. Miyok kong ya. Saigo sho lai baro kwa. Ngaro ma lo si a ta win ni shi di le ma la kwa. Ara nebe jow do tong yoko le yuwa riyan ni toke da po bia. Jaga ro yau mau kencing tu juga. Tapi mana lusi ada si dia mana? Tapi ini lumiu atau lu dua biru le. Apa ini mana? Jodoh ye yau le. Jaga le jauhkan jekai lah papa. Jangan macam ni ani. Aku tiada pegi le zalan liar. Saya sih agak so yida tarik pegi pihon uang sini. Naya ini tuan jin sura zalan liar pihon barai kamyah. Alu meming lah bapak kamyah. Mima go story macam ni ani. Pihon le jauh zulai barai. Jangan macam ni ani. Aku tiada pegi le zalan liar kamyah. Di channel ini, kita sapa juga macam orang yang channel ini boleh like dan subscribe lebih untuk dale, alung untuk tangsu lagi biasa, kena. Jodoh yang ini sekarang pihon boleh lojar apa biasa, tapi melalui tuan ini jauh langkah ini tuan luar leh meyakini mula. Ubo si biasa dale zaman ini leh jauh di jauh rumah, mungkin nak bido siapa jauh leh suruh, pemain terleh langsung ia bobi lo tinggal tuan biasa. Kau tahu yang lain yang muiya suruh leh, jodoh leh tahun ini leh, tahun ini tuan luar leh. Ara jom le, kudo nyonya dah jualan baga mudah be, tole ulle terkai rapo. Tole ni malle, ajian suwe tengkui amelai. Ni kubi lo ni sajare, luri si le suwe malle. Aku lo le lelai pilu be. Tole ni amalle luri mihai be. Leri ni tole luar tapo, lansha wena ni atau puri u tempu wena ni tane dua tan. Tahun ini lo jual luar jual ni bo. Di jalan makali dia le pilu ang ni dia. Ima mui thare kui le si dia ni cedui tama be jauh, tayu ni jalan be. Jaga le tolan yang tu ada luaran itu tu biru, ayam tu aja. Jauh le seni na orang le luau jisio lagi apa? Luau dia luaran le tiang le tiang kaji kaji ni dia. Tapi sosmed le jauh le dah sangat dah mampu ye. Tane mizah tu pih bong yang le luar tu naoh le kabiyo. Lila ini ni ber ni le lau yang tu le tapi ini tapi ama nani lagi. Hulu zua lo oli tahun ni pun biru, thamini saja apa? Jauh lo bayi kama le bamlau usuro di dalam tapi yang mibi le ni lagi. Jauhnya tarian dikeh nabi me bela iya ro, dodo gu salau ni lepo me. Adi mida tu cuma sani rau, deh cer cer lembir le, mio jini la. Bela iya, tu ro le sebi doha teri bawa, doa biro mio mni zaman ni. Ah, mahu dah gu biang sini ya. Jauhka mmiu usui me, u tu ro cer cer ngacau hi ane u jaro le, mni nai me ne lulu jimi la bawa. Ngacau gu kianye di sasali ne cer cer lepo me. Bela iya le biu ane ne nakan u siane tani di la bawa. Jodoh biar ni dah ulai, adi mida tu aja tu ari, temari. Nau ulai keledia gua, jodoh nau kelar. Uiru, thamin masa ni, thamin sah lagi walu, apiya kau ni deh biar. Balai iya le, ada dia orang ngau duita thailai dapo. Heh, dekai biar lagu. Keledia le kau ni biar apa? Jodoh ulai adi mida tu cilai do, yaujalu deh tu ulai kau ni biar. Tane be, ana nane be, turu thamin way si kekhe dapo biar. Jodoh ulai paya di deh maha thamin ni tepe. Thamin aro longdi san wu biang san ne yobi chetaro le thamin kha jen jen mo. Jodoh sa ro le yau jia pi duwa le. U san jen no sa khanna bo bia. Jodoh ma le baza bau diya miya re ma la. Jodoh le gao nye le da bo. Kali diya le li yau dong si. Lu ji diya le sebe shang na lu abu bian go zi ne pi ni jia bi me. Kali diya ro dao le dao ne ma pi lua bi so gaza ni da bo. Jodoh le thamin sa bi ro zaka li ba li biya bi jia le. U akku dao le twa la ra le pa dwa le bia. Adi luar le jodoh tu sana bo, kamera mesti dia ulah ya. Zaman ini engkau sih pihat omelu, pihatan cari. Biar le zaman tadi ale, cakap ni ada mau jipi sih dia u,
lưu yếp bí rô lè yu ngay nè bí rô. Lưu rì ô lè tập hẹn nè lô, châu đu ô lè châu châu nè tò rè tàu nè ô thua bí lá rà bia. Ha, tì lưu rì ô rò tò tò gò sô rè lưu rì bè. Thà nè khám yà rù ạ khu bè ô bí mà nè. Châu đu ô khu, xì ô nè nè sà tò lè mè sô yên, yuà bèo lù khò rè yuà rù ạ yào mè bia. À rì yuà mà lè sè bè tò khuà tè rì nì đàn chà lè lù bèo rì. À rì mà chì nè jì bì rò nè nà nè sà bì tè mà bì tè lè sinh sà mà bè bia. Ari kama be Japan liye ni ale ta wu ne chou du gao mo ni phet bian do la bo lu ri a long ale chao lan da cha ne ni sa ya te pe ni au chou myaw ni de o pon pon cha la bo kle ri ale o kho dai du ale kho bo pyaw dai du ri o lai sha dai du a sha ne le su nyan ni ro da be ta ri yan ale liye myan ni bian do la ji yin nan ne ta khu khu do thu do me kwa nga sai the ma ta myo yi phet ni ari kama bala yi ale ha khmyar sai tin lo ni ma ba ko pyaw shin a di lu ri o chou du o le ma myin nai ma u bya ta đi ăn lấy gạo nhỉ nè nè bé, ê lì, tụi nó mày miếng bá gì nè lù bé, sụt đau mà bé, ta đi ăn lấy xe bê đâu khác đấy, ô tê xe jeep đó, kệ, ngài đâu ăn luôn lấy xe đó thì mì quá, thì nia mà lấy tê bê nè jeep đó, tô đi ba nè đi, ê tô đang thu lên nia ô miếng miếng yếm mà bé, tô cả chả mày hết, ta đi biểu đó lấy tê chua lấy thâu khăn chả là bố, chỗ đó thằng mày chui lên mì đa rồi lấy thâu bố lấy biển, bả lại ý lấy thâu gì nè thâu cổ thằng bố bị đuổi ra đấy, sáng nay ô bị thằng mày đấy, ô, khăm nhau à, chỗ đó thằng mày chui chả là bé bia. Châu đô lại biến bí rồi, cũng như bí à mà bố. Châu đô mà lại lười lâu bị bà ra sửa, tụi nó mi đa số à thâu bồi rồi, tệ bây giờ. Tụi nó mi đa số bên này vậy, ai cũng nói sẽ lâu xí à biểu. À phô y à phô y đi lại bà đi đi. Châu đô đã thâu bồi rồi, bí vô biến giá bị mày lấy. Đã chưa vào tệ bên này ông mà thay nị giá rồi mày. Ta đi ăn lại ăn lưu đi ở chỉ bí rồi. À khăm nhau sát đoạt giá bia, hồ sơ à miếng giá này giống miếng đoạt giá. Ông mà hay lưu, khăm nhau bắt đầu mua lô châu đô, hồ lô lô bà, tì lô lô bà, số bia, mày là bên này à. Lưu tông lý yếu quả lệ thả biểu ra bó, châu quả lệ biểu vụ lâu bì mê, ta rình án lệ châu lệ của xoay thả lệ. Nhớ con, tỏ biểu mà nếu biểu mà nếu quả. Ngã rô bà rưu đi xô ra ô lệ tù rô biểu lù mà phía phù. Lưu miêu miêu xây thủy thủy quả. Tù rô đế mà lệ thả rình bì lù mà bà ưu lù lệ biểu lù mê yào. À ta nì ra mà quả. À mà hô ra biểu xin à. Đi lù đi à lệ châu đô bà rưu đi xô ra ô biểu biểu tên nè mà là. Thả lệ xa mà quả, là tỏ ra yào. Châu đô biểu ra đi ô dông nè tù đi à rô châu đô nè tù thả lấy ra ra bó. Thả đông mà bè thầm mến chúi rè mì tà dù rè à phô yì à phô yì à mô lù. Mà lại nè tì bù biểu ra nè tù đô thả gây à rè. Châu đô nè thâu bố rì tè bì rò lè xì khăn lăn lăn mì nì à rè nhau giá rè ô xinh gây ra bó. À rì mà lè tì tì vò rì thù bì rò xinh yì nì ra bè. Nhau giá rè à yào mà lè sàn nhau lì tì kù bì nà mà châu đô à lè thâu bố rì chá lấy chá. Sàn nhau lì à lè yì rò tì mà xì bì mè lè yì anh lì à rò chàng gây bà rè. Kà lì à lè yì rì ô bì sò ra bó. Châu đô à lè thâu bố rì chá lấy đè chê. Lý yên sát tàn yêu lê chê chê lòng lòng chá rì. Châu gà lê mô bò mô chì đầy đò lý yên nà xì à lê châu đô gà mò nè xùy gà nè phía bì bèn đò rà. Nhàm giá rè sò vì mê tế bè nì đò mà dễ thù đò rè biu. Tà rì yên lê lè nà chá nè. Hò, mà gà nà hù hì, mà gà nà hù hà. Bà bì rù lê bèo xì yên. Đô tên gà nà lê Japan lý yên nì nè tùy là gà bì sò yên. Nì yàm nhàm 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 mù tên à rè bà. Lý yên châu đô biểu này đâu châu đô anh phải tối đấy anh ấy vùng anh ấy ở đây chả châu đô anh em nhà lông biểu đó chả là bố anh lông anh em tại mẹ mẹ này ở đây chả anh ấy ở biểu đó mi ở đây chả lại đây anh ấy mà lại khu nào xe bị thua ở đây nào khu này anh ấy ở nhà anh ấy anh ấy đã phụ lâu nào thấy vùng anh ấy ở đây chả biến này mi vùng này mi sao cái này anh ấy mi vô biến đã bị rồi mồi vô ở đây mi vô gang này anh ấy đã phơi phơi chả là bố thế mồi này thế sao đi anh ấy mi đã bị rồi mi vô đi phiền này chả là châu quả này xe bị anh ấy xe yếu đó rồi khu nào nào này anh ấy mà tiếp bên đi phá lan chế bị đó lấy nè, đó cho tiếp bên đi là mì để xoay bị đó mì gói để út thua nè đó, cháu đào mà đó là cháu làm đó là đi, cháu bố mà đã khám mà lại đào miếu cháu làm bị đó đông lâu đào miếu lại mà phí khéo, à khu đó cháu làm bị đó đủ đi bà đông lại, cháu lại đi ở đào mà về mà tây này đó từ lâu miếu lấy lại nà đó, cháu miếng xí xí mà miếng đuôi lại để miếng ngoài lại, anh ấy thay dùng ở bên này lúa đã công nhân được khử luôn về, mì gói ngoài để cháu này mà lúa đi này lúa bán sao để biến chế nè, chỉ biết là biết đi không biết đi nè. Ú kì lì giá lì xuyên lì mì lù đọc mà gọn hù bìa. Mà tì mà chìm phía nì giá lì lù lì lì kè bà yù bà ạ tàn nè lì sù sù bà bà ô nì rà bò. Tà rì ngà lì châu nà yào lạ bì đò châu lạ mà hù lạ xuyên rò mà. Châu gà lì đù lì khuì bì đò lì chà tò rà. Hà, nhau con, tà rì thà lì quà, tà rì thà. Hà bèo xì, bà rì lì quà, bà rì phía gò nà lì bìa. Chà bà nì bông nà ch ta đi ăn lại cháu cố xoay thủ bì đó thả bì ra bố cháu cả lại tu nấu quán này bì lại khay à cháu đồ khuna tham ăn sao cái này tết bình gì bình này sẽ lâu mà miên này cái mà này lưu thì lâu này là khu này tiền này à biểu chỉ là để biết thua bì đó là tuổi lâu ít chả
มีบ่มาชิเนี่ยลูอะเลบลูลุบพี่รอเตเปมาตั้วฉิ่งนี่แลไม่ติบ่าวจุกก็เลยเตเปอีบ่าวหม่อจี้รอตาเรียนแลจุกหน้าโหยောက်ล่ะบงอาจองเลยล้วยถั่วพี่รอเตเปมาฉိတ်ตั้วดากว่าจุกก็เลยตาเรียนนอกโกตวยๆอีเนี่ยไล่แค่มีดาบ่จุกหน้าเรมาแลงะเย่บั่วตะโลออซันนี่ก็เลยสุญญานี่ดาเปมีเต็นท่าเรเมียอีบ่าวมาแลแล่เป็ดฉีเป็ดดีโกเองกะใส่ป้ายนี่ก็เลยเปลี่ยนเจ้นี่พี่รอบดุหาริมาเรามาติรอบ่าวเปียเก้เก้ชะบ่า จ้าวเบยหน้าคลั่นๆนี่อตันเจ้อีเนี่ยออซันจ้าโหลแห่จี้ไล่มีတော့เลยไอ้ขามาไม้มาเดียวกว่าแลตู้เยแล่นะผ่นเนี่ยเมียเปียงอ้าอยู่ပြီးတော့จုတ်တို့စီကိုตั้วๆลาနေတာจုတ်ก็แลตู้โอเคมั้ยဆိုပြီးတော့ပြေးအသွားအဲ့ဒီမိမရဲ့ချက်လောက်ကနေစပြီးတော့အောက်ပိုင်းတစ်ခုလုံးကလည်းမရှိတော့ပဲねကလီစာတွေကလည်းမြေပေါ်မှာအတွဲလက်ကြီးထွက်နေတာကိုမြင်တွေ့ရတော့မှာပဲจုတ်ပြင်လဲตู้โอជីပြီးတော့မျက်လုံးเ
ari mima ubi soro tarian le pila. Ha, malone roqua, mayaro, palai. Ho shima, kalingo tani, jarequa, lagua, dodia. Tarin secore nagule, jone palai, sali lagerapo. Si na yodole, mima deo yanama, kalidio ganguni. Ari mima ye goma le, tichon za yale, tochin pobido, mani labo. To be nama, qui willi jani, de tene dalla shi de kaliale, onguni. Tanele jogale kalio, bibido, chile dabo. Ah, nare, nare. จ้าวเป้ชิไลดอกะลีเยจ้าวกงอันเนี่ยตุ้ยดิปั้นถั่วละติติซะซะจี้ดอมากะลีเยจ๋ายอ่องเนี่ยจ้าวกงอนอกมาเลยบ้งซ่าดิแม่สกาบောက်โลป่วนถั่วนี่ดาบ่กะลีก็เลยอ่องงวยเนเนนาเรนาเรเนตะพ่อพ่อญีนี่ดาตาเรียนก็เลกะลีโอจี้บิ่รอข้องโหเลอะตาคายั้นไลดิน้าวดอกะลีก้องโหปดตะปี้นี่ดอมาเวกะลีก็เลยเมียชู่ลั่นบิ่รอซะจู้จาตั๋วดาบ่จ้าวก็เลกะลีโอฉี่บ้วยเนเนมัดแต่ถ่ายะไลดิเหมียวก้องพาลุมะรู้เลยกว่
กว่าตาเรียนเลยพี่วันนั้นเนี่ยตาเนี่ยเต็มเหมือนตัวเลยเปล่าเจ้าก็เลยกังขาเลยฮะไม่พูดตู้มาตีเราตีหูเปล่าเจ้าอย่างเก๋ไหมตาเรียนเลยเจ้าเลยเทียกะลีเอลังโอ้สวยลูกเจ้าก็เลยเปลี่ยนลูกท้าเลยดิเหมียวกงเหรอกะลีอ่ะตีบาพี่กว่าพี่เอาดีลูกโตได้ตองเนี่ยมาซีไม่ชีว้าไม่ชีเนี่ยไปลูกเก๋ไหนไหมงาพี่เอาหน้าท้องซะมากว่าไปกะลีโอ้ง้าวไปเหรอเนาะเจ้าก็เลยอะไรโดนมากะลีโอ้หลบไปเลยด่าบ่เจ้าเย่เล่นน่ะแฟสลงมาเลยกะลีเย่ขนากูอ่ะถั่วแต่ตุ้ยเดียเลยเย่เย่นี่อย่างโหลไปจั้นนี่ล่ะเจ้าก็เลยละตี้โอ้สုပ်ไปแล้วเลยตอดแต่เฉ็ดเข้าไล่ฮะจำมันกองนี่มีนโหงาตัดเมกว่ามีนโหอกုံโหงาตัดเป็ดเมเจ้าก็เลยอะไรโหลจ้วยจ่อพี่รอวังกองตันอีเนอากองฉิบพี่รอออไลน์มีด่าบ่เจ้าโตทำเมจ้วยเนี่ยมีตาโซเนี่ยอภูยีเนี่ยพ้ออีอ่ะเลยเตยตั้วตะเดบ่ะเสบี้ตะขวะตะดีมาเจ้าโตอนาคก็นี่ไล่ลาได้ลุงเน้หลอกเป้ဒီကညမစိုးကနေလုတ်ခဲ့တာမလားကျန်တဲ့သူတွေကလည်းငိုကြွေးကြအော်ဟေးကြနဲ့တာရင်ကလည်းလူတွေအားလုံးရှိမှရက်လိုက်ပြီးတော့ကဲခမရတို့တွေဆက်ပြီးတော့တွားကြတော့ဂျပန်နေရတစ်ခါလာပြီးရင်နောက်တစ်ခါလာပြန်ပြီးတော့ကြည့်တယ်ကြတယ်တဲ့ဗျအဲနောက်တစ်ခါပြန်ရောက်လာရင်လည်းကျုပ်တို့လှည့်ဖြစ်သွားလိမ့်မယ်ခမရတို့တွေတွားမယ်နေရာကိုသာဆက်ပြီးတွားကြကျုပ်တို့သုံးယောက်ကတော့ခုနအသေးဆုံးတွားတဲ့လူတွေကိုကောင်းကောင်းမွန်မွန်တကြိုပေးဖို့အတွက်ကြံခဲ့မယ်လူတွေအားလုံးကလည်းကောင်းကြီးကြတာပေါ့ဘုံကျဲတဲ့တံကိုခံလိုက်ရပြီဆိုတော့လည်းအားလုံးကလည်းကြောက်လန့်ကုန်ကြတောင်နေပဲကျုပ်တို့သုံးယောက်မြောင်ကြားထဲမှာကြံခဲ့တယ်။ဗလာကြီးကတော့လက်သီးတစ်ပြင်းပြင်းတောက်တော့ခေါက်ခေါက်နေပေါ့။ဟာကျုပ်ပြင်းဗျာဒီကောင်လေးကိုမကျင့်နဲ့ဘူးဗျာ။ဒီကောင်လေးကလူတွေမဟုတ်ဘူးဗျာ။ကျုပ်ကလည်းဘာမှမပြောနိုင်မင်းနဲ့ခေါင်းခိုက်ဆိုင်ကြနေတာပေါ့။တာတင်ကလည်းဗလာကြီးရဲ့ပခုံးကိုပုတ်လိုက်တယ်။အဲ့ဒါကြောင့်လည်းဒီကောင်လေးကိုဖက်စစ်တေလို့ခေါ်ကြတာပေါ့။ဒီဖက်စစ်တေကြောင့်လည်းဒုဗမာပြည်သူတွေဒီသုံးနှစ်အတွင်းထဲမှာတော်တော်ဒုက္ခရောက်ခဲ့ရတယ်မလား။ဒါတောင်မှသုံးနှစ်ပဲရှိသေးလို့စနေလောက်သာဆက်ပြီးအုတ်ချုပ်ရင်တော့တိုးတိုင်းပြီမှာလူတွေမြုပ်ဖို့မြေတောင်ကြံမမလားကွာကျုပ်ကတော့ဗျာဒီကောင်လေးတယောက်တေးတေးနှစ်ယောက်တေးတေးအသေးခံပြီးတော့ဓာတ်နဲ့ထွက်ခုတ်ချင်တယ်မင်းရဲ့ဒေါသကိုခဏရှော့လိုက်စမ်းပါကွာဒီလူမဆန်တဲ့ကောင်လေးကိုငါတို့မြေပေါ်မှာကြာကြာမထားပါဘူးအဲ့ဒါကြောင့်လဲခေါင်းဆောင်တွေကလည်းဖက်စစ်ကိုတော်လန်မှုတော်လန်ရဲ့ဤတစ်ခုကိုပြင်ဆင်နေပြီကွာအဲ့ဒါကြောင့်လဲမျိုးချစ်ဗမာတက်မတော်အာရှလူငယ်အစည်းအရုံးပြည်သူအရေးတော်ပါဝင်ပါတီပြီးရင်လဲကွန်မြူနတီပါတီတို့ကိုလဲအလုံးဝစူပေါင်းပြီးတော့ဖက်စစ်တိုက်ဖြတ်ရေးပြည်သူရဲ့လွတ်လပ်ရေးအဖွဲ့ကိုဖွဲ့စည်းပြီးတော့လေဖက်စစ်တွေကိုဘုံရန်သူဖြစ်တိုက်ခိုက်ချိန်မုံမို့စူးစမ်းနေပြီမလားအလုံးရဲ့အင်အားနဲ့စူးစီးပြီးတော့လေလှဲနေလှေအောင်မြင်းဆောင်မှာနေတဲ့သူပါမကြမ်းပြည်သူတွေတရအလုံးပါဝင်နဲ့တော်လန်ရေးကြီးတစ်ခုလုံးကိုလေစတင်မို့စီစဉ်နေပြီမလားငါတို့တော်ဝင်ကအဲ့ဒီတော်လန်ရေးကြီးရဲ့တစိမ့်တစ်ပိုင်းဖြစ်နေလို့လောလောဆယ်စိတ်အေးအေးထားပြီးတော့လက်နက်ခရမ်းနေရတဲ့အထိလေစောက်မအောင်ကွာတော်လန်ရေးစပြီးဆိုတော့မှမင်းရဲ့ဒေါသတွေကိုဒီကောင်နေအပေါ်ပုံသာချပြီးတော့ဟိတာရင်ရဲ့စကားကိုနားထောင်ပြီးတော့ကျုပ်တို့ကလည်းစိတ်သက်သာရရခဲ့တာပေါ့ဒါနဲ့ပဲရသလောက်လူသေးစိတ်ပိုင်းတွေကိုစူးစီး
捧着他的金衣眼你那么白对送到的路里有撇的路外的就别给了。你要不要找来阿里尼亚你哦嘿等你我又等你家的。啊声音对他的时候呢不露露就露家吧嘛。就过来都露我们也打不输装逼的庙为别给的。都露就露把这路来庙练了外边。就过来庙家的呀我用被傲慢爱看的一表端的呢阿等的哭家的。毛谁嘿毛谁阿丹家路就来面龙喷起来的阿丹来乌鲁尼阿丹没表。当然就过来 baby 有来几。乌鲁尼乌鲁尼啦啦啦。就来拜上你种对面家伙当中的你呀妈米一零样的连成逼了。阿丽你呀你被乌鲁尼的要撇撇见蓝小啦啦表。乌鲁尼就是有啦啦啦就过拉扣啦啦。没有啊拉扣姐妹妹来前面家的有毛钱耶。阿库啦啦来阿逼的别是有变啦对呢。爸呀以后的。俺没有背他的我人当没留嘞没事啊你变了有了。啊没背有呀没背那么乌鲁尼。乌鲁尼也没地下说路走嘛 ,DBC 里面是啦没拉呀没背那么乌呀。没别是说没没背人嘞俺点解没有吧乌瓜。大别没 ,DBC 啊嘞多多出家的别是的苦瓜多多嘞算是。大家没说没多嘞留的来台湖要多人嘞 ,DBC 啊留的都可背呢。啊大家俺变了比较当然吧瓜。乌鸦没被乌鸦没被乌乌鲁尼亚来找到的几年没没被来没事啊你乌没过啊没乌鸦没乌鸦没被乌鸦没被乌鸦没被乌鸦就给他我来找到的人来就给我记得不就给来哭嘛被自己给多的就给来一门门的就那被马插他的挖到没留记得来细的不就给来阿里到没留就比较对他派他来的谁天啊你来没被乌过他阿不是阿不住嘛没被乌阿里路也有来多了吧没那么深深的脸就多了可以撒撇多了吧阿西亚是被可以在里多他的时候来多的时候没蓝香亚带没来多用没把当妹妹地的当阴的当就骗了比的卡家了来当东龙家伙来烂对呀阿里当东龙家的有心爱了没家给妈特别的奥马烧他的爹的有名了吧路里来是一个路标就多了阿里拿我干了给爹的有来娃爷的西游路比的高原他了这你要买到文包跑比较路里来上街了吧就都笑了对了路都要搞来就都烂你那偷钱谁总要到的大人用来烂你偷比了看见不住了就那么大人大人要表来着烂你留下来面容比较多了那么来就那不拉有几比了都都要搞来就叫烂你有的有比较多了吧就都要来出山来见给那么麻烦有的有来问给了有的窟窿来数年比较不老样你路里来数年你了吧把皮满了没地了比较乱家呢。原来老老着就都来卡超比着路里有捏几捏米。啊地路里来的苦苦叫叫用用呢比乱你的不没。哈地路里要把皮你吧哩。啊好吧呀把对路面比进家门来没地吧。就都捏几年中独立的烂泥打理干他的路是要了个来就都玩来的。把满没地别玩看那时候来就都来叫多米的啊满没别。那都来在几年路一条个来就都记。没有这样大人说了不住来过。就不要啊你留下来大人我面貌就比较记得了那我来读了亲戚。嘿告诉你因故里大人啊地路撇把门了过。和我淡淡妈妈吵吵战战的。啊可没有大人啊来那铺表表呢路破烂被人家有理吧了。啊这样来边因故里大人啊来又撇他了撇马不。大人啊来刚快比较。啊看见了路马那边就那没啊地站大人马外边。他们都觉得路应该离大人来没保护。阿里老妈有路基亚来人来差别的表来打包。没有高年的老比瓜嘿等哎没有那么样来都被都来弄来过。路里阿龙来依来家打包是看路里来库马为奶奶地年多家的。就都来得及那我隔开比的。我得及表的库那应该离大人说了阿里路啊把路打来边。应该离大人说了地多长的外妈这三年的他们一定要保护。好阿妈要不要地路比度里都快要你的车嘛他们要来西地来了。哎我说多米老人来多讲那么好看手的路呗。啊哭着来多妈来这边叫呀李人叫呀地家的妈来他们要也来叫我的。我当然难免阿三妈了。因故里路背他的时候培养先来他个路大比来撇的因故里妈了他们要一年的多比了四年的。哎李哥都要来的哭着他们要来过。比如来流流盘盘比如来牛里撇到哦他呢都要来牛里撇比如怕漏到嘞啊他都拿着来别地方嘞没有地震来都多没不过给拿着也要叫鸡啊你比就走吧嘞过
အရင်ကတော့ဒီနေရာမှာရွာမရှိဘူးကွာအခုမှပဲစေဘေးဒုက္ခတဲ့တွေနဲ့ရွာကြီးလိုဖြစ်ပြီးတော့စီကားသွားတာဟိဒါနဲ့မင်းတို့နေမယ်ဆိုရင်တော့ကိုဟာကိုတဲထိုးပြီးတော့နေကြကွာနော်ကျုပ်ကလည်းခေါင်းခါလိုက်တာပေါ့ဟိုကျုပ်တို့ကဒီမှာနေဖို့အတွက်လာတာမဟုတ်ဘူးဗျအဲတောင်တော်ဘက်ကိုလည်းခီးဆက်မလို့လာခဲ့တာဒါနဲ့ဒီကနေအဲ့ဒီကိုပေါက်တယ်တော်လန်ရှိတယ်ဆိုတာတကြီးကြားဘူးလားကြောက်ဘူးလားပေါ့ကွာတို့ငငယ်ရလဲအဲ့ဒီလမ်းအနေပဲအမြဲတမ်းသွားနေကြဒါပေမဲ့အခုတော့မင်းတို့အဲ့ဒီလမ်းအနေမသွားတာကောင်းမယ်ထင်တယ်ဟိုဘာဖြစ်လို့လဲဗျဘာလို့လဲဆိုတော့မင်းတို့ငါပြောတယ်အင်ကူလီတာနေရလဲအဲ့ဒီလမ်းဖြတ်တဲ့သူမလူတန်းကိုလဲလက်ညိုးတွေကိုဖြတ်ပြီးတော့လဲဓမြတိုက်နေတာကျုပ်တို့ကလဲရော်ရော်ကြီးမှာခဏနားပြီးတော့တိုင်ပင်ကြတာပေါ့ရော်ရော်ကြီးမှာလဲစားဖို့အတွက်တော့တိတ်မပူပါဘူးပတ်စံရှိရင်ထမင်းရစားအကုန်ဝယ်စားလို့ရတာပေါ့ပြီးတော့လဲလူတွေအားလုံးကလဲဒုက္ခတွေတွေဆိုတော့အချင်းချင်းရိုင်းမင်းကြပါတယ်ရွာကိုနေကင်းမှာရောက်တာဆိုတော့လေကျုပ်တို့ကလည်းစားတော့ပြီးတော့ပဲမုန်းလဲသွားကြပြီအသားရည်ကလည်းကျုပ်တို့နှစ်ယောက်ကိုကြည်ရင်နဲ့ကဲမင်းတို့ငါတိုင်ပင်ချင်တယ်ကွာအဲ့ဒီဓမြရှိတဲ့လမ်းအနေသွားမယ်ဆိုရင်တောင်တော်ကိုလည်းနောက်ထပ်ရက်လောက်ဆိုရင်လည်းရောက်ပြီကွာအဲ့ဒီလမ်းအနေမသွားဘဲနဲ့တောထဲကနေတိုးသွားမယ်ဆိုရင်၃-၄ရက်လောက်ကြာမယ်တဲ့အဲ့ဒါမင်းတို့ဘလို့သဘောရလဲဗလာကြီးကလည်းလက်သီးလက်မောင်းတန်းပြီးတော့အိုးဗျာသူလည်းလူပဲကျုပ်တို့လည်းလူပဲဗျာကြောက်စရာလားအဲ့ဒီဓမြကောင်နဲ့ကျုပ်နဲ့တပွဲလောက်နှွှဲလိုက်ချင်းသေးတယ်တော်ရရင်လည်းကျုပ်ဘက်ကိုလှည့်ကြည့်တာပေါ့။ဟာသွားမယ်ဗျာ။ဘလာကြီးပြောတာလည်းဟုတ်တာပဲ။ပြီးတော့ကျုပ်တို့က3ယောက်၊ तू ကတယောက်ထဲမှလား။ကြောက်စရာမလိုပါဘူးဗျာ။ကောင်းပြီလေ။သွားမယ်ဆိုရင်လည်းဒိုးတွေအခုပဲသွားကြမယ်။အဲ့တော့မှပဲဟိုဘက်ကတောင်ကိုညလောက်မှဖြတ်နိုင်မှတောင်တော်ကိုလည်းမနှက်ဖက်ညံ့နေမိုးမချုပ်ခင်ရောက်မှာကွာ။တော်ရင်ပြောတာကိုလည်းကျုပ်တို့ကထောက်ခံပြီးတော့ခဏနေတော့လေအဲ့ဒီရွာထဲကနေထွက်ခဲ့တယ်။ထွက်လာရင်တည်းကတော်တော်ကြာတော့လေခုနကဓမြရှိတယ်ဆိုရဲလမ်းကိုရောက်ခဲ့တာပေါ့။တောင်မမလို့လေတောင်ဆွေကိုနေကြဲသွားတာနဲ့ပုံဝင်းကျင်ကလည်းမှောင်သွားပြီကျုပ်တို့ကလည်းသတိဝိရိယထားပြီးတော့ဆက်လျှောက်လာခဲ့တယ်လေအဲ့ဒီတောင်ကြီးရဲ့ထိန်နားလောက်ကိုရောက်တော့လေအားလုံးကလည်းမောမောပန်းပန်းနဲ့မလို့လေတိပင်းကြီးတပင်းအောက်မှာထိုင်ပြီးတော့နားလိုက်ကြတယ်ကျုပ်ကလည်းကြောတော့မလို့မှုပြုဟိုကြည့်ဒီကြီးနဲ့လိုက်ကြည့်နေမိတာဘလာကြီးကလည်းဒါကိုရိတ်စားမိတယ်ထင်ပါရဲ့ဘာမှပူနေပါနဲ့ကိုမြောက်ကောင်းညာဒီဓမြလည်းမနဲ့မိုးလင်းချိန်ဓမြထွက်တိုက်ပြီးတော့ညမောင်မောင်မှာအိတ်ချင်အိတ်နေမှာပေါ့ပူမနေစမ်းပါနဲ့ဘလာကြီးကလည်းပြောပြောဆူဆူနဲ့ရည်နေသေးတာပေါ့အောင်းမငါမအိပ်ပါဘူးကွတစ်ပင်နောက်ကနေအတန်ကြားလို့ကြည့်လိုက်တော့ဘလာကောင်းကောင်းထောင်းထောင်းမောင်းမောင်းနဲ့လူတယောက်ထွက်လာတယ်ကျုပ်တို့ကလည်းအဲ့ဒီလူကိုကြည့်ပြီးတော့တိုက်ခိုက်ဖို့အသိပြင်လိုက်ပြီမဲအဲ့ဒီလူလက်ထဲကတန်းတက်နဲ့ကျုပ်တို့ကလည်းထိုးချိန်တာပေါ့အဲ့ဒီလူတို့ဆိုတော့လည်းမလုတာတော့ဒါနဲ့ပဲဆုတ်ထားတဲ့လက်သီးတွေကိုဖြီချပြီးတော့လက်မြောက်ပေးလိုက်တယ်ဟေးလူခမရဘာလုပ်လဲဗျဘာလို့ကျုပ်တို့ကိုတန်းတက်နဲ့ချိန်တာလဲကျုပ်ကလည်းအော်မေးလိုက်တော့အဲ့ဒီလူကလည်းခက်ပြုံးပြုံးနေပေါ့ငါခမရတို့ခုနပြောတဲ့ဓမြပေါ့ဗျာဒါဆိုရင်ခမရအင်ကူလီတာရင်ဆိုတာပေါ့အသိဟုတ်တာပေါ့ဗျာအဲ့ဒီတော့ကျုပ်တို့ရဲ့တာရင်ကလည်းငါတို့စီမှာလည်းဘာမှတန်ဖိုးကြီးတာမပပါဘူးကွာမင်းငါတို့အိတ်တွေကိုယူစစ်ကြည့်ပေါ့လိုချင်တာရှိရင်လည်းယူသွားဒါပေမဲ့ငါတို့ကတော့ဒီကနေဖြတ်သွားခွင့်ပေးဟုတ်ပြီလားဓမြတာရင်ကလည်းခပြုံးပြုံးနဲ့ကျုပ်တို့ရဲ့တာရင်ကိုကြည့်လိုက်တယ်အော်မခမရစကားပြောပုံကလည်းအစမ်းပါလားဓမြအောင်များဟိုလိုလောက်ပါဒီလိုလောက်ပါနဲ့ခိုင်းကျင်နေသေးရဲ့ဗောဟုတ်လားခင်ဗျားတို့စီမှာရွှေတွေပဲပါပါငွေတွေပဲပါပါကျုပ်ကဂယူးမဆိုင်ဘူးမလို့ကျင်ပါဘူးဗျကျုပ်လိုချင်တာကလည်းခင်ဗျားတို့ရဲ့ညာဘက်လက်ကလက်ညိုးပဲအဲ့ဒီတော့တာရင်ကလည်းဇက်ပူသွားတယ်လေကျုပ်ကလည်းမနေနိုင်တာနဲ့အာဒါနဲ့နေစမ်းမအောင်ဗျခင်ဗျားရွှေတွေငွေတွေမယူဘဲနဲ့ဘာလို့မလို့ကျုပ်တို့ရဲ့လက်ညိုးတွေပဲယူရတာလဲအင်ကူလီမာလာကိုအားကြလို့လားဘလာကြီးကလည်းဝင်ပြောတာဗောဟုတ်တယ်လေခမရအင်ကူလီတာတင်ဆိုတော့အင်ကူလီမာလာလိုလက်တီကိုကျိုးနဲ့တီပြီးတော့လဲဘင်းမှာဆွဲထားတယ်မဟုတ်ဘူးဗျအဲ့ဒီတော့ခမရအဲ့ဒီလက်ညိုးတွေကိုဘာလုပ်တလဲဆိုတာကျုပ်တို့သိကျင်တယ်ဟာမင်းတို့ကောင်တွေကတော်တော်ထူးဆန်းနေကောင်းနေပါလားကွာဟမ်အေးရတယ်ရတယ်မင်းတို့သိကျင်မင်းတို့လည်းငါပြရသေးတာပေါ့ကဲရှေ့ကနေလျှောက်ကြစမ်းကွာမဟုတ်တာလုံးမဲတော့မကြမ်းနဲ့နော်ဟောဒီမှာတနက်တွေ့တယ်မလားကျုပ်ကလည်းတာတင်ကိုဘာလုပ်မလဲဆိုပြီးတော့လှည့်ကြည့်တော့တာတင်ကလည်းခေါင်းညိတ်ပြတယ်ဒါနဲ့ပဲကျုပ်တို့ကလည်းအင်ကူလီညွန်ပြတယ်တောင်ဆောင်ဘုံတက်ခဲ့တာပေါ့သူခိုင်းတဲ့အတိုင်းသွားရင်နဲ့တောင်ဆောင်ကြီးကလည်းတဖြည်းဖြည်းမတ်ဆောက်လာတယ်နောက်တော့ဝယုံပင်းကြီးတညုံကိုကြော်တဲ့ခါမှာတော့တောင်ဆောင်တနေရအလောက်မှာလည်းလူတည့်ရဲ့နီးပါးလောက်ရှိတဲ့ဂူပေါက်ကြီးတစ်ခုကိုလည်းတွေ့ရတာပေါ့ဝင်စမ်းကွာဒီဂူလေးကိုဝင်စမ်းဒါနဲ့ပဲကျုပ်တို့ကလည်းဂူပေါက်ထဲကိုဝင်ခဲ့တယ်ဂူပေါက်ကလည်းလူတယောက်ကြဲကြဲလောက်သွားလို့ရတာစုံလောက်ပဲကြဲတာဗျဂူလေးရောက်တော့လည်းမှောင်နေတာပေါ့ကျုပ်တို့ကလည်းအမှောင်ထဲမှာစန်းတဝါးဝါးနဲ့တိုးဝင်အတွင်းထဲမှာလည်းအလင်းရောင်လေးမြင်ရတယ်လေစင်မီလင်းရောက်မြင်ရတာမလို့ကျုပ်ကလည်းခက်မြင်မြန်သွားလိုက်တော့မကြခင်မှာပဲဂူအတွင်းပိုင်းတနေရာကိုရောက်ခဲ့။ကဲရောက်ပြီ။ခမရတို့၃ယောက်ဟော့ဟိုနားမှာမတ်တက်ရက်နေကြ။သူခိုင်းတဲ့အတိုင်းကျုပ်တို့ကလည်းရက်နေကြတာပေါ့ဗျာ။အထဲမှာတော့ဂူကလည်းတော်တော်ကြဲတယ်ဗျ။
sing me to quaggle, let ton hara do ya, be all a jogadini, jaws of worry, let so me. Gureo, lady and doe any more tommy nor, than the yamale about cuckoo, she may little tin yard. Jodo will be majaba ubia, a poor idiot got a hump on it, or he in any. Goo no fat any yarny twaller. Daddy, daddy lie. Ho, ho, body, mimi. A poor you twaller in any lay on the yodo lay, Jodo don't go to eat or land orable, be all a inguli daddy and bagu, let ye. Hey, daddy. นี่ไปอ่ะกะลีกวาดิโคลาล่ะเลยอ๋อเมมี้อ่ะเลยเปียตูรู้ว่าจ้องละญูฤဖြတ်ပြီးတော့ဘာလောက်တာလဲဆိုတာသိကျင်တာ ਨੇ ခေါ်လာခဲ့မေမေကြီးဆိုတဲ့အဖွားကြီးကလည်းအင်္ဂုလိတာရင်စီကိုပြေးသွားပြီးတော့ခေါင်းကိုလက်နဲ့လဲတတော်တော်နဲ့ခောက်တာပေါ့ဟိုလူကလည်းခန့်နေပြီပြီးတော့လည်းမျက်ရည်လဲရွေးနဲ့ငိုးတာမသိရင်သူ့ကြည့်ရတာကလေးလေးတယောက်အတိုင်းပဲဗျနင်းဟာလေတော်တော်ဇေယျရှုပ်တဲ့က
没没要来吧，就表皮大呗。那下路里啊，地界那路嘛没表了。都说了，人牛的爬路的来说啊，地界那表路没没意思哟，靠哪个？啊，怕伊啊嘞，英国里大人也教过我，奶奶的帮忙出了不？你找找东内讲没？出来讲嘿？找大的今年二表了不表？叫做东幺找嘞，都说我几笔了爬路啊，蛮来没地道。英国里大人我怕伊出意你了，没弄嘞，叫做来没你来弄。啊，这老鼠找幺不爬了呀？看伢嘞，刚我一边找找找靠你嘛着，看伢大嘞，懊恼抢到嘛不？就表来着嘞，怕伊啊嘞，刚靠你了，也比着嘞，就拿我丢开了。靠嘞，来炒比较急的嘞。哦嘛，你阿面阿乌呀呀啥啥？嘿，阿没炒啥嘞，打的没有阿爷的扒皮嘞。都阿表叔奶奶就跟他嘞张梅溜对多嘞哩。哦，你是嘛都扒拉了乌，不是？就是阿那边撇开那水路多了不？就偏嘞这里阿比边水嘞，他为咩嘞扒着我嘞阿着着蛋那边？就着了路眼那个张嘛也往水路多来呢，拿着嘞张梅又跟几比着多多安往多来哩。嘿。地头个三马拉黑，阿弟罗表皮罗照顾阿母尼亚乌头呢，娘来着呢，照顾爷阿母阿嘞，红个呢宝贵，照大家的彭某尼阿嘞表家拉拉啵，照照片嘞彭某尼朦胧嘞，瞧你所谓美，巴罗伊阿罗不是几片皮罗几年了，因古里大人阿嘞听得了呢，阿妹妹，巴罗来着嘞，哈达，你露西嘛阿酸特的头的枪巴拉嘞嘿，表面所谓呢呢因古里大人嘞当美呢超出来着，因古里大人看伢嘞。怕一直讲撇多了不？都为啥嘞？为啥嘞？来蹦来几蹦脚皮了？怕嘞？鼓里样的空耍空耍别呢？怕的话，今年的那野毛皮了嘞？怕我嘞？当为呢变差了一招，因古里大人嘞，刘邦山变撇多了。大妹妹嘞？为啥么洗了嘞？古龙第一片的了不呀？就着面了嘞？谢谢那位古老派古别问多了。就讲嘞，那个骗皮了，该怕了。他们就也当没有变别的面了。哈哈哈哈哈！俺你那别没了嘿。俺路一松一摇，俺也是给的。你路大路也比，你路边路也比。地头可累大些嘞，俺来牛的特别多，撇死也没留着。啊，你咋忙不来牛的我看见爬路没路撇别了嘞。啊，你前爬路话嘞，都也伢白了个汤边嘞。就进来着伢白了嘛，来牛没爬路表。哦，看见嘛，来牛没爬路没路，看见都面里有嘞，来牛没洗袜子呢，苏来的包呢，来撇你了啦。巴拉伊阿勒马西马塞维米罗巴罗阿勒哈巴班的伊拉波，哈哈哈哈哈哈！你那对的啊，格里对呗，俺阿里路来撇西阿拉嘿，大人阿勒西欧德拉比罗，莫不过巴拉伊，俺听那阿罗巴罗阿罗松马伊边撇阿没，松尼马勒耶吉拉的库阿勒西牛呀路阿达别过，大人是搞家罗走动马呗，走到土山多嘞，西牛呀好了，以后的。七千票外呢，恭喜阿你，没讲呢，算你，没算你，都明是有要破出来，算你，别蹲下来，新娘家的苦表了。阿里新娘家嘞，大多路各级的路，从这里偏南的路，当尾的头等的也来偏南那个。啊，算命呢，路里家了来人牛不过，这个嘞，没家不着，十比着哪趟你了不？哎，不好的话，送片片没，这苦苦讲都也人牛别多碰下了。阿拉将来都要送片伢的呀。别说带开的比伢的东比比奶奶呗，又拍的满堂比伢也够呗，东比奶奶的天马的。话说话嘞，大人是搞我哪趟比着刚的十三年了不？哈，没表了，慢的，没啊，手里将着哪来打呗？我打片，看伢都伢了牛的撇比着，看伢了嘛变得破了，就没来着话说话嘞，刚也比着。哎，他看那话伢嘞，手嘛这样的比伢变个比着嘞，比伢跟凶个的。阿里看嘛，松嘛嘞，俺也是牛羊撇的，
ညာ ဘက် လက်ညှိုး ကို ဖြတ် သွား ခဲ့ တာ ပဲ အဲ့ဒါ ကြောင့် ခု တော့ လဲ ငါ တိတ် မစွမ်း တော့ ဒါ ပေမဲ့ ငါ လက်ညှိုး ကို ပြန် ပေါက် စီမဲ့ နီးလန်း တစ်ခု ရ ထား တယ် အဲ့ဒါ တော့ လူ 49 ယောက် ရဲ့ လက်ညှိုး တွေ ကို စုစည်း ရ တာ ပဲ အော် ခမ ဗျာ ညာ ဘက် လက်ညှိုး မရှိ လဲ ခမ မှာ ဘယ် ဘက် လက်ညှိုး ရှိ သေး တယ် မလား ကျုပ် ပြော တော့ တာ ရင် လဲ ခေါင်း ခါ ပြီး တော့ မရ ဘူး ကွာ ဟို ဒါ ပြင် သူ များ တွေ ရဲ့ လက်ညှိုး ကို စု လိုက် တဲ့ ခါ မှာ ခမ လက်ညှိုး က ပြန် ထွက် လာ မှာ လား လူ 49 ယောက်ရဲ့ညာဘက်လက်ညိုးတွေစုပြီးတော့အစီရင်တစ်ခုလုပ်ရမယ်ပြီးတော့ဟောဒီမှာကြည်စမ်းဘောတော်ကလည်းသူ့ရဲ့လယ်ဘင်းကဆွဲချိုးကိုပြတာပေါ့ခြေသားနဲ့လှုပ်ထားတဲ့ကြိုးထိတ်နားမှာလည်းလက်ညိုးတစ်ချောင်းကိုလည်းခြိထားတယ်ထူးဆန်းတာတစ်ခုကလည်းအဲ့ဒီလက်ညိုးကလည်းမပုတ်မသွေးပဲနဲ့အကောင့်တိုင်းပြ 49 ဘောတော်ကပြောနေနေနဲ့ထရည်တာပေါ့အခုတော့လေလက်ညိုးတွေကိုအလုတ်ရှုပ်ခံပြီးတော့စူဆောင်းစရာမလိုတော့ပါဘူးဒီတုတ်ကလေးရှိခဲ့ပြီဒီတုတ်ကလေးမှလည်းမမြင်နိုင်တဲ့အစွမ်းတွေတော်တော်များများရှိတာပဲဘောတော်ကပြောပြီးတော့လေသူ့လက်ဘေးမှာတက်ထားတဲ့လက်ချောင်းလေးကိုဖြုတ်ဂူတွင်းတနေရာကိုလှင့်ပြတာပေါ့ကျုပ်ကလည်းအရှိကိုတက်လိုက်ပြီးတော့လေအဘောတော်ကျုပ်တောင်းမွေးကတန်မှန်မဟုတ်ဘူးဗျကျုပ်တောင်းမ
ခုနဲ့ပြက်တယ်အဲ့ဒီလင်းရောင်ကလည်းကြုတ်ချက်တော့အနားကိုကျပြီးတော့ရှဲကနေမြည်ပြီးတော့မီးတောက်တွေထထောက်တာပေါ့ဘွားတော်ကလည်းရီမောင်းနှန်းနဲ့မိုးဘော်ကိုခုန်တက်ဂူထဲမှာလည်းလှက်ပက်ပြန်းနေတာကောင်းလေးတွေအဲ့ဒါနေတော့ငါသတိပေးတာပဲနေတော့ထမသားရင်လည်းနောက်တစ်ခါငါရဲ့ဆက်လက်နဲ့တည်းကနေရဲ့ခေါင်းပေါ်ကိုတိုက်တိုက်ကြမယ်သာမှတ်တော်ဟေ့ကျုပ်ကလည်းဘာလို့ရမှန်းမသိတော့ဘူးဘွားတော်ကလည်းကောင်းကင်မှာပြန်တိုင်းနေတဲ့မှော်ပညာတွေကိုအမျိုးမျိုးထုတ်သုံးရင်တော်တော်ပြောင်းနေပုံရတယ်။တာရင်ကလည်းကျုပ်ကိုပကုံးဖုတ်ပြီးတော့ညောင်ကောင်းကြီးဒုက္ခမင်းတုံတော့မင်းကိုဝိဇာပေးခဲ့တာဆိုတော့မင်းရဲ့တောင်းမွေးကိုမင်းထိမ့်ချုပ်နိုင်မှာပါ။ကျုပ်ကလည်းတွေးနေမိတာပေါ့ဒီအချိန်နေတိုင်းဆိုရင်တော့ကျုပ်ကလည်းဒီဘွားတော်နဲ့ရှင်းနိုင်စရာအကြောင်းကလည်းမရှိတော့။ဒါနဲ့ပဲကျုပ်ကလည်းတပြင်းတစ်ချက်ချလိုက်တယ်။ဥလူနီရေကျုပ်တောင်းမွေးကိုခမရရဲ့လက်ကိုပြန်အပ်ပါလေ။ကျုပ်ကလည်းတိုးတိုးလေးရေရွလိုက်တာပေါ့ဥလူနီပြောတာမှန်တယ်ဒီတောင်မွေးကစွမ်းအားသိပ်ကြီးလို့လေမကောင်းတဲ့လူတွေလက်ထဲကိုရောက်ရင်လည်းမကောင်းတာဖြစ်စေလိမ့်မယ်အဲ့ဒီတော့မကောင်းတဲ့လူတွေလက်ထဲမရောက်ခင်မှာဥလူနီပြန်သိမ့်ပေးပါကျုပ်ပြောလို့တော့မဆုံးသေးပါဘူးဘွားတော်ကင်ထားတဲ့တောင်မွေးကနေလေလေးပေါ်မှာရွှေရောင်အလင်းနဲ့ထွက်လာပြီးတော့ဖြက်ခနဲပြောက်ွယ်သွားတာမိုးပေါ်ပြန်နေတဲ့ဘွားတော်ကလည်းအောက်ကိုဖုတ်ခနဲပြုတ်ကြတာပေါ့တာရင်ကလည်းကျုပ်တို့ကိုလက်တို့ပြီးတော့ကဲအချိန်ကောင်းမဲ့ဟေးဒီအချိန်မပြည့်ရင်လည်းဘယ်အချိန်ပြည့်မလဲကွာဒါနဲ့ပဲကျုပ်တို့သုံးဟောက်ကလေဂူလေးကနေထွက်ခဲ့တာပေါ့ဘွားတော်ကတော့လဲကြနေတဲ့နေရာကနေအလူလဲကုန်းထားတယ်ဟာငါတို့ငါတို့မရှိတော့ဘူးပြီးတော့လေသူ့လဲဘင်းကိုသူ့ဆန်းတာပေါ့ဟင်ငါလက်ညိုးငါလက်ညိုးရောဘယ်ရောက်တော့ပါလေဘွားတော်ကလေကျုပ်တို့အောင်သတိမထားတော့ဘဲနဲ့ဂူတော့နေစီကိုတွားပြီးတော့သူ့လွန့်ပြစ်လိုက်တဲ့လက်ညိုးကိုလေအသေးအတန်ရှာနေတာကျုပ်တို့သုံးဟောက်ကလေဂူလေးကနေပြေးထွက်ခဲ့တာပေါ့အပြင်မှာလေတော်တော်မှောင်နေပေမဲ့လာအလင်းရောင်အနေငယ်ကိုအပြုတ်ပြီးတော့လေကျုပ်တို့ကလေစန်တဝါးဝါးနဲ့ဆက်ပြေးခဲ့ကြအဲ့ဒီတောင်ကြီးပေါ်ကနေတောင်စင်းတစ်ချောက်လဲဆင်းခဲ့တာပေါ့လူတကောလုံးကလည်းတစ်ပိနေတဲ့တိုက်တစ်ကိုင်းနေနဲ့ညှိလို့စုပ်ပြတ်တက်နေတာပဲတောင်ကြီးလောက်ရောက်တော့လဲညတော်တော်မှောင်နေပြီဗျအဲ့ဒီတော့မှကျုပ်တို့ကလည်းဆုံးမကြီးဆက်လိုက်မလာနိုင်တော့ဘူးဆိုပြီးတော့လဲရက်နာလိုက်မိမုန်းလိုက်တာလဲပြောမနေပါနဲ့ဗျအရှိမလဲရေအိုင်လေးတိုင်တွေ့လို့လဲခြေဒီလက်တွေဆေးပြီးတော့မှပဲတော်တော်လေးလန်းဆန်သွားတာဟာကျုပ်တို့လုခဲ့ပြီမဲ့အဲ့ဒီဘွားတော်ကတော့လာသမျှလူတွေကိုဆက်ပြီးတော့လက်ညှိုးဖြတ်နေအောင်ပါပဲလားနော်ကျုပ်ကလည်းရေရွတ်လိုက်မိတာပေါ့ဗျတော်ရင်ကတော့လက်ခုံးနဲ့ရေတကြိုက်တောက်ပြီးတော့လဲပလုတ်ချင်းတဏျာကိုလဲထွေးလိုက်တယ်။နောက်တော့မှကျုပ်တို့ဘက်ကိုလှည့်ပြီးတော့ဒီဘွားတော်ကြီးကလူတွေကိုဆက်ပြီးတော့ဒုက္ခမပေးနိုင်တော့ပါဘူးကွာ။ကျုပ်ဖြစ်လဲအံ့ဩသွားတာပေါ့။တော်ရင်ကဘာလို့ဒီလိုမျိုးတက်အပ်ပြောနေရတာလဲ။ခမရဘလို့လို့ပြီးတော့အသေးချပြောနေရတာလေဗျ။တော်ရင်ကလဲသူ့လွယ်အိတ်ကိုနှိုက်ကြည့်ပြီးတော့မှလက်ညိုးလေးတစ်ချောင်းကိုလဲထုတ်ပြတယ်။ကျုပ်ကလဲလက်ညိုးကိုလဲနီးကပ်ကြည့်လိုက်ပြီးတော့ဟာဒါခုနဘွားတော်လွန့်ပြစ်လိုက်တယ်လက်ညိုးမလား။တော်ရင်လည်းရည်လိုက်တာပေါ့အဟုတ်ပေါ့ကွာဘောတော့လွတ်ပြလိုက်တဲ့လက်ညိုးကိုလည်းငါသူမမြင်ငင်ကလေးကကောက်ခဲ့တာကွာအခုတော့လည်းသူ့ညက်လို့မရှိတော့ဘူးဆိုတော့လေဒီဘောတော့ကလည်းလူတွေစီကလက်ညိုးဘလောက်ဖြက်ဖြက်သူ့လက်ညိုးကိုလည်းပြန်မဆက်နိုင်တော့ဘူးပေါ့တော်ရင်ပြောတော့မှကျတို့ကလည်းဝိုင်းပြီးတော့ရည်လိုက်ကြတာပေါ့ဘလာကြီးကလည်းအာရပါရရည်လိုက်တယ်ကိုပြောင်ချင်းညာဒီတခါတော့အင်ကူးလီတော်ရင်ကခမဖြစ်သွားပြီဗျဘွားတော်ရဲ့လက်ညိုးကိုလည်းခမရခိုးလာတယ်မလားမုံမလေးခင်မှာပဲကျုပ်တို့ကလည်းနောက်ထပ်တောင်ကြီးတစ်လုံးကိုဆက်ပြီးတက်ခဲ့တာပေါ့နောက်တနေ့နေမဆောင်ခင်မှာပဲကျုပ်တို့စကန်းချတဲ့အဲတောင်တော်ကြီးကိုလည်းပြန်ရောက်ခဲ့တာပေါ့ဗျာဘွားတော်ကလည်းကျုပ်တို့အနောက်ကိုဆက်ပြီးလိုက်မလာတာကြည်ရင်နဲ့ကျုပ်တို့ယူသွားတယ်လို့မထင်မဲနဲ့သူနေတဲ့လှိုင်ကူအကြီးထဲမှာ
ยีหลั่นပြီးတော့ရှောင်နေလောက်မယ်ထင်မှားရဲ့ဗျာရောက်ရောက်ချင်းမှာပဲစခန်းနောက်ကထမင်းချက်တဲ့မီးဘိုတွေကိုတာရင်ကဝင်သွားပြီးတော့ထမင်းတွေတောက်လောင်နေတဲ့မီးဘုံကြီးတွေကိုလည်းဘွားတော်ရဲ့လက်ညှိုးကြီးကိုလည်းပြစ်ထည့်လိုက်တာပေါ့လက်ညှိုးကလည်းမီးတွေနဲ့တွေ့တော့လည်းတဖြည်းဖြည်းချက်ပြီးတော့ကျုပ်တို့မျက်စိရှေ့မှာတင်တဖြည်းဖြည်းမီးဆွဲလောင်ပြီးတော့လည်းပြဖြစ်သွားတော့တာပေါ့ဗျာက
င်ဆက်ပေးခြင်းများဒီဇလန်လေးကိုမတင်ဆက်ပေးခင်မှာကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါစီခင်ဗျာဒီလိုနဲ့ပဲကျုပ်တို့ကလည်းစခန်းကိုပြန်ရောက်ခဲ့တာပေါ့ဗျာအားလုံးကလည်းကျုပ်တို့ပြောက်သွားလို့စိတ်ပူနေကြတာဗျကျုပ်တို့ကလည်းဖြစ်မှန်နေအားလုံးကိုဘိုးကျော်ကောင်တိအောင်လို့ပြောပြလိုက်ရတာပေါ့ဘိုးကျော်ကောင်ကလည်းခေါင်းတညင်းညင်းနဲ့နားထောင်ပြီးတော့လေအေးဘာပဲပြောပြောပြောင်ရှင်းဆုံးဖြတ်တာမှန်နေကွလူတိုင်းကိုတစ္ဆာပေါက်တဲ့ဆိုပြီးတော့တက်ပြစ်နေရင်လည်းရဲဘော်တွေကြားထဲမှာမလိုလားအပ်တဲ့တန်တရားတွေဝင်ပြီးတော့အချင်းချင်းစိတ်ဝမ်းကွဲကုန်မယ်ကွဘာပဲပြောပြောမင်းတို့ပြန်ရောက်ပြီဆိုတော့ဝမ်းသာပါတယ်ကွာဟိုဒါပေမဲ့ကျုပ်တို့ရိတ်ခါတွေမရခဲ့ဘူးမလားမင်းတို့ဘက်ကလည်းဂျပန်ကြီးအာယုံဆိုင်နေလို့ဒီလန်းတစ်လျှောက်ကကင်းစခန်းနေမှာလဲအားနေသွားတယ်ကွ။ရိတ်ခါကိုလည်းငါတို့မျိုးတွေကနေမို့ဖဲနဲ့မျိုးပြင်ကြီးလက်တီးကနေတွင်းလို့ရသွားတာပေါ့။ဒါရင်မကားသေးဘူးဟေ။မင်းတို့ကိုလည်းပြစရာရှိသေးတယ်။ဘူဂျိုကောင်ကလည်းခြေနဲ့ရှည်ဆောက်ထားတဲ့တဲကြီးအပေါ်တက်သွားတာနဲ့ကျုပ်တို့ကလည်းလိုက်တက်ခဲ့တာပေါ့။တဲပေါ်ရောက်တော့လည်းတနတ်တီကိုတည်တည်ရှိရှိစီစီကြီးနဲ့ထောင်ထားတာဗျ။တနတ်တီတင်အလက်ကလည်း90လောက်ရှိတယ်။ပြီးတော့လည်းတစ်သားတစ်တားကြီးတွေမှာကြီးစံနေရလည်းအပြည့်ပဲလေ။ကျုပ်တို့တောင်မှတနတ်တီကြည့်ပြီးတော့တော်တော်အတက်သွားတာ။ဟာဒါဒါရီကဘယ်ရရလဲဗျအင်္ဂလိပ်လေရင်နေရာလဲအိန္ဒိယဘက်ကနေတိတိစိတ်ခိုးပြန်ဝင်ပြီးတော့လက်နက်တွေနဲ့လူတွေကိုလဲလေဒီနဲ့ချပီးတယ်ကွဒီတိုင်းဆိုရင်လဲမကြောက်ရင်မှာအင်္ဂလိပ်တပ်တွေကဗမာပြည်ကိုလဲအနောက်ကနေဝင်လာပြီးတော့ဂျပန်နေနဲ့တိုက်ခိုက်မှာတေးကြတယ်အေးနောက်ထပ်ကြားထားတဲ့သတင်းတစ်ခုရဆိုရင်တော့အမေရိကန်နေရာလဲကချင်ပြည်ထပ်ပိုင်းကိုရောက်နေပြီးတော့စစ်တပ်တွေဖွဲ့ပေးနေလို့ကြားတယ်ကွသူတို့ကလဲဂျပန်တွေကိုမြောက်ဖက်ကနေပြီးတော့ထိုးစစ်ဆင်လာလိမ့်မယ်ဂျပန်တွေကိုတိုက်ခိုက်ရမယ်ဆိုတော့လဲကျုပ်တို့ကလဲဝမ်းသာမိတာတော့အမှန်ပဲလေစိတ်ကလည်းတက်ကြွနေတာ။နောက်နေ့ရောက်တော့လေကျုပ်တို့တွေကလည်းတနက်အစ်စ်တွေနဲ့လေ့ကျင့်ကြရတယ်။ကျုပ်တို့စခန်းကိုလည်းအင်္ဂလိပ်တပ်ဖွဲ့တွေနဲ့အဆက်အသွယ်ရှိတဲ့တပ်ချက်တယောက်လည်းရောက်နေတာလေ။ကျုပ်တို့အားလုံးကလည်းသူ့ရဲ့အမိန့်ကိုနာခံပြီးတော့အင်္ဂလိပ်တပ်တွေကလည်းဗမာပြည်ထဲဝင်လာရင်ပူးပေါင်းကြရမှာလေ။ကျုပ်တို့တန်းစီပြီးတော့လေဘိုးကျော်ကောင်ရဲ့အမိန့်ကိုစောင့်ရတယ်။ဘိုးကျော်ကောင်ကလည်းကျုပ်တို့တယောက်ချင်းစီကိုအရှိကိုခေါ်ပြီးတော့တနက်တွေပေးတာပေါ့။တနက်တွေကလည်းအင်္ဂလိပ်ထုတ်တဲ့အဲလီအန်ဖီးလို့ခေါ်တဲ့ရိုင်ဖယ်တနက်တွေဗျ။တနက်စစ်ကတော့ကျုပ်တို့ထင်ထားတဲ့ပုံလေးတယ်ဗျ။ပြီးတော့လည်းအမဲစီတွေနဲ့ပြောင်လဲနေအောင်တုတ်ထားတာဘုံလို့လေကန်ရတာလည်းခက်ချောချောပဲအသေးရောက်လာတဲ့တက်ချက်ကလည်းကိုတောက်ထိန်နဲ့တက်ချက်ဆိုပေမဲ့လည်းကျုပ်တို့ကတော့ဘူတောက်ထိန်လိုပဲခေါ်ပါတယ်သူကဘူကျော်ခေါင်ထက်တော့ရာလုံးနေနဲ့ဆိုပေမဲ့စစ်ပညာတွေပါတွေတည်တည်ချာချာတင်ထားတာဆိုတော့လေသူကပဲကျုပ်တို့ကိုတိုက်ပွဲဝင်တိုက်ခိုက်နည်းတွေထိုးစစ်စင်နာတွေခြိတက်ခြိမုန်းနည်းတွေလည်းတင်ပေးတယ်ဗျပေးမလိုက်တာတော့ပြောမနေပါနဲ့ဒါပေမဲ့လည်းကိုတိုင်းပြည်လွတ်လပ်ရေးကိုလူမျိုးတွေဆိုတဲ့စိတ်နဲ့အားတင်းပြီးတော့လေ့ကျင့်ရတာနဲ့လေကျင်းရင်ကျင်းနားတဲ့ချိန်မှာဆိုရင်တော့လေကျုပ်တို့တွေထမင်းစားဆောင်ဖြစ်အသုံးပြုတဲ့တဲတန်းကြီးထဲမှာစုဝေးထိုင်ရတယ်။ဘူတော်ထိုင်ရလေကျုပ်တို့ကိုစစ်ပွဲနဲ့ပတ်သက်တဲ့သတင်းတွေပြောတာပေါ့။အနောက်ကဘာစစ်ကလည်းနာဇီဂျာမနီကနေပြီးတော့အရေးနိုင်နေပြီ။ဒါနဲ့ပဲအင်္ဂလိပ်တွေနဲ့အမေရိကန်တွေပူးပေါင်းတက်တရလည်းအိန္ဒိယနဲ့တရုတ်နိုင်ငံကိုခြေကုပ်ယူဖို့အတွက်ကြံ့နေတယ်။အဲကြံတဲ့အာရှနိုင်ငံတွေမှာဂျပန်ကိုတိုက်ထုတ်ဖို့စီစဉ်နေကြပြီကွာ။အခုဆိုရင်လည်းမဟာမိတ်တက်တရလည်းမြကြီးနားကိုသိမ့်ပိုက်ပြီ။တရုတ်တက်တရလည်းဗမောဝင်နေကြပြီ။ဒီတိုင်းဆိုရင်တော့အခုနှစ်ကုန်ပြီးရင်နှစ်ဆန်းကြရင်တော့ဂျပန်တွေကိုပြင်းပြင်းထန်ထန်ထိုးစစ်ဆင်နိုင်တော့မယ်။အဒါဆိုကျုပ်တို့လည်းစစ်တဲ့အရုံမှာပေါ့။ဟောသေးကြတော့ပေါ့ကွာ။ဒါပေမဲ့လည်းတနိုင်ငံလုံးအတိုင်းတာနေတော့တော်လန်နိုင်မှာမဟုတ်သေးဘူးကွာ။အဲဖာတာပါလာအဖွဲ့ကြီးနဲ့လက်ရှိဗမာကာကိုရေးတပ်မတော်တို့ကလည်းစစ်ပြင်မှာယူကိုလည်းချိန်ယူနေရတယ်။ဒါဆိုရင်ကျုပ်တို့ကမတက်ရသေးဘူးလား။ဟောဒီလိုလည်းမဟုတ်သေးဘူးလေကွာ။ဗမာတွေဘက်ကနေပြီးတော့မလှုပ်ရှားသေးပေမဲ့လည်းအင်္ဂလိပ်တွေမဟာမိတ်တပ်တွေကတော့ရက်တန်နေမှာမဟုတ်ဘူး။အဲ့ဒါကြောင့်လဲကျုပ်တို့အထက်ကဗိုလ်ချုပ်တွေကလည်းအမိန့်ပေးထားတာပေါ့အင်္ဂလိပ်တပ်တွေချီလာရင်ကျုပ်တို့ကလည်းအင်္ဂလိပ်တွေနဲ့နယ်မြေအလိုက်ပူးပေါင်းပြီးတော့လဲဂျပန်ကိုတော်လှန်ဖို့လေလေ့ကျင့်ရေးစင်းတဲ့အထက်မှာလဲကျုပ်အကြိုက်ဆုံးကတော့တနက်ပြစ်တဲ့လေ့ကျင့်ခန်းပဲတနက်ကိုကင်မှုပေမဲ့ကြည်အစင်းနဲ့မှမလေ့ကျင့်ရသေးတာဒါပေမဲ့လဲတနက်ပြစ်ရပင်ဆိုတော့လဲကျုပ်စိတ်ထဲမှာစိတ်တော်တော်လေးလဲလှုပ်ရှားမိကျုပ်တို့တွေတန်းစီပြီးတော့ပြစ်မှတ်တွေကိုနီးရအောင်နေဝေးရအောင်ပြစ်ရတာပေါ့ကျုပ်တို့သုံးယောက်ကလည်းတပြိုင်တည်းပြစ်ဖို့လှဲကြတာပေါ့ဗျာမြေပေါ်မှာလဲတေချာထိုင်မုတ်ဆိုးထိုင်ထိုင်ပြီးတော့တနက်ကိုလဲပြစ်မှတ်ကိုချိန်ပြီးပြရတယ်။တနတ်တန်ကြဲကြီးကြောင့်လဲကျုပ်တို့နားတွေကလည်းဥထွက်သွားတာပေါ့။နောက်ပြီးတော့ကြီးကန်အားနေရလဲတော်တော်ပြင်းတာဆိုတော့ကြောင့်တနတ်ကလည်းတော်တော်ယုံနေဗျ။ပထမပြစ်တဲ့ကြီးစံမလို့လားတော့မသိပါဘူး။တေချာချိန်မိမယ်လဲပြစ်မှတ်ကိုမထီဘူးဗျ။လင်းကားတော့တော့ပြစ်ပြီးတော့မှနင်းနေအသားကျလာတာ။တနတ်ပြစ်လေးချင်းကန်ပြီးတော့လဲခဏနာတော့တာရင်းလဲကျုပ်အနားကိုကတ်လာတယ်။အယော့မြောက်ကမင်းအတွက်ကွာ။အဲ့လိုပြောပြီးတော့ကြီးစံကုန်လေးတစ်ခုကိုလဲချီကျုံးနဲ့ချီပြီးတော့ပေးတော့။ကျုပ်ကလည်းကြီးစံကုန်ကြည့်ပြီးတော့ဒါကဘာလို့တာလဲဗျ။အိုးကွာမင်းပထမဆုံးပြစ်တဲ့ကြီးစံရဲ့ကြီးကွန်လေ
အဲ့ဒီလိုပဲအမတ်တရဖြစ်အောင်တင်ထားပေါ့ကွာအတချိန်ကျရင်သားသမီးတွေရရင်လည်းပြန်ပြောလို့ရတာပေါ့ဟာကွာကလေးကလားနဲ့အဲ့ဒီတော့ဗလာကြီးကလည်းသူ့လည်းဘင်းကိုသူပုတ်ပြတယ်လေဗလာကြီးကလည်းကြည်ကွန်လေးဆွဲထားတာတာတရင်ကလည်းဘင်းမှာလည်းဆွဲထားပြီးသားဆိုတော့ကျုပ်ကလည်းညင်းမနေတော့ဘင်းနဲ့ကြည်စံကွန်လေးကိုလည်းယူလိုက်ပြီးတော့လည်းဘင်းမှာချိတ်ဆွဲလိုက်တာပေါ့တလားလောက်လည်းတင်တန်းလေးကျင့်ပြီးတော့လည်းအင်္ဂလိပ်နှစ်ကူးသွားပြီးတော့1945နှစ်ဆန်းကိုရောက်သွားတာပေါ့အဲ့ဒီခင်တော်ကလည်းအင်္ဂလိပ်ပြက်ကလေးကိုသိမ့်မဲ့သုံးတော့လေအင်္ဂလိပ်နှစ်ကူးတာကိုလည်းကျုပ်တို့နဲ့သိမ့်မဆိုင်သလိုပဲပေါ့အဲ့ဒီညမှာလည်းဘိုးတော်ထင်ကကျုပ်တို့နှုတ်ဆက်တယ်ကဲကျုပ်တော်ဝင်နေပြီးဆုံးပါပြီနှစ်တည့်ရောက်တာနဲ့ကျုပ်နေဆက်ကတက်ဖွဲ့နေနဲ့ဆက်သွယ်ရလိမ့်မယ်ဆိုတော့ကျုပ်ကလည်းပြန်ရတော့မှာခင်ဗျားတို့အားလုံးကလည်းကျုပ်ကဆက်သွယ်လာမယ့်အဆက်အသွယ်ကိုလည်းစောင့်နေကြပါမကြခင်မှာပြန်တွေ့ကြတာပေါ့ကျုပ်တို့အားလုံးကလည်းဘိုးတော်ထင်ကိုနှုတ်ဆက်လိုက်ကြတာပေါ့သုံးလေးရက်ကြာတော့လေတောင်မောကကင်းကြတဲ့ရဲဘော်တယောက်ကလည်းအပြေလွှာဆင်းလာတာအဘိုးကြီးဟိုနောက်ဘက်မှာလျှက်စည်းတွေတဖြည်းဖြည်းလှက်ပြီးတော့ဘာတွေဖြစ်နေရလဲမသိဘူးဗျဒါနဲ့ပဲကြံတဲ့ရဲဘော်တွေလည်းတောင်မော်ကိုပြစ်တက်ခဲ့တာပေါ့သူပြောရလဲဟုတ်တယ်ဗျတောင်မော်တက်ပြီးတော့အနောက်ဘက်ကိုလှမ်းကြည့်လိုက်တဲ့ခါမှာညကောင်းကင်အမောင်မောင်ကြီးမှလည်းမီးရောင်တွေကလည်းတဖြည်းဖြည်းလှက်နေတာဒါပေမဲ့လည်းလျှက်စည်းလှက်တယ်လို့မျိုးတော့မဟုတ်ဘူးဗျကျွန်တော်တို့ကလည်းကြည်ရင်နဲ့အံ့ဩနေတော့ဘိုးချုပ်ခေါင်းအောင်လေးဟာအဲ့ဒါလျှက်စည်းလှက်တာမဟုတ်ဘူးကွာဟိုနောက်ဘက်မှာတိုက်ပွဲတွေဖြစ်နေတာဟာတိုက်ပွဲဖြစ်တာအဲ့လိုကြီးလားဗျဒါပေါ့ကွာအမြောက်တွေဘုံတွေကညဘက်ကြရင်ရောက်တော့လေပေါက်ကွဲသွားတဲ့အခါမှာအဲ့ဒီအလင်းရောင်တွေပေါ်ထွက်လာတယ်ကွဟာတော်တော်တခုစံတာပဲဗျာမီးရောင်တွေဒီလောက်ထွက်ပုံထောက်နေရင်တော့ပေါက်ကွဲတာတွေကတော်တော်များတယ်ပုံမေကျုပ်ကလည်းကြည်ကောင်းကောင်းနဲ့တောင်ပေါ်ကနေဆက်ကြည့်နေမိတာပေါ့အဲ့ဒီညကတညလုံးနေပါလေမီးရောင်တွေလက်နေတာဆိုတော့တညလုံးများပြည့်ခတ်နေကြများလားပဲဗျာအသိထူးပြီပဲသတင်းထူးပြီမနေ့ကျုပ်တို့မနှိုးခင်မှာပဲစက္ကန်းနဲ့အော်တန်ကြားရတယ်ဘိုးချုပ်ခေါင်းရဲ့လက်ထဲမှာလည်းစာတရွက်ကင်ထားတာပေါ့အင်္ဂလိပ်တပ်တွေကလည်းတမူးဘက်ကနေစစ်ချီလာပြီးတော့လမ်းတစ်လျှောက်မှာခုခံနေတဲ့ဂျပန်တပ်တွေကိုတိုက်ထုတ်နိုင်ခဲ့တယ်ဆိုပဲပြီးတော့လည်းဗိုလ်ချုပ်တွေစီကသတင်းရလာတာလည်းငါတို့တပ်ဖွဲ့တွေကဂန်ကောအနောက်ဘက်ကနေစောင့်ပြီးတော့ဝင်လာကြတဲ့အင်္ဂလိပ်စစ်တပ်တွေနဲ့ပူးပေါင်းရမယ်လို့ပြောတယ်ကွာကျုပ်တို့ကလည်းအားရက်တရောနဲ့អော်ကြတာပေါ့စစ်ချီထွက်ဖို့အတွက်လည်းလိုအပ်တာတွေကိုလည်းဗိုလ်ချုပ်ခေါင်းပြင်ဆင်ခိုင်းတယ်ပြီးတော့လည်းလက်နက်တွေတည်ဆောင်ပြီးတော့လည်းစခန်းကနေစွန့်ခွာခဲ့တာပေါ့ကျုပ်ပြင်လည်းအဲ့ဒီမှာ၄-၅လောက်နေခဲ့တာဆိုတော့လည်းအဲစခန်းလေးကိုလည်းတန်ရုံးစင်ဖြစ်နေပြီကျုပ်တို့လိုတောတောင်နေတဲ့မှာပုံအောင်နေကြတဲ့တော်လိုင်းကြီးတက်ဖွဲ့အကုန်လုံးကလည်းစူပေါင်းမိပြီးတော့တက်မကြီးတခုဖြစ်ခဲ့တာပေါ့ပြီးရတယ်ကျုပ်တို့တက်ဖွဲ့လုံးနဲ့ဂန်ကောမျိုးကိုအရှိတ်ဘက်ချမ်းကနေစီးနေတယ်အနောက်ဘက်ကကြီးတက်လာတဲ့အင်္ဂလိပ်တပ်တွေကလည်းနောက်ဘက်ချမ်းကနေတိုက်ခတ်ကြတာပေါ့ဂျပန်တွေကိုဝိုင်းပြီးတော့ညှက်တိုက်တော့လေဂျပန်တွေခင်ဗျားလည်းပြေးစရာအမြင်မရှိတော့ဘဲနဲ့အသေးအကြေးတော်တော်များတယ်၃ရက်လောက်တိုက်ပြီးတော့မှနောက်ဆုံးကျတဲ့ဂျပန်စစ်တပ်ကိုလည်းလက်နက်ချလိုက်တာပေါ့ဒါပေမဲ့လည်းဂျပန်တွေကလက်တော်မလျှော့ဘူးဗျလေကြောင်းကနေလေယာဉ်တွေနဲ့လာပြီးတော့ဘုံလာကျဲချအောက်ကတွေ့တဲ့လူကိုလည်းလေရင်ပေါ်ကနေတနက်နဲ့ပြစ်ချလုံးသေးတာဒါပေမဲ့လည်းအင်္ဂလိပ်လေတပ်တွေကလည်းပြန်ပြီးတော့ခုခံပြီးတော့တိုက်ခိုက်တာပေါ့ကောင်းကင်ပေါ်မှာလည်းလေရင်တွေကလည်းဒစီးနဲ့ဒစီးလိုက်လံပြစ်ခတ်တဲ့မြင်ကွင်းကိုလည်းကျုပ်တို့ကတော့အောက်ကနေကြည်ကောင်းကောင်းနဲ့ကြည်နေတာပေါ့လေချောင်းစစ်ပွဲမှာလည်းဂျပန်တွေအထိနာသွားပြီးတော့သူတို့အပီးပိုင်ဆုတ်ခွာသွားကြတယ်ဗျအဲ့ဒီနောက်ပိုင်းတိုက်ပွဲတွေမှာတော့ဂျပန်တွေကလည်းဆုတ်ခွာပဲရှိတော့တာအင်္ဂလိပ်တပ်တွေကတော့ကျုပ်တို့ဗမာမျိုးချစ်တက်မတော်ဆိုလို့ခေါ်ကြတယ်လေဒီလိုနဲ့တမျိုးပြီးတမျိုးတရွာပြီးတရွာသိမ့်ပိုင်ရင်နဲ့ဖေဖော်ဝါရီလလယ်နာရောက်တော့လေမိဒီလာမျိုးနာအထီလည်းသိမ့်ပိုင်နိုင်ခဲ့ပြီအထက်ဘက်ကတွေလည်းတရုတ်နဲ့မဟာမိတ်ပူးပေါင်းတက်တရားလည်းကချင်ပြည်နဲ့ရှမ်းပြည်နဲ့အနီးပါးတိုက်ခိုက်နေပြီဆိုတော့လေဂျပန်တွေကလည်းမြန်မာပြည်ထပ်ပန်းကနေဆင်းပြေးလာတာပေါ့မိဒီလာမန္တလေးမြို့မှာတော့လေခန္တက်ကြီးတွေကြီးကျယ်ဆောက်ပြီးတော့လေခုခံမှုပြင်ဆင်ကြတယ်ကျောတို့တပ်သားတွေကလည်းခြေချင်းတဖုံကုန်တင်ကားကြီးတွေစီးလို့တဖုံနဲ့ဆက်လက်ပြီးတော့ခြေတက်လာခဲ့ကြတာပေါ့အဲ့ဒီလိုလိုင်းနာနဲ့မကြခင်မှာပဲခြေတန်းစစ်မျက်နှာတစ်ခုကိုလည်းရောက်ခဲ့တယ်ကျောတို့ခြေတက်တဲ့လမ်းရှိမှာလဲတောင်ကြီးတစ်လုံးကထီထီကြီးဗျကားလမ်းကလည်းအဲ့ဒီတောင်ကိုပတ်ပြီးတော့ဖောက်ထားတာအဲ့ဒီတောင်ပေါ်မှာလဲဂျပန်တွေကလည်းခန္တက်ကြီးစောက်ပြီးတော့အပြင်းထန်ခုခံနေတာပေါ့ကျောတို့ကလည်းအင်္ဂလိပ်တွေယာယီတက်ဆွဲထားတဲ့နေရာကိုရောက်ခဲ့တယ်ကုန်တကာကြီးတွေရဲ့အပေါ်မှာခိုတက်ပြီးတော့စီးလာကြရတာဆိုတော့လူတွေကလည်းညောင်းနေတာပေါ့ကားပေါ်ကနေဆင်းလိုက်ပြီးစခန်းထဲဝင်လိုက်တော့လဲလူသေးကောင်းတွေဆိုတာလဲတောင်လိုပုံပြီးတော့လဲပုံအောနေတာပဲကျောတို့တိုက်ခတ်ခဲ့တဲ့စစ်ပွဲတစ်လျှောက်မှာဒီလောက်များတဲ့လူသေးကောင်းတွေလည်းမမြင်ဘူးလေလူသေးတွေပြီးတော့လဲခြေလက်အပိုင်းစာတွေစုံနေတာပေါ့အဲ့ဒီလူတွေကိုလည်းအင်္ဂလိပ်စစ်သားတွေကလည်းတန်းစီပြီးတော့လဲတိုင်းကြီးတစ်ခုပေါ်ထက်တင်နေတာကျောတို့တစ်ဖွဲ့လုံးကလည်းအံ့ဩပြီးတော့ကြည့်နေတာပေါ့ဘိုးချုပ်ကဘာဖြစ်တာလဲဗျဒီရှေ့ကတောင်ကြီးကိုဒီနေ့မနက်ပဲဒုတိယအကြိမ်ထိုးစစ်ဆင်ခဲ့တာဆိုပဲကွာဒီလူတွေကတော့ငါတို့ဘက်ကနေကြာဆုံးသွားတဲ့စစ်သားတွေပေါ့ဟာညားလာပြီလားဗျကျောက်ကလည်းရေရွတ်ပြီးတော့ဟိုးဝေးကလှမ်းမြင်နေတဲ့တောင်ကြီးကိုကြည့်မိကျောတို့ကလည်းစခန်းတောင်ကောင်းကောင်းမချရသေးပါဘူးဗျလူသေးတွေကိုပြောင်းရွှေ့ဖို့ကူညီပေးရတယ်တေဆုံးတဲ့လူတွေထဲကနေအင်္ဂလိပ်စစ်သားတွေလည်းပါတာပေါ့ပြီးတော့လည်းဗမာတွေလည်းပါတယ်ချင်းတွေကချင်းတွေကလားတွေပန်းချပြီးတယ်အဆုံပေါ့ဗျာတေဆုံးတဲ့လူတွေထဲကအင်္ဂလိပ်စစ်သားအလောင်းတွေကိုတော့ကားနဲ့တဲဖို့အတွက်ဖြင်းစားလေးနဲ့ပတ်ပြီးတော့လဲကုန်နေငါးပုံတင်ပေးရတယ်ညရောက်တော့လဲမိုးချင်းတဲ့အကျည်ကြီးကိုကြားရတယ်ဗျကျောက်တို့ကလည်းရွက်ဖြင့်တဲ့တွေကနေထွက်ကြည့်တာပေါ့
啊，怕咩啦哩？哦，当毛这边呢，阿苗呢，两边打过。哦，走路刚毛加了马片，这卡嘞，单边有么大玻璃网嘞呀？谁家八卦？都是干啥嘞？你呀嘞，走路阿苗的，来两么米的，你呀过。伢要到嘞，不就看要了，比了走路留住阿嘞，苏维来打不？比了嘞，米王比嘛苏维比差呢？给我讲呢，第二了，对对恰恰哪有差过？มันได้ไปมันได้หนีมาทั่วเขมางาโรดีตัดดีอาเจย์อะไรตองอินโบทุ่งเส้นบีตัดจามีเจ้าก็เลยสิ่งที่ไม่ใช่นั่นเองฮะอิงเลยเดี๋ยวสิมาเลี้ยงนี่เต็งก้าวเลยสิ่งเดิมละตอนนี้เนี่ยตองมัวจะเป็นเนื้อเส้นลมยาวละฮะไม่ยาวหรอกว่าเยาว์มียาวกว่าจะเป็นเนื้อตองที่มาเลี้ยงบีตั้งแต่เดียวเลยเส้นหาดีละกว่าเต็งก้าวจะพูดจาเราเลยตองอินยังไม่มาสะดวกจีเลยนับไปแล้วตองมัวมาเลยมียาวจีเลยมอดาเส้นหาเลยบีแผงก้าวเลยกระดูกจีนี่สัวเลยบีกว่าอะไรเราอารมณ์เรื่องสั้นๆเนี่ยตั้งมาชี้แต่บีเราอะไรเป็นอะไรอยู่พี่สี่ยามโอ้ที่ก็เล่นอะไรอยู่พี่สี่ยามไหมมั้งล่ะโอ้ติดใจแล้วบอกว่าเรียนพี่สั่นเล่นอะไรอยู่พี่สี่นายมีส่วนเลยเรียนยี่เดียแต่ละลูกยามบีเราเลยมีเอาจีดีจ้าตัวบีส่วนเลยเต็งการีลูกเรียกคนนู้นมาเลยลงยี่เนี่ยชี้แต่ลูกยามบีบอกอะไรจังเลยดีสิ่งยี่อะไรยี่จีเลยดีตั้งไปแล้วมาพี่นายเลยไม่ทีละมีชี้แต่พวกอะไรเจ้าจ้าตัวเลยมั้ยเจ้ารู้อารมณ์อะไรก่อนยิ่งนะบ่ทุกที่อาจารย์ทศเสนาอะไรเสสิ่งยิ่งจะชมบิดอหรืออย่างนี้อาจารย์เราตีเรื่องสุรกุลข้าวตัวเมื่อเจ้ารู้อะไรเสียงมาเสียงมาอันนี้ยามาเราตารีเองเจ้าเย็บลายเย่ทุกทุกท่านนั้นเนี่ยต้องยิ่งจีนิมิต้องให้มาเลยมีอย่างนี้อะไรเวงเนี่ยเล็กเนี่ยบ่ปกติอันนี้อะไรจะรุ่งเนี่ยสักกันมาเลยจ้าพอเจ้าของเจ้าเราเองก็เลยที่อะไรตัวเราตีแล้วเนี่ยมีอยู่เสียงบิดอต้องเอากันนี่เปลี่ยนบิดอพิจารณาเลยเปล่าแต่จะเป็นนี้อะไรต้องมองเปลี่ยนบิดสุรมีอยู่ได้บ่พิจารณาฮะดีใจส่วนเนาะเจ้าตัวนี้มันน่าพันนี่ทั่วดาวดาวมีนายมาไหมล่ะไม่ได้บอกพี่อ่ะเจ้าก็เลยสิบเอ็ดเลี้ยงเนี่ยยิ่งอยู่เลยดาวโบตอนนี้เลยเจ้าบุคคลบ่บีรอเจ้ากูนิดเองปลายเอารอเอ็งก็เลยดีว่าเจ้าตัวยิ่งขับพี่ปีถ้าได้เป๋บุรีอาตาบุรีพอบีรออายาไปยาปลุกปลงสาวนี่ดาวโบสาวนี่นั่นเลยโอ้พี่ลูกเว้ยจันนี่ตีมาบ่พี่เจ้าก็เราตีแม่ไม่ตีอุศระกองเนี่ยท่ามันนี่ดาวเอ๊ถ้าพี่แม่ตีอะแม่ส่วนดาวไปบีบีเนี่ยตีจีเนี่ยพี่อะไรจังเลยซาซากองกองลีดิวว้าวซาทาราพี่อ๋อตีจะก็ไม่พี่จ้ามันเนี่ยกว่าพ่อไปบีบีตรีบุรีอะชี้จ้ามีงาชี้อะเนี่ยมินุนี่เอาอันนี้มาพิสิเอาดูเลยงากรีปีบาร์เลยตอนนี้อะไรพี่ไล่ดาวบ่เจ้ารู้ตัวก็เลยเตรียมยานาเตรียมจีบีร์กองยินเลยจ้าเลยอะไรเนี่ยเลยไอ้แม่ไม่ได้สูบไม่ไอ้ลูกก็ไม่เยอะไม่พี่อู้พี่พ่อเนี่ยไม่เอาตอนนี้จะทิ้งนี่จ้าหนี้อะไรพี่เราเลยอะไรตัวจ้าหนี้มามาลาสุดเลยตีจังเลยไม่ไอ้หนี้มือบ่อันนี้เราจะเอาเลยตีตัวเลยอภินันท์มีอยู่ตีอะไรปะอภินันท์มีตาเลยมีรู้สิวไล่ล่าเจ้าเราเมื่อเช้ามาเลยเปล่าเจ้าเยี่ยยุ่งนี่ละปะน่าจะเลยไม่กันเองเปลี่ยวตัวเลยเอาเชื่อผมยังก็ท่าหรอกว่าท่าเจ้าก็ลงนู่นไล่ตัวเลยเจ้าก็เล่นนู่นตัวละปะปลาอีอะไรเจ้าก็เนื้อมีรอเลยยับเส้นเดียบีงเลยเข้าตัวเลยยับเส้นเดียบีสูทัวร์เลยบีงเป็นมีกว่าเลยมาเจ้าดูอารมณ์ตั้งสีบีรอมีนูอารมณ์เปลี่ยนเสมอเช่นสังอามีเนี่ยยามบีร้านเนี่ยแล้วเนี่ยบีตรงเนี่ยเสสิ่งยี่สิ่งอารมณ์ไม่ผิดเลยอารมณ์อะไรไม่คุ้มกับเพื่อนเนี่ยกูแต่งบีกูลุ่มอยู่ด้วยอัตตกูบรานามาทำเองเนี่ยยูยูชนชนได้ใครจะบาลูเลยเบี้ยวจีมาเลยเจ้าก็เลยมีน่าตีบีร้านเสวยส่งนิวตีชาจานาเวลัยดาบบีร้านเนี่ยลูซูบีร้านเนี่ยตีตัวทุกตอนเดิมเนี่ยจะชาสตารีเนี่ยเลยสูงจ้าดาบเจ้ารู้ใช่ไหมมีนี่อะไรอ่ะใช่เนี่ยจีนี่เนี่ยพี่นี่เลยมีบีอินจีอาร์อาร์เจ้าแม่นี่บีไลเดอเมียวสันนี่จะยาวบีโร่ป้ากวยบีโร่เลยจีนี่พี่บงยาจูดูดูดูเลยอังกฤษสตารีกลาสสตารีส่งไม่ยาวนี่จาระบ่บีแล้วตัวเลยอังกฤษบุยเดียวก็เลยอังกฤษเดียวเลยอาบิสก้าบีโร่เลยกลาเดียวเลยกลาสบัวบีโร่ละบ่น้องส่งนั่นเลยจูดูเดียวเลยบุจูขวางอาบิสก้าบีโร่เลยเจ้าแม่นี่รีมาทำอีกแล้วมาตามมาแต่มาโมลุอาลงเตจีเนี่ยชีเดจามีเจ้าแม่นี่เลี้ยงไงก็ส่งบีแต่ยามีอัชกาบีเดไม่เอาเลยอาลงน่าขำงานเราอย่าทำอย่างนั้นทำหมดแต่ปีเราอย่างตุรีอย่าพังกันไปขันแต่กลัวเจ้าหนี้เลยปีนี้เล่นอะไรเลยพี่สีบุ๋มไม่รู้ว่าเลยเนี่ยมีเช่นเชื่อก็อยู่ท่าไหมอังกฤษสตาร์ดีอะไรพอคุยพี่สีดีเนี่ยเล่นอะไรพี่สีเลยอารมณ์เช่นไหมล่ะปีนั้นเจ้าดูว่าเลยทำจีวแต่ปีนี้เราตักเหรอปะเจ้าหนี้ใจหนี้เรามาปีโลอะไรสูงเลยปีโลเราตีมันก้ามุ่ยแต่เช้าเย้วันนี้ส่วนเลยขลุ่ยแต่ปีเราโชว์เลยจ้ะปีนี้ทำจีสียาวพูดเลยเล่นอะไรมีส่งจ้าท่าเลยกุญย์เดียวเช่นเดียวจังพี่บีอะตองจีเยอะเลยตองโมเลยเด็ดเลยเด็ดละบ่ตองอะไรลิงอ่ะดีดีเราเลยไม่สาวเดียบไอ้ตองนกุลองอะไรไอ้เบี้ยสีดีเนี่ยมีมังกรมุบอ่ะยิ่งอ่ะสีเกล็ดโตยี่อะไรคู่รอติงโอตุยเนี่ยมีเดนี่เด็ดเต็มยี่ดีเวสีรอเลยตองกระโดดยิ่งเพี้ยนี่ละ
မနေ့၃နာရီလောက်မလို့လေအမောင်တို့ကလည်းဖုံးလွှမ်းနေသေးပဲလေအဲ့ဒီချိန်ထိလည်းကျုပ်တို့ကလည်းဂျပန်စစ်သားတွေကိုတယောက်မှမမြင်ရသေးဘူးတက်လာရင်တည်းတောင်မို့အတော်သွားပြီတော့ကျုပ်ကလည်း6000နဲ့မြေကြီးတွေကထွက်နေတဲ့ကျိုးတစ်ချောင်းနဲ့ခလုတ်တိုက်ပြီးတော့လည်းချော်လဲသွားတာပေါ့လဲနေရနေပြန်ထကျုပ်6000မှာကျိုးကလည်းညိပါလာတာလေတာရင်ကလည်းကျုပ်ကိုပြေးထူပြီးတော့6000ကကျိုးကိုလည်းဖြုတ်ဖို့ကြိုးစားတယ်ဟာကျိုးကျိုးမဟုတ်ဘူးကွာဝါယာကျိုးကြီးကျုပ်နဲ့တာရင်နဲ့ကလည်းတယောက်မျက်နှာတယောက်ကြီးလိုက်မိတာပေါ့ဝါယာကျိုးစားကိုဆက်ပြီးတော့ဆွဲထုတ်ရင်းနဲ့လည်းအနောက်ရောက်အလုံးကြီးတစ်လုံးကိုဆမ်းမိဟာမိုင်းနဲ့စင်ထားတယ်ဟဲ့ကျုပ်ကလည်းအကျည်ကြီးထောက်လိုက်တော့ဂျန်တဲ့စစ်သားတွေကလည်းကျုပ်ကိုဝမ်းကြည့်တယ်အဲ့ဒီချိန်မှာတောင်ပေါ်ကနေတနက်မီးရောင်တွေတဝင်းဝင်းနဲ့ထွက်လာတာပေါ့ထိတ်ဆုံးကတက်သွားတဲ့ပန်းစားပီးတွေဆိုရင်လည်းကြီးစံထိမှန်ပြီးတော့လည်းတောင်ပေါ်ကနေဒလင်းကောက်ကိုကြတာအထောင်ချောက်ဟေးငါတို့ထောင်ချောက်စင်ထားတယ်ကွာအားလုံးကလည်းအော်ဟင်းနေတဲ့ချိန်မှာပဲမြေအောက်ထဲကနေမိုင်းတွေကလည်းတဝုံဝုံနဲ့တလုံးပြီးတလုံးထပြီးပေါက်တာပေါ့ဂျပန်တွေကလည်းကျုပ်တို့လာမယ်မန်းသိလို့လည်းမိုင်းတွေကိုကြိုဆင်ထားပုံရတယ်ကျုပ်နဲ့တာတင်နဲ့နားမရှိနေတဲ့ခုနအနဲ့ရောင်အလုံးကြီးကလည်းမိုင်းကြီးပဲလေနောက်တော့လည်းအဲ့ဒီလုံကြီးကလည်းဝုံဝုံနဲ့ထပေါက်ပြီးတော့ကျုပ်ဖြင့်မိုးပေါ်ကိုလင့်တက်သွားတာပေါ့နားထဲမှာလည်းစီကနေအတန်တွေကြားပြီးတော့လေးတွေကလည်းတဝူးဝူးထွက်နေတာလေးပေါ်ကိုလည်းပြီးနေဆဲလောက်မြောက်တက်သွားပြီးတော့အောက်ကိုပြန်ကြတောင်ဆောင်ဆိုတော့လည်းပြန်ကြတာနဲ့တောင်ပေါ်ကနေဒလိန်ကောက်ကိုပြုတ်ကြတာပေါ့လူတရက်လောက်ရှိတဲ့တစ်ပင်ငုတ်ကြီးနဲ့ထိသွားတော့မှပဲရက်သွားတော့တာဟာငါတည်သွားတာလားကျုပ်ကလည်းရေရွပြီးတော့လည်းကမန်းကနန်းထရရတာပေါ့ထူတာတော့ထူတယ်ဗျမိုင်းကလည်းကျုပ်ချက်တော့နားမတင်ပေါက်သွားပြီးတော့တောင်ဆောင်ပေါ်ကနေလိမ့်ကြတယ်ဆိုပေမဲ့ကျုပ်ကလည်းဘာတင်ရမှကြီးကြီးမားမားမရဘူးလူကလွင့်ထက်သွားပြီးတော့တနက်ကလည်းဘယ်ရောက်သွားမှမသိတော့ဘူးတောင်ပေါ်မှာကတော့တော်တော်ချင်းနေစိုးနေပြီလေခုနကတက်သွားတဲ့လူတွေကိုလည်းဂျပန်တွေကဝိုင်းပြီးတော့ပြစ်ခတ်ကြတာပေါ့တောင်ရဲ့ဘယ်ဘက်ချမ်းရရောညာဘက်ချမ်းရမှာဂျပန်တွေထွက်လာပြီးတော့သုံးဘက်ညက်ပြီးတော့ပြစ်တာဆိုတော့လေတီးလိုက်ကြတာပြောမနေနဲ့ပြန်ဆုပ်ဟေးပြန်ဆုပ်ကြအင်္ဂလိပ်စစ်သားတွေကလည်းအော်ဟဲပြီးတော့ပြန်ဆင်းပြေးကြတာပေါ့တောင်ပေါ်ကနေဆင်းပြေးကြတဲ့လူတွေကိုတွေ့တော့လေကျုပ်ကလည်းတောင်အောက်ကိုပြန်ပြေးဆင်းခဲ့ကျုပ်တို့ကလည်းတောင်ကြီးထိရောက်မှတောင်ပေါ်ကနေလှမ်းပြစ်သေးတာဗျသူတို့ကလည်းအပေါ်စီးကနေပြစ်တာဆိုတော့အသာရတာပေါ့ကျုပ်ကလည်းကျင်းတွေအပြည့်နဲ့ကွင်းကြီးကိုဖျက်ပြေးရတာဆိုတော့တောင်ပေါ်ကနေမြောက်တွေနဲ့ကွင်းထဲကိုပြစ်ချပြီးတော့လည်းပြင်းနှန်းနဲ့လည်းအမြောက်ဆန်ကြပြီးတော့ပောက်ခွဲတော့လေတည်တဲ့လူကလည်းမနေဘူးဗျနောက်ဆုံးစခန်းနားကိုပြန်ရောက်ခဲ့တော့လေလူက30တောင်မပြည့်တော့အမနက်ကတက်သွားတဲ့လူဟုတ်ကလည်းအနည်းဆုံးမရှိဘူးဆိုရင်200ကျော်လောက်ရှိတာလေအခုတော့လေပြန်ရောက်လာတဲ့လူကလည်းနည်းနည်းလေးကျုပ်ကလည်းတခြားစစ်သားတွေကဝိုင်းဆွဲကြတာပေါ့ပြီးတော့လေဒဏ်ရာတွေပါရီရာသီလဆိုပြီးတော့စစ်ဆေးပေးကြတယ်ပြန်ရောက်လာတဲ့လူတွေထဲမှာလည်းဗလာကြီးလည်းတွေးလိုက်ရတာနဲ့ဗလာကြီးစီကိုလည်းအတင်းပြေးသွားတယ်ဗလာကြီးတကောလုံးကလည်းမြင်းမုံနေတဲ့တွေနဲ့ဖုံးနေတာပေါ့ဟာဗလာကြီးပြောင်းရှင်းပြောင်းရှင်းရောဟိုကိုပြောင်းရှင်းကပြန်ဆင်းမလာသေးဘူးမလားကျုပ်ရဲ့ယင်ထဲမှာလည်းထိကင်းနေဖြစ်တော့တာပေါ့တာရင်တယောက်ကလည်းတောင်ပေါ်မှာတည်ပြီးတော့ကြံခဲ့သလားဗလာကြီးကတော့ကျုပ်လက်ကိုဆွဲပြီးတော့အာတိတ်လည်းမစိုးရင်မှနဲ့ကိုမြောက်ကောင်းညာကိုပြောင်ရှင်းကပြန်လာမှာပါဗျသူနောက်ကျနေတာလည်းဖြစ်ပါလိမ့်မယ်ကျုပ်တို့ကလည်းကွင်းဆက်ကကရုတ်ချင်းနားမှာပဲစောင့်ကြည့်နေကြတာပေါ့အမြောက်ဆန်နေရာလည်းတလုံးပြီးတလုံးကြပြီးတော့ပောက်ကွဲတောင်ပေါ်ကနေဆင်းလာတဲ့လူတွေကလည်းတယောက်ဆနှစ်ယောက်ဆရှိသေးတယ်ဗျဒါပေမဲ့လည်း15မိနစ်လောက်စောင့်ပြီးတဲ့ခါမှာကျုပ်တို့ကလည်းတယောက်မှဆင်းမလာတော့အဲကျုပ်ကလည်းအဲ့ဒီကွင်းကိုပြန်ဖြတ်ဖို့အတွက်လှုပ်တာပေါ့ဗလာကြီးကလည်းကျုပ်လက်ကိုဆွဲထားလိုက်တယ်။အဖလာကြီးငောင်းမတားနဲ့ကွာ။ငါတို့အတူတူသစ္စာဆိုခဲ့ကြတယ်။ငါတို့သိရင်လည်းအတူတူရှင်ရင်လည်းအတူတူရှင်ကြမယ်ကွာ။ဟာဒါဆိုရင်ကိုမြောက်ကောင်းတယောက်ထဲသွားလို့ဘယ်ဖြစ်ပါမလဲ။ကျုပ်ပါလိုက်မယ်ဗျာ။ကျုပ်တို့ကလည်းအင်္ဂလိပ်စစ်သားတွေကလည်းအတင်းဆွဲနေကြသေးတာပေါ့။ကျုပ်တို့ကလည်းသူတို့လက်ကနေအတင်းယုံကန်ထွက်ပြီးတော့လဲတောင်ပေါ်ကိုအပြေးတက်ခဲ့ကြတယ်။တောင်ပေါ်မှာလည်းပြစ်တာခတ်တာတွေမရှိတော့ဘူးဗျ။တေကြကြေကြတာတော့ပိုးစိုးပတ်ဆက်ပဲပြု။ကျုပ်ကလည်းမြေပြင်ပေါ်မှာကြာနေတဲ့ဗရန်ကန်တက်လက်ကိုလည်းလှမ်းယူလိုက်ရင်းနဲ့ဆက်တက်လာခဲ့နေထွက်တော့မယ်ဆိုတော့လည်းကောင်းကင်ကနေတဖြည်းဖြည်းလင်းလာပြီပေါ့အလင်းရောင်ဝရွားရီထဲမှာလူသေးတွေကလည်းပုံအောင်းနေတဲ့တောင်ဆောင်ကြီးကိုလည်းကျုပ်တို့ကလည်းဖျက်ပြေးခဲ့ရှေ့ရောက်တော့လည်းဂျပန်နေနဲ့တော့တွေ့တာပေါ့ဂျပန်နေကလည်းတောင်ဆောင်ပေါ်မှာမတိမရှင်ဖြစ်ပြီးတော့ကြံတဲ့စစ်သားတွေကိုလည်းဗနက်နဲ့ထိုးနေတာတန်းတဲ့တွေနဲ့ပြစ်ခတ်ပြီးတော့လည်းတယောက်မကြံအကုန်လိုက်တက်နေတာပေါ့ကျုပ်ပြေးတက်တာလည်းတွေ့ရောသူတို့ကလည်းတော်တော်အံ့ဩသွားတယ်ကျုပ်ကလည်းအချိန်ဆွဲမနေတော့ပဲလက်ထဲကနေဗရန်ကန်ကိုလည်းဒလဇက်စီပြက်လိုက်တာကြည်တကက်ကုံသွားတဲ့အထိပါပဲဂျပန်စစ်သားသုံးယောက်ကလည်းထွေးကနေလဲကြသွားတာပေါ့။ကျန်တဲ့စစ်သားတွေကလည်းကျုပ်ကိုလည်းဝိုင်းပစ်တာ။ဘလာကြီးငါ့ကိုကာပီးစမ်းကွာ။ဘလာကြီးကလည်းကျုပ်ကိုကာပစ်ပြီးတယ်ဗျ။ကျုပ်ကလည်းဂျပန်နေပြစ်ခတ်နေတဲ့ဂျားတွေကနေထပစ်ပြီးတော့သူတို့ကိုပြန်ပစ်။ကျုပ်ပဲကန့်ကောင်းတာလားတော့မသိပါဘူး။ဂျပန်နေပြစ်တဲ့ကြီးစံတွေအကုန်လုံးကလည်းကျုပ်ကိုမထီးပဲနဲ့ကျုပ်ဘေးနားကနေတရွှိရွှိနဲ့ပြန်သွားတာ။ကျုပ်နဲ့ဘလာကြီးနှစ်ယောက်ပြစ်တော့လဲဂျန်တဲ့ဂျပန်လေးယောက်လောက်ကတော့တောင်ပေါ်ပြန်ပြေးတက်ကြတာပေါ့။ကျုပ်ကလည်းဆက်တက်လာရင်းနဲ့မျက်လုံးထဲမှာတာတင်ကိုရှာမိ။ဂျပန်နေလောက်ထားတဲ့ကရုတ်ချင်းတစ်ခုအနားရောက်တော့လေကရုတ်ချင်းနဲ့ကနေအင်္ဂလိပ်စစ်သားတချို့ကလည်းကျုပ်ကိုလည်းလက်လှမ်းပြပြီးတော့ခေါ်တာပေါ့ကျုံနဲ့ဗလာကြီးကလည်းသူ့စီကိုပြေးသွားပြီးတော့အဲသူတို့အဖွဲ့ကလည်း6ယောက်လောက်ရှိတယ်နှစ်ယောက်ကတော့ဒဏ်ရာရနေတဲ့သူတွေကြီးရတာကတော့ဂျပန်နေမတိုက်ခိုက်ခင်ကတည်းကကရုတ်ချင်းနဲ့ရောက်နေကြတဲ့သူတွေဖြစ်လိမ့်မယ်သူတို့ကတော့သူတို့လာခဲ့တဲ့သူတွေလို့ထင်နေတဲ့ပုံပဲ
အဲ့ဒါနဲ့ပဲကျုပ်ကလည်းအောက်ပြန်ဆင်းမှာမဟုတ်ဖဲနဲ့အပေါ်ကိုဆက်တက်မဲ့အကြောင်းလက်ဟန်ချင်ရင်လောက်ပြတော့သူတို့ကလည်းနားလေသွားတယ်သူတို့ထဲမှာတန်ရရောက်နေတဲ့လူနှစ်ယောက်ကလည်းအဲ့ဒီနေရာမှာနေခဲ့ပြီကျန်တဲ့လေးယောက်ကလည်းကျုပ်တို့နဲ့တူဆက်လိုက်လာခဲ့တာပေါ့ဘလာကြီးပြောင်းရှင်းကိုရှာမတွေ့ပုံထောက်ရင်တော့သူကအပေါ်ကိုဆက်တက်သွားတာဖြစ်လိမ့်မယ်ငါတို့ဆက်လို
ตาเรียนเอาเปี้ยผัดไล่มิเลยหอเปียงชินหยาขะเหมะตี้บีทิ้นลูบ่ะอ๋อมาตี้บ่อูกว่าขะเหมะดีมาบ่าลงเนี่ยเลยงาโดตาเวงงาโดล่อมาบ่ตองบ่ยาวต้องยาไข่ญี่ปุ่นนี่เยบังกาดีเนี่ยเล่นน่ะดีอูเผ็ดซี้ยามมาบิอูถ้าสู้ขะเหมะบ่รู้ล่อมไสกูเลยไอ้ญี่ปุ่นยองซองพี่รอเลยตรุสะคันนี่โหวินตั้วแม่กว่าโตเลยโหเลยตรุอ่ะตี้บีรอตรีทามิบ่ยามมาหมอบพูพี่รอเลยตรุเล่นน่ะดีอูเผ็ดซี้จ่าไอ้มะก้าวมุล่
ตาเรียนเลยเจ้าแม่เนี่ยตู้เลยเปล่าอาตาก็เนเน่ไม่ได้บ่เปล่าถ้าเป็นแม่เลยเจ้าแม่เสียตาเลยเดี๋ยวมานี่ลองบีอาตาแม่นี่เดี๋ยวลุยเลยชีเดียสรอเลยตีบีรอเลยตรีมาทามีอยู่เทน่าไปจรวดตรงเอาก็เลยเจ้าแม่เนี่ยเวสารีโอเล่เล่จ้าละบ่เวลาอีอะไรลูกองทัวร์อ่ะเวสารีเดี๋ยวเลยเนเน่เราตีเลยเปล่าโอ้ยอังกฤษเดี๋ยวเลยจีเลยตาเนี่ยอังกฤษอยู่ป่าวนี่ละสรอเลยข้อตัวลูกเบ้พี่มันเลยตาเนี่ยเลยเจ้าเ
ကြီးစံတဲတဲ့ပုံစံဟန်ဆောင်နေကြကွာဒါနဲ့ပဲကျုပ်တို့တော့ကလည်းဘန်ကားတွေကနေထွက်ခဲ့ပြီးတော့ဂရုချင်းလမ်းအတိုင်းလေလာခဲ့တာပေါ့အရှင်နာရောက်တော့လေဂရုချင်းစောင့်နေဂျပန်တွေကလည်းကျုပ်တို့လှမ်းကြည့်ကျုပ်တို့ဆိုရင်လည်းအလိန်ပေါ်သွားတော့မှဆိုပြီးတော့လေစိတ်ထဲမှာတထင်ထင်ပေါ့ရှင်နေခုံလိုက်တာလည်းပြောမနေပါနဲ့ဗျာဒါပေမဲ့လည်းဂျပန်တွေကကျုပ်တို့ကိုတစ်ချက်ထဲကြည့်ပြီးတော့လေပြန်လှည့်ပြီးတော့စကားပြောနေကြကျုပ်တို့ကလည်းသူတို့နားကနေကြီးစံတစ်တာဆွဲပြီးတော့ဆက်လျှောက်လာခဲ့တာပေါ့တာရင်ကတော့ငိုင်းဆိုင်ငိုင်းဆိုင်နဲ့သွားရင်းနှန်းနဲ့မျက်လုံးဝေ့ကြည့်နေတာကရုချင်းတွေကနေထွက်လိုက်တော့လေတောင်ပေါ်စခန်းကိုလည်းရောက်သွားတာပေါ့ဗျာတော်မစကန်းတောင်ပဲနားမှာလည်းအမြောက်တွေစင်ထားတာစကန်းထက်ရဲ့လည်းနားမှာတော့လေရင်ပြစ်ဆက်လက်နဲ့ကိုလည်းလေးလက်လောက်ကိုအတန်းလိုက်စီထားတာဗျအဲဆက်တနက်ကြီးတလက်ကလည်းတနက်ပြောင်းအောင်လည်းနှလုံးစီပါတယ်အဲတနက်ကြီးတွေကလည်းမနေဘူးဗျဂျပန်တွေကအင်အားကလည်းမနေဘူးဗျအဲသူတို့အလုံးနဲ့သူတို့ရှုံနေကြတာနဲ့ကျုပ်တို့တော့သတိမထားမိဘူးကျုပ်တို့ဖျက်လျှောက်လိုက်ရင်တနည်းအားတော့ဂျပန်တယောက်ကလည်းကျုပ်တို့ကိုကြည့်ပြီးတော့ဂျပန်လိုပြောတယ်အစားတော့ကျုပ်တို့ကိုပြောတယ်လို့ဘယ်ထင်မှမလဲအခုပြောင်းရှင်းဟုတ်ကဘူးတကောင်ကကျုပ်တို့လှမ်းပြောင်းနေရချင်းနေဗျဘာပြောရလဲမသိဘူးနော်အေးကွာဘာပြောမလဲငါလည်းမသိဘူးအာဘယ်လိုလုပ်ကြမလဲတော်ကြကျုပ်တို့တန်တရားဝင်သွားလိမ့်မလာကြီးဆိုရင်လဲကြောက်လို့တော်မှလက်တွေတောင်တုံးနေတာပေါ့အဲ့ဒီအချိန်မှာတာရင်ကလဲအနေဦးကမင်းတို့ဒီနားမှာနေခဲ့ငါသူ့စီကိုသွားလိုက်ပြောင်းရှင်းတယောက်ကလဲအဲ့ဒီဂျပန်စီကိုရှောက်သွားတာပေါ့အနားရောက်တော့လဲဂျပန်စစ်သားကလဲတာရင်ကိုလဲကြီးပုံးတစ်ပုံးပေးတယ်ပြီးတော့လဲလင်းရင်ပြစ်ဆက်လက်တွေနားကိုလဲလက်ညှိုးထုတ်ပြတာတွေ့တာပေါ့အဲ့ဒီနောက်အဲ့ဒီဂျပန်ကလဲထွက်သွားတာပဲကျုပ်နဲ့ဗလာကြီးကလည်းခုမှပဲတပြင်းချတာပေါ့။တာရင်ကလည်းလက်ရက်ခေါ်တာနဲ့ကျုပ်တို့ကလည်းပြေးလာခဲ့။အဒီကောင်ကငါတို့ဟောဒီလေရင်ပြစ်တဲ့ကြီးစံတွေကိုတဲခိုင်းချင်တဲ့ပုံပဲ။ဟန်ကြတာပဲဟိ။ငါတို့လေရင်ပြစ်တဲ့တနတ်တွေကိုလည်းအရင်ဆုံးဖျက်ဆီးရမယ်။လေရင်ပြစ်တနတ်မှာသုံးတဲ့ကြီးစံတွေကလည်းအကြီးကြီးတွေဗျ။တစ်ထောင်ကျော်ကျော်လောက်ရှိတယ်။ဟိုဒါနဲ့ကျုပ်တို့ဘယ်လိုဖျက်ဆီးမှာလဲ။မင်းတို့မော်တာကြီးစံတွေတဲလာခိုင်းတာအလကားမဟုတ်ဘူးကွာ။လာစမ်းပါကွာ။အဲ့ဒီကြီးစံတွေကိုတဲလာခဲ့တော့လင်းပြတနတီနာရောက်တော့လေကျုပ်တို့လက်ထက်ကပုံးကိုလည်းမြေမှာချအဲ့ဒီနားမှာလည်းလူတွေကလည်းရှင်းနေတာပေါ့တာရင်ကလည်းမော်တာကြီးပုံးကိုလည်းဖွင့်လိုက်ပြီးတော့မော်တာကြီးတလုံးကိုလည်းယူလိုက်တယ်အေးမင်းတို့တယောက်တလုံးကင်ထားကွာဟောဒီကမော်တာကြီးမှာလည်းဖင်မိုင်းမှာလည်းစနက်တန်ပါတယ်အဲ့ဒါကြောင့်လည်းဖင်မိုင်းကိုလည်းတက်တာဖုံးလို့အမာသားတစ်ခုခုထုပြီးတော့လေကိုပြစ်ချင်တဲ့နေရာကိုလည်းလှမ်းပြီးတော့ပြစ်လိုက်ရင်လက်ပြစ်ပုံးထပ်ပိုးပြီးတော့ပြင်းနေကွာကျုပ်တို့ကလည်းတယောက်တစ်ခုစီယူလိုက်ကြတာပေါ့တာရင်ကလည်းမော်တာကြီးစံဖင်ကိုအဲ့တက်တာအဖုံးနဲ့အားဆိုင်ပြီးထုချလိုက်ပြီးတော့လေရင်ပြစ်ထားရဲ့ဆက်လက်နဲ့တစ်ခုစီကိုလှမ်းပြစ်ထဲလိုက်တာ ਨੇ အဲမော်တာကြီးစံကလည်းဆက်လက်နဲ့ထိပြီးတော့ဝုန်းနဲ့ပေါက်သွားတာပေါ့အဲလေရင်ပြစ်တနက်ကလည်းဗျောင်းမြန်ကြီးကောက်ထွက်သွားတာပေါ့ဗျာတော်တော်လေးပြက်စီးသွားတယ်ကျုပ်ကလည်းဗလာကြီးရဲ့နဲ့ကလည်းတယောက်ချင်းစီတယောက်တစ်လုံးစီကောက်ပြီးတော့ပြစ်ကြတယ်တဝုန်းနဲ့အတန်းနဲ့မြည်ပေးမယ်လေဂျပန်တွေကကျုပ်တို့ပြစ်နေတာကိုမတွေ့ဘူးဗျဂျပန်တွေကလည်းကောင်းကင်ကနေလာပြီးတော့ဘုံကျဲတာလားဆိုပြီးတော့လည်းကောင်းကင်ကိုမော့ကြည့်နေကြသေးတာအဲဆက်တနက်လေးခုစလုံးကိုပြစ်ပြီးတော့လည်းတာရင်ကလည်းမော်တာကြီးစံတစ်ခုကိုပြေးခဲ့အပြီးတော့လေကျုပ်ကလည်းဗလာကြီးကလည်းတစ်ခေါက်တယောက်တစ်ခုစီယူပြီးတော့ဆက်ပြေးခဲ့တာပေါ့စကမ်းပေါ်မှာလည်းဂျပန်တွေကလည်းရိုးရိုးတဲတဲဖြစ်နေပြီဆိုတော့ကျုပ်တို့ကလည်းသတိမထားမိဘူးပေါ့ဗျာပြင်းလွိုင်းနဲ့တာရင်ကလည်းဘန်ကားတစ်ခုတည်းကိုမော်တာကြီးစံကြီးကိုပြစ်သွင်းလိုက်တယ်။ဝန်ကနေပောက်ဝဲသွားပြီးရတယ်ပောက်ဝဲတန်တွေကလည်းဆက်ထွက်လာတာပေါ့ကျုပ်တို့ကလည်းဂျပန်တွေရဲ့ဆက်ဦးတွေတည်းကိုမော်တာကြီးစံတွေပြစ်ထည့်ပြီးတော့ဆင်းပြေးအဲ့ဒီတော့မှဂျပန်တွေကလည်းကျုပ်တို့ကိုတွေးသွားတာဗျ
သူတို့အော်ဟဲပြီးတော့လေတနက်နဲ့လိုက်ပြတော့ကျုပ်တို့ကလည်းဂရုချင်းနဲ့ရောက်နေပြီ။အပြည့်ဟေးတောင်အောင်ကိုသာဆက်ပြေးတော့ဟာ။အင်္ဂလိပ်တွေကခေါ်ပြီးတော့လေကျုပ်တို့ကလည်းတောင်အောင်ကိုတခါတည်းဆင်းပြေးတာပေါ့။ဒိုင်ယာရနေတဲ့နှစ်ယောက်ကိုလည်းတွဲခေါ်ပြီးဆင်းပြေးရတယ်။တောင်ထိန်နာကဂျပန်နေရဲ့ဆက်လက်နေတဲ့ကလည်းတက်ထားတဲ့ဂရုချင်းကလည်းကျုပ်တို့ကလည်းတိုင်းတိုင်းနဲ့ကြီးစံနေကိုမိုးရွာသလိုပြစ်တာပေါ့။အဲကျုပ်တို့ရဲ့အရှိအနေပြေးနေတဲ့ဗလာကြီးကလည်းခွေကျသွားပြီးတော့တောင်ဆောင်အောက်ကိုလည်းရှော့ကျသွားတယ်။ဟာဗလာကြီးဗလာကြီးကျော်အော်ပြီးတော့လေဗလာကြီးနောက်ကိုလိုက်တော့တာပေါ့ဗလာကြီးကိုဆွဲပြီးတော့ကျင်းကြီးတစ်ခုတည်းကိုဆွဲရွှေ့လိုက်ဗလာကြီးရဲ့ဘိုက်မှာလည်းជីပေါက်ရသုံးခုတွေ့ရတယ်နောက်တော့လေတာရင်ကလည်းကျုပ်တို့စီကိုရောက်လာတာပေါ့ဗလာကြီးကိုတွေ့တော့လေတော်တော်အံ့ဩနေတာဟောဗလာကြီးမင်းဘလို့ဖြစ်တာလဲဒါနဲ့မင်းလည်းဘင်းကជីကုန်ရောဟိုကျုပ်ခုနဂျပန်အဝတ်စားတွေလဲဝင်ရင်းနဲ့ချွတ်ချခဲ့မိတယ်ဟောဖြစ်မှာဖြစ်ရလေဗလာကြီးဟာညောင်ကောင်းကြီးငါတို့ဗလာကြီးကိုသိရမယ်ကွာကျုံနဲ့တာရင်နှစ်ယောက်ကလည်းဗလာကြီးကိုတယောက်တစ်ဖက်စီရှိုထမ်းပြီးတော့လဲတောင်ပေါ်ကနေပြေးဆင်းခဲ့တာပေါ့စခန်းနာကလာတော့လဲကျုပ်တို့ကလည်းဂျပန်ဝစ်စုံတွေဝစ်စားလို့အဆောင်စစ်သားတွေကလည်းတနက်နေ့ထိုးချိန်တာပေါ့ကံကောင်းရင်တော့ကျုပ်တို့အရှိအနေပြေးဆင်းသွားတဲ့အင်္ဂလိပ်စစ်သားတွေကလည်းအကျိုးကြောင့်ပြောပြထားလို့လဲတနက်နေ့မပြစ်တာအစိတသာစိတသာငါတို့မှဒဏ်ရာရလာတဲ့သူရှိရဲ့ဟဲ့အင်္ဂလိပ်တွေကလည်းဗလာကြီးရဲ့ဒဏ်ရာကိုဝိုင်းကြည့်ပေးပြီးတော့စေးကူစာဆောင်ပို့တာပေါ့ကျုပ်တို့နှစ်ယောက်ကလည်းဘိုးချုပ်ကောင်းလည်းခေါ်သွားပြီးတော့စစ်စင်ရေကုတ်ခဲတဲ့အခန်းထဲကိုလည်းခေါ်သွားတယ်အခန်းထဲမှာလည်းစက်သူရေးကိရိယာတွေမြေပုံတွေနဲ့ရှုပ်ရှက်ခတ်နေတာပေါ့အင်္ဂလိပ်ဗိုလ်ကြီးတွေရာရှိကြီးတွေကလည်းစုံလို့ပေါ့ကဲရဲဘော်ပြောင်းရှင်းတောင်ပေါ်မှာပေါက်ကွဲတန်တွေကြားတယ်ဘာတွေဖြစ်ခဲ့တာလဲဟိုကျုပ်တို့ကဂျပန်တွေရဲ့လီယင်ပြစ်ဆက်လက်နက်တွေကိုဖျက်ဆီးခဲ့ပြီဗိုလ်ချုပ်ကောင်ကလည်းအင်္ဂလိပ်တွေကိုပြောတော့အင်္ဂလိပ်တွေကလည်းမျက်မှောင်ကျုပ်ပြီးကြည့်တယ်လေပြီးတော့လည်းကျုပ်တို့ကိုလည်းအသေးစိတ်ချက်လက်တွေမေးတာပေါ့တနတ်တွေတခုမှမရှိဘူးဆိုတာသိကြလားအသေးကြပါလေကျုပ်မျက်စိနဲ့တက်အပ်မြင်ခဲ့တာပါအင်္ဂလိပ်ယာရှိကြီးကလည်းစကားပြောစက်တွေနဲ့ပြောဆိုရင်းနဲ့အလုတ်ချုပ်ကုန်တာပေါ့။ယာရှိကြီးတယောက်ကလည်းမတ်တက်ရရင်းနဲ့တာရင်လက်ကိုလာဆွဲတယ်။ဘိုးချုပ်ကောင်ကလည်းသူပြောတာတွေကိုဘာသာပြန်ပြီးတာပေါ့။မင်းကတိတ်တတိကောင်းတယ်။မင်းရဲ့ဆွမ်းဆောင်မှုအတွက်လည်းဘုံမူးကမင်းကိုဆုချပေးကျင်နေတယ်ကွာ။တာရင်ကလည်းကျုပ်ကိုကြည့်တာပေါ့။ဟိုကျုပ်ကဘာမှမဟုတ်ပါဘူးဗျာ။ဆုပေးကျင်တော့လည်းမြောက်ကောင်းကိုပေးလိုက်ပါ။မြောက်ကောင်ကကျုပ်ပြန်မလာမှန်းသိလို့လေတတိရှိရှိတောင်းမော်ကိုပြည့်တက်လာခဲ့ရှာခဲ့လို့သာ။ဒီလိုမျိုးဖြစ်ခဲ့တာမလား။အဲ့ဒီဆုကိုတော့ကျုပ်ထဲမြောက်ကောင်ကပို့ပြီးတော့ရတယ်မှာ။တာရင်ရဲ့စိတ်ရင်းကိုသိရတာလေကျုပ်ကလည်းအံ့ဩသွားမိတာပေါ့အဲ့ဒီခါမှာယာရှိကြီးတွေကလည်းကျုပ်ကိုလက်ဆွဲနှုတ်ဆက်ပြီးတော့ပြုံးပြတယ်။သိမ့်မကြခင်မှာပဲကောင်းကင်ကနေလေရင်နေပြန်လာတဲ့အတန်ကြားရတာပေါ့ဘုံကျဲလေရင်ကြီးကပြန်ချလာပြီးတော့တောင်ပေါ်ကိုလည်းဘုံနေအတွဲလိုက်ကြဲချတာလေရင်ပြစ်ဆက်လက်နဲ့မရှိတော့တဲ့ဂျပန်တွေကလည်းတော်တော်လေးကိုမခံနိုင်တော့ဘူးပေါ့ဗျတောင်ပေါ်ကိုဘုံကျဲပြီးတော့လည်းစီးစီးညံ့ကြည်သွားတော့မှခြေချင်းတက်ဖွဲ့တွေကလည်းတောင်ပေါ်ကိုအလုံးရင်နဲ့ပြေးတက်သွားကြတာဒီလိုနဲ့ပဲဒီညနေမတိုင်ခင်မှာပဲတောင်ပေါ်ကိုသိမ့်ပတ်မိတာပေါ့ညရောက်တော့လေတာရင်ကလည်းကျုပ်စီကိုအပြေးလောက်ရောက်လာတယ်။ဟာမြောက်ကောင်းကြီးဗလာကြီးတယောက်တော့အချိန်နေမကောင်းဘူးလေကွာ။ကျုပ်ကလည်းပြပါသလဲနဲ့ယာကြီးစေကူးစားဆောင်တဲ့ကိုပြေးဝင်သွားမိတာပေါ့။ဗလာကြီးကလည်းဂရင်တလုံးပေါ်မှာပက်လက်ကလေး။အဲကျုပ်ရောက်တော့ဗလာကြီးကလည်းလက်တွေကိုကင်လိုက်တော့လေသူ့လက်တွေကအေးဆက်နေတာ။ကျုပ်ပြင်းလေဗလာကြီးကိုကြည်နန်းနဲ့မျက်ရည်တွေအလိုလိုကျလာတာပေါ့။ဘလို့ဖြစ်တာလဲဗလာကြီးဟာ။တာရင်ကလည်းတပြင်းချရင်းနဲ့ကျုပ်ကအားပြင်းလို့ဗလာကြီးရဲ့ကိုတွေကအရေးကြီးတဲ့ကလီစာတွေကိုစွဲမွေသွားတယ်ဆိုပဲကွာ။အကြီးကအားပြင်းတာလား။အေးဟုတ်တယ်ကြီးကအားပြင်းတာ။တာရင်ကလည်းပြောဆိုရင်းနဲ့အတန်ကြီးတိမ်ဝင်သွားတာပေါ့။ဗလာကြီးကလည်းမျက်လုံးပြူးကြောင်ရင်းနဲ့ကျုပ်တို့ကိုကြည့်ပြီးတော့တခုခုပြောချင်မုံရတယ်။ဒါပေမဲ့လည်းသူ့ပါဇက်ကလည်းအတန်ကြီးကြီးမထော်ဖဲနဲ့တူတူလေးပဲထွက်တာပေါ့။ကျုပ်ကလည်းဗလာကြီးရဲ့နေရွက်နားကိုလည်းတိုးကပ်သွားလိုက်တယ်။ဗလာကြီးကလည်းအတန်တိုးလေးနဲ့ပြောတာပေါ့။ကိုပြောင်းရှင်းကဆုံးဗျ။ကျုပ်ကလည်းဗလာကြီးစကားကြတော့တာရင်ကိုလည်းကြည့်မိတာပေါ့တာရင်ကတော့ဘာမှမသိတဲ့ပုံစံနဲ့ကျုပ်ကိုငှဲ့ကြည့်တယ်အဲ့ဒီညာတညာလုံးကျုပ်ကလည်းဗလာကြီးရဲ့ဘေးနားမှာထိုင်ပြီးတော့စောင့်နေမိတယ်ဗလာကြီးကလည်းကျုပ်ကိုတိုးတိုးလေးပြောပြီးကလေးကသတိလည်သွားတာပေါ့သတိလည်းပြန်လည်မလာတော့မနက်မုံမလင်းခင်မှာပဲဗလာကြီးရဲ့လက်တွေကလည်းအေးဆက်တောင့်တင်းနေတာတာဝန်ကြတဲ့စေးသက်သားလာရောက်ဆေးဆေးပြီးတဲ့အခါမှာခေါင်းခါသွားတာပေါ့စိတ်မကောင်းပါဘူးဗျာဒီရဲဘော်ကတော့ကြဆုံးသွားပြီဟောမပြည့်နိုင်ဘူးမပြည့်နိုင်ဘူး तू မသိရဘူး तू မသိရဘူးဗျကျုပ်ကလည်းအသက်မနေပြီဖြစ်တဲ့ဗလာကြီးရဲ့ကိုလုံးကိုလည်းဆွဲဖက်ထားလိုက်တာပေါ့မကြပါဘူးအလောင်းကိုတည်ဖို့အတွက်လည်းရဲဘော်တွေရောက်လာကြတယ်ဟာမတည်အောင်တော့ခင်ဗျားတို့မတည်အောင်ဗလာကြီးကိုအေးဆက်တဲ့မြေကြီးရဲ့အောက်မှာမြုပ်နိုင်ခွင့်မပေးနိုင်ဘူးဗျတာရင်ကလည်းကျုပ်ကိုတင်းဆွဲတာပေါ့ကုသတောင်ထဲမှာလည်းကျုပ်ကလည်းရိုးရိုးတည်တည်ဖြစ်ကုန်တာအော်စိတ်ရှော့ပါတော့မြောက်ကောင်းရဗလာကြီးကသွားပြီကွသူ့ကိုသွားခွင့်ပေးလိုက်တာရင်တန်တန်ပြောတော့မှပဲနောက်ဆုံးတော့လည်းကျုပ်ကလည်းဗလာကြီးအလောင်းကိုလှုပ်ပေးလိုက်တာပေါ့အင်္ဂလိပ်စစ်သားတွေကလည်းစစ်တဲ့ညမှာတကြိုးအတွက်အလောင်းပြန်သိပေမဲ့ကျုပ်တို့ဗမာရဲဘော်တွေသိရင်တော့
เออตีได้เนี่ยมาอนีหน้ามาเว้ยหม่องน่ะปี้ได้ดาหมดบลาอี้ก็เลยไอ้ตองจีน่ะมีเปลี่ยนตะคู่มาหม่องน่ะปี้ไล่จ๋าบ่เปียบลาอี้เอซะกว่าอ้ายะปายะซะเนาะจกก็เลยบลาอี้ตึกใจ่เดอังกฤษတွေปี้เดยิกขาตันบู้ကိုဖွင့်ပြီးတော့လဲบลาอี้ရဲ့မြေပုံမှတ်တိုင်ရှိမှာฉပี้ดาบ่ตาเรียนก็เลยจ้วยะบะคงก็ปုတ်ပြီးတော့เตจีนเตียဆိုတာเผ่ตัตตวะมาช่องเลยหลุไม่ย่าได้เนี่ยมาเตียตะคู่ก็เหมี่ยวก้าวอย่าง ဘလာအီးကလည်းတိုင်းပြည်နဲ့လူမျိုးတွေကုန်တိတ်ခါရှိရှိအသက်ပေးသွားကြတာကိုမင်းနားလည်ပေးစမ်းမှာကြည့်ထားတော့ကွာဘူဂျောခေါင်ကလည်းရှေ့ကိုခြိတက်ဖို့အတွက်လည်းငါတို့ကိုခေါ်နေပြီကျုံမားလည်းမပြီးပြတ်သေးတဲ့တာဝန်တွေရှိနေသေးတာမို့လို့ဘလာအီးကိုနှုတ်ဆက်ပြီးတော့လည်းထွက်ခွာခဲ့ရတာပေါ့ကာအီးဘိုထိုင်လိုင်းနဲ့လည်းဘလာအီးနဲ့ဆုံတွေ့ခဲ့ပုံတွေကိုလည်းပြန်ပြီးတွေ့နေတဲ့မျက်ရ